ဒီရားဟောတာပြတ်သွားတာလေးတရင်ရှိသွားရင်ပေါ့လေးတရင်ဒီရဲ့တရင်ကလည်းဟောမယ်ဆိုရင်တော့ဟောနိုင်တော့တဲ့ရှင်ကြီးကြီးပါလေဒါပေမဲ့လို့နားလဲစားနေနားလဲပါပဲလို့နားရဒီတရင်တော့မှဘုမှုနေလာလဲရောက်နေတာနဲ့ပြစ်စားသူကြီးလို့ရှင်တရားဟောပါအောင်လို့ပြောတော့ကျောင်းလာသောသံဃာရှင်ကသမုစခါမှာမဆုံတန်းကူရောက်ကျောင်းပါရင်လည်းဘုရင်ကြည့်နေလို့အကြောင်းပြရတယ်။ဒါနဲ့သူကမဟောတာလည်းဘုရင်ရဲ့ဒီနေ့ဟောရ။သက္ကပညာသုတ်။ဒီနေ့တော့နောက်ဆုံးပြီးတော့မှရတော့ဟောလည်းသတ်တော့ဟောလို့ရတယ်ရပြောင်းမှာ။နိဗ္ဗာန်ဒီဘုရင်။သက္ကပညာသုတ်မှာပထမရှင်းဥစွာရာမင်းကလူရဲ့နာဒေဇမားရဲ့သတ္တဝါတွေယုံကြည်မဲ့ဆက်မှလာတဲ့အတိုင်းခန္ဓာနာပါဠိတမေရဏနာသာဘုဇိနာဝတ္တမနာသံသာရောသံသာကိုကြည့်တဲ့အလိုရှိတောင်းတာနေကြတယ်ချမ်းသာခြင်းနေကြတယ်ဒီလိုချမ်းသာခြင်းနေကြပါရဲ့နဲ့သံသရာကြီးဘာကြောင့်ဆင်းရဲဒုက္ခတွေနဲ့တွေ့ရသလဲဆိုတော့မိဂုံးကစပြီးတော့မင်းများလျှောက်ကားလို့မြတ်စွာဘုရားကလည်းမိတိုင်းမိတိုင်းအကုန်လုံးလျှောက်ပြီးတော့ဖြေခဲ့ပါတယ်ငွေတာကောင်းတဲ့မေးစီတွေပါပဲဒါတွေကဘုံလုံးဟောပြီးတွေပါပဲကာမဘုံသာနတ်လူများတို့ကောင်းစာတိဝဘေးရန်ပလည်းအင်းမြချမ်းသာနေလိုပါလေသိဒ္ဓါမေစေသူချုပ်ပွေ၍သင်ကြီးမကြဆင်းရဲရသည်နမတာပေါ်လို့ရှင်းကြပါလေဘုရားတကားအကုန်လုံးပြင်လည်းနေတဲ့အိုက်ပါလိမ့်မယ်ခင်ဗျာနည်းနည်းတော့ထောက်မှလည်းတဘောက်တော့ထားအောင်ပါဒီကိုလုံးမပိနဲ့ဒါကတော့ပြောတော့ထားပါဦးခင်ဗျာအဲ့ဒီတကားတိရောတော့ဖွင့်နိုင်တော့ပါအဲ့တော့ဒီမှာအဲ့ဒီကတော့အနေကြီးနေပါဆိုရင်တော့တကားတိရောတော့ထားနိုင်တယ်အဲ့အဲ့တော့ဒီချက်ရတယ်ဟမ်ဒီလောက်မတွက်ပါဘူးဝေးကြီးပြောမလာပါဘူးအဲ့ဒီနာနည်းနည်းတော့ကာမဘုံသာလတ်လူများတို့ကောင်းစာတိဝဘေးရန်ပလဲအင်းမြချမ်းသာနေလိုပါလေဣဒါမစ္စေသူရှိပွေခြင်းကြီးမကြဆင်းရဲရည်သတ္တဝါတွေကချမ်းသာခြင်းမင်းတို့ဆင်းရဲကြောင်းလားနေလိုက်နေတယ်ဣဒါမစ္စေယဆိုဆင်းရဲကြောင်းတရားတွေရှိနေလို့ဆင်းရဲကြဣဒါမစ္စေယကလည်းဘာကြောင့်ဖြစ်သလဲစသည်ဖြင့်အစဉ်စဉ်လျှောက်ပြီးတော့မေးတော့မူလစဉ်တွင်သူအကြောင်းစစ်တော်မုန်းချစ်အပ်သောအာယုများနေမုန်းစရာချစ်စရာတွေရှိလို့ဒီလိုပဲခန္ဓာရည်ရဲ့မုန်းလေဖြစ်တယ်ဆိုတော့ရာဟုတုတွေရှိနေလို့ဣဒ္ဓမစရာတွေရှိရလိုလားတလီတဲ့မုန်းလေဖြစ်တယ်ဆိုတာလည်းလိုလားတာချစ်ခင်တတ်တဲ့သဘောလေးရှိနေလို့ပဲရာဇီရတံအဲ့ဒီလိုလားချစ်ခင်ပါတယ်ဆိုတာကလည်းပဲလိုလားစရာချစ်ခင်စရာလေးကြာမိလို့ဒီလိုကြံစီမိတာလည်းဘာကြောင့်တော့ဆိုတော့ချက်ရမှာဆွဲချည်တယ်လွဲ၍အကျေချက်ပြီးတော့ကြံစီနေအောင်လို့မှဆွဲထားတဲ့ပါမစ္စပညာလည်းရှိလို့ဉာဏ်တိုင်းကြားတိုင်းနားတိုင်းစားတိုင်းတွေ့ထီတိုင်းတွေ့တိုင်းစားတိုင်းလှုပ်ရှားတိုင်းဘာကြောင့်ပါကဘောလာသမျှတွေကိုပါမစ္စပညာကမှတ်ထားတယ်အဘောရာများကမှန်ဖန်တာကတော့မှတ်ပုံတင်လာတယ်လွတ်သွားပြီတဲ့။အဲဒီကမှတ်ပုံတင်လာတာအမှန်ရှိတာကတော့မြင်တဲ့ခိုက်တာမှရှိတာကမျက်စိယုတ်နဲ့မြင်ရတဲ့အခြင်းယုတ်မြင်ပြီးတာကနာမ်ယုံနာနာနဲ့ခုပဲရှိ။ယုံနာနှုတ်ကလည်းမြဲပြီးလာလည်းမရှိဘူးသူခိုက်တာနဲ့သူရှိပြီးချက်ချင်းပြောက်သွားတာမမြဲတဲ့တရားအနိစ္စတရားကြီးပဲ။ဒီတရားအားထုတ်အမြဲလို့ဒုက္ခဆင်းရဲကြီးတယ်ပဲကိုလိုတိုင်းမဖြစ်လို့အနာတ္တအဆိုးမရတဲ့ပုဂ္ဂိုလ်သတ္တဝါကောင်းမဟုတ်တဲ့သဘောတရားကြီးတယ်ပဲအနိစ္စဒုက္ခအနတ္တသဘောတရားကြီးတယ်ပဲရှိဒါပေမဲ့လို့မြင်ပြီးတော့မှတ်ထားလိုက်တာကတော့မြဲနေတဲ့အနေသမ်းသာတဲ့အနေပုဂ္ဂိုလ်သတ္တဝါအနေအချင်းဆွဲမှတ်ထားတာကိုအဲ့ဒါကြောင့်ဒီရှင်းသာတော့ကြားလေးမြဲတယ်သမ်းသာတယ်ငါပဲသူပဲယောက်ျားပဲမိန်းမပဲကြည့်စရာပဲမုန်းစရာပဲစသည်ဖြင့်တရားတွေရောက်ကုန်ပါဘူးအဲဒီလိုချက်ရမှဆွဲအခြေတွေကလွဲလာလို့
တဲ့မြင်ပြီးပြီးချင်းပပ္ပစပညာခြေတွေကလွဲလာပြီကြာပြီးပြီးချင်းနာပြီးပြီးချင်းသာပြီးပြီးချင်းတွေ့ပြီးပြီးပြီးချင်းကိုယ်ပြီးဆန့်ပြီးထိုင်ပြီးထားပြီးသွားပြီးလာပြီအဲ့ဒီပပ္ပစပညာကအမှန်လွဲလာခဲ့တော့ဒါကြောင့်မို့ပုံကြီးချက်ပြီးတော့ကြံစီလိုက်တဲ့အခါကာလမှာချစ်စရာမုန်းစရာတွေဖြစ်လာအိဋ္ဌဒုက္ခအတ္တတွေဖြစ်အဲ့ဒါကြောင့်မို့ဣဒ္ဓမစ္စည်းရရောက်ပြီးဒုက္ခတွေရောက်နေကြတာ။ဒီလိုရကြပါစီ၊ရရပါစီ။ဒါတော့ဘာလို့ရမလဲဆိုအမှန်ရောက်အောင်လို့ရမှာဘောရီ။အဲ။မာဥမှုနာမှု။ဘုံကြီးကျက်ပြီးတော့မပြားစင်းနေအောင်လို့မာသားမှုမဖြစ်အောင်လို့ဒါလို့ရတယ်လေ။ကျေရမှာဆွဲရှိတဲ့လွဲ၍သင်ငယ်စင်ကအဖြစ်ရောပါသည်။ဆောက်ကြရတော့ရသင်မင်းတရား။သောဗျာသာယသင်္ဍမြကိုမှတ်ကြသဖြင့်မမိဖြင့်ဆောင်းမိဖြင့်ဆောင်း၍ဒွား၆ပါးကပေါ်တိုင်းပေါ်တိုင်းကိုမှန်တရားလေးသိအောင်လို့မှတ်ပါသူ့မှတ်ပြီးတော့မမိဖြင့်ဆောင်းနဲ့မမိဖြင့်နဲ့အကုသို့ပွားစေရတဲ့ဆရာဝါတဲ့ဒေသနာအရင်ကမှာတော့ဝေဒနာ၃မျိုးကိုမမိဖြင့်နဲ့ဝေဒနာ၃ပါးတွေကိုရှောင်းလို့မိနေတဲ့ဝေဒနာ၃ပါးတွေကုသိုလ်နဲ့စတဲ့ဝေဒနာ၃ပါးတွေဝိပဿနာနဲ့စတဲ့ဝေဒနာ၃ပါးတွေအဲ့ဒါတွေကိုစဉ်းတိုင်းပွားများသွားပါမမိတဲ့ရှောင်းမိတဲ့ဆောင်းရမှာပြင်္ဂလာမာယတွေမုတ်ချချမ်းသာရေးပြီးပြာပြာဇမာပြင်းပြားစွာစဉ်းကြုတ်ကိုမြတ်စွာဘုရားကဆက်ပြီးတော့တော်အလုံးနေရာမြတ်စွာဘုရားသာမီးတဲ့ဝေဒနာတွေမိတဲ့ဝေဒနာတွေဟောပါလေသစ္စာ၄ပါးကိုအဲ့ဒီဝေဒနာတွေဟောရင်လည်းဖြစ်တယ်လူပြိမယ်ဘုရားမင်းလည်းပဲအဲ့ဒီဥပမာလေးသစ္စာ၄ပါးဝေဒနာညာစဉ်တိုင်းတက်ပြီးတော့သောတာပတ္တိမေခွန်ညာနဲ့နိဗ္ဗာန်မျက်မှောက်ပြုသောတာပန်ဖြစ်သွားတယ်လို့ခါရတာများမှာကြည့်ရတယ်အဲ့ဒီကပြီးတဲ့နောက်ပါရမောကသံဝရသီလဖြစ်ပုံကိုမေးတော့လည်းမမိရင်ကြောင်မိရင်ဆောင်ဖို့ပဲတဲ့မှာလဲတတ္တဝါမြဝိနည်းရည်ခាយကငါရည်ဝိဇိကနေဇာမိမှုတွေငါတိအလူလိုပွားများတဲ့ဥစ္စာတွေကိုကြောင်ရမယ်ကုသိုလ်ပွားများတဲ့ဥစ္စာတွေကိုနှီးဝဲရမယ်လို့ချီးကျူရအဲ့လိုပဲမိတဲ့မိတဲ့နှစ်ခုပဲဟောတယ်အပြိုက်စီတိုက်ရွေးတော်မူခဲ့တယ်အရကပြီးတော့ဣန္ဒိယသာဝရသီလမေးကြတော့ဣန္ဒိယသာဝရသီလလည်းမမီရင်ရှောင်မီရင်ဆောင်ဖို့ပဲဟောပြတယ်ဒီတော့မှလည်းမမီရင်နဲ့မီရင်နဲ့နှလုံးနဲ့နဲ့အနာရင်းတစ်ချီကြီးကိုမှတရားရည်အမြဲတမ်းတည်လာတော့ကမကောင်းဘူးနဲ့ကောင်းတာလေးနှစ်ခုလဲနဲ့ခါလဲကြောက်ပြီးတော့အဲလိုသမားရင်းနဲ့သူစကားပြောလို့ဖြစ်တာကိုမကောင်းဘူးကောင်းတယ်နဲ့ဒါလေးနှလုံးနဲ့ပြောအဲ့ဒါလိုပဲကိုညသောရည်ရည်သနာလေးမှာမမီရင်လည်းမီရင်လည်းနှလုံးနဲ့နဲ့ချိုးကြည့်ဖို့တော့အသေးပဲကိုလုံးကိုရောပဲမမိတဲ့နဲ့တရားတွေကိုရှောင်ရမယ်တဲ့မြင်နိုင်ကြတယ်နားနိုင်စားတယ်တွေ့ထီတယ်ဒီကုသလာကြံသေးတဲ့ဓဝါ၆ပါးကပေါ်လာတဲ့အာယုံ၆ပါးတွေအကုသို့ပွားစေတဲ့အာယုံ၆ပါးတွေရှောင်ပါတဲ့ကုသို့ပွားစေတဲ့အာယုံ၆ပါးတွေညီဝဲပါတဲ့အိန္ဒိယသံဃာတော်ကပြည့်စုံပါတယ်အဲ့ဒါဟောပြီးတော့နာနေတဲ့ပရာသာရီဘာယာရှင်납ပြီးတော့တိုက်ကျွေးပြီးတော့ချစ်ချွားတဲ့အခါကာလမှာဆင်းတို့မြတ်စွာဘုရားညနာကြီးငယ်မြင်းကြီးကအကုန်လုံးခြွေချွတ်တရားမှန်နေပြီးသွားတော့လောကမှာအမျိုးမျိုးသူတွေဟောနေတာတွေဟာသူရဲ့အဲနိလမမှန်ဘူးဆိုတာသဘောကျသွားတယ်အဲ့ဘာတွေကိုပေါ်ပေါ်ပြီးတော့ကောင်းအောင်ညနာကြီးငယ်လိုက်မှုမရှိလောကမှာဒါဘာတွေလဲဆိုမြတ်စွာဘုရားသမဏဗြမဏတွေဆရာသမားတွေဟာအဲဒီမျိုးကြီးယူဝါဒရှိကြပါသလားလို့မင်းများလည်းသွားပြတယ်ဒီမျိုးကြီးမဟုတ်တဲ့အကြောင်းဘာကြောင့်ဒီမျိုးကြီးမဟုတ်တယ်လဲဆိုရင်ဣဇာတိယသာကကွဲနေတယ်အကျိုက်ကကွဲနေတယ်သူကျက်ရသူသားရသူယူပြီးတော့ဟောကြတာပဲအဲဒါကြောင့်မင်းမျိုးသူတွေယူဝါဒတွေကွဲနေတဲ့အကြောင်းဒါရီပါလဲဆိုရင်မြတ်စွာဘုရားရဲ့ကရုဏာတော်ကြီးမားမှုတွေရှင်းပါလေ။အဲ့ဒီတတ္တဝါတွေရဲ့ရှိမှာဒါတော့ပြည့်ပြီးတော့မြတ်စွာဘုရားသင်္စေပြီးဆုံးတဲ့တရားကိုသင်္ကိဉ္စနိဗ္ဗာန်ချမ်းသာကြီးကိုရပြီ။အားလုံးသောသမဏဗြဟ္မဏတရားကိုသင်္စေပြီးဆုံးတဲ့နိဗ္ဗာန်တရားကိုရနိုင်ပါသလားလို့မိဒါတော်အဲ့ဒါလည်းပဲသင်္စေပြီးဆုံးတဲ့နိဗ္ဗာန်တရားကိုသောကနောဝနာမမဤမာလာမှာတည်ခြင်းတဲ့ပုဂ္ဂိုလ်မှသာလည်းရနိုင်တယ်လို့မြေကြီးမှာပြည်တော်ခြင်းနဲ့ဤမာလာမှာခြင်းမဲ့ပုဂ္ဂိုလ်တွေသာရနိုင်တယ်ကျွတ်စေခြင်းပုဂ္ဂိုလ်ရာမရနိုင်ဘူးရောက်ကြပါစေခြင်းအကျိုးငှား
သနာပင်ခရဝိမုတ်တာခေါ်တဲ့သနာပင်ခရသနာကုံရအရာဓမေညာနိဗ္ဗာန်ကိုဆက်ရောက်ပြီးတော့သွားတဲ့ပုဂ္ဂိုလ်တွေသာလင်ဒီလေပြီးဆုံးခြင်းကိုရောက်တဲ့အကြောင်းဖြစ်ခြင်းတော့လည်းမမေးစရာတွေလည်းပုံစံဝေကျသွားပြီးတော့ဆုံးနိုင်တယ်မရှိဘူးတို့ကြရင်တပတ်လေလာရင်တို့ကြရင်တပတ်လေလာရင်ကနာအကြောင်းကနာအကြည့်အပြည့်တင်ပြီးတော့ဗျာမင်းကတောက်ထားပါတယ်ဒါပြီးတော့ယောက်ထားပြီးတော့ဇနီးနဲ့ပေါ်တယ်တတဝါရီရင်းနှီးတော့ဆရာတွေကြီးကမိဝဲခဲ့တဲ့အကြောင်းအဲဒီဆရာကြီးအမင်းကြီးမေးခြင်းနဲ့မိဘတွေကိုမေးတော်မမေးရဘူးအဲမေးတဲ့ခါကလာလည်းသူတို့မပြေနိုင်ဘူးအခုမြတ်စွာဘုရားထာရောက်လာတဲ့ခါကျတော့မိမိလိုရှိတဲ့မိဘတွေမေးရလို့ဝမ်းမြောက်ဝမ်းသာဖြစ်တဲ့အကြောင်းတွေကိုလျှောက်ထားပါတယ်ဒီလိုဝမ်းမြောက်ဝမ်းသာဖြစ်တာဘယ်လောက်များဖြစ်ဘူးလို့ဆိုရှိကလည်းပဲအသူရာဏတင်နဲ့စိတ္တရာမှာနောက်ဆုံးအပြီးပြနိုင်သွားတဲ့ခါကလာမှာအမှန်တော်မျိုးဝမ်းသာတွေဖြစ်ခဲ့ဘူးလေအကြောင်းအခုတခါလည်းလည်းသောသာပြတရားကြားနာပြီးတော့ဝမ်းမျိုးဝမ်းသာတွေဖြစ်တဲ့အကြောင်းကိုကြောက်ထားဒါပေမဲ့လို့ရှိတုန်းကလူသားတွေနိုင်လို့ဝမ်းမျိုးဝသာကတော့လက်နဲ့တည်းခီပြုပြီးတော့နိုင်ရတာပဲတဲ့အခုကတော့လက်နဲ့တည်းမပါဘူးအဲဒီကန္တနေကြီးရာရဒီခုဝမ်းမျိုးသာကတော့ဧကန္တနေကြီးရာရစင်စစ်ညီငွေကိုရပဲတဲ့ညီငွေသိင်းတဲ့ယုံနာတရားတွေညီငွေသိင်းတဲ့စင်ရဲတရားတွေပေါ်မှာညီငွေကိုရပဲတဲ့သူကရည်ရှိတယ်ညီငွေသိင်းတဲ့ယုံနာတရားတွေမညီငွေသိင်းတဲ့ကာလပါလုံးအဲ့ဒီဒီဝစင်ရဲကမလို့ဘူးဥပမာဆိုတော့အရဒေတာတစ်ခုမှာသာရာထဲမှာအဆက်မပြေဘူးခုနကောင်းတဲ့အဆင်းလေးကိုမြင်ရတယ်အဲစာရေးတော်ရေးတွေကလည်းပဲမပြည့်စုံထက်ခါထက်ခါပဲသူဒီလိုရတဲ့ဆိုရှိတတ်ပါတယ်ဘယ်နဲ့ကောင်းတာလေးကိုပဲခံရတယ်ဘေးရန်တွေကလည်းပုံများကြားလို့ရှိဒါလေးပဲထက်ခါဒီလိုရတဲ့ဆိုရှိတတ်တယ်ထားထောင်ခြင်းနဲ့ရှင်းတဲ့ကောင်းအဲဒီလိုရတဲ့မှာကြားရအောင်အားထုတ်တယ်ကောင်းတဲ့မွေးဖွားလာတဲ့ပုဂ္ဂိုလ်တွေကသတိရတဲ့အကြောင်းနဲ့သိနေတယ်တစ်ခါစားရုံနဲ့မဝဘူးဒီပညာတင်ပါလေဆက်သွယ်ပါမယ်ရှင်ဒီလိုနေရာမှာပဲသူစတယ်မွေးလာသူနေရာလေးနဲ့သူပြောနေတယ်ပြည့်တဲ့ရတာတွေကိုလည်းလိုက်ရှာတယ်တဲ့သူနေရာလေးနဲ့သူနန်းနေရတယ်ငငယ်တွေကနေလာပါလေဆိုတော့ဒီနေရာဟာကြော်စရာအကောင်းဆုံးလို့သိတဲ့အချင်းဒီနေ့ကောင်းတဲ့အနံ့နေရာနေရာတွေသွားလို့သာသာရရာတွေဘယ်လိုတွေ့ရတွေ့ရကိုနေရာလေးတော့ပြန်လုံးနေသေးတာအဲ့လိုကြည့်အတွေ့အထိဆိုတာကောင်းတဲ့အတွေ့အဲ့လိုကိုနေရာလေးနဲ့ကိုပါရနှစ်သက်ပြီးတော့ကြော်မွေးနေတဲ့နေရာကာလပါလုံးအဲ့ဒီပုဂ္ဂိုလ်ကအဲ့ဒီနေရာမှာပွားနိုင်ပြီမိညာရဲ့အပြည့်ကိုသူကညီမနေတယ်လို့ဆိုပြီးတော့မတော်နိုင်ဘူး။အဲမိညာရဲ့အပြည့်ကိုမြင်တဲ့ပုဂ္ဂိုလ်တခြားသောယရေသားတွေပါပါရရာရှိတာတွေကိုအကျိုးအနေအချင်းသိမြင်နိုင်တဲ့ပုဂ္ဂိုလ်တွေကတခြားသောယကိုတွေ့သွားတယ်ဒီနေရာထွက်လိုက်တာ။ကိုနေရာအဲကြောင့်မလို့ငယ်ကနေလာတဲ့ဗာနေရာပဲဖြစ်ဖြစ်ကအဲ့ဒီနေရာမကောင်းပါဘူးဆိုပြီးတွေ့သွားတယ်။အဲ့လိုပဲမိမိတို့တာနာမှာဖြစ်နေတဲ့ယုံနာတရားတွေသင်ရတရားတွေဘောသားတွေငယ်စီကမြင်တိုင်းမြင်တိုင်းယုံနာနေပဲသင်ရတွေပဲနာကကြားတဲ့နှောင်းကနာတိုင်းတရားရတာစားတိုင်းဝတ္ထုတီတိုင်းဒီကုသကြားစီတိုင်းအဲ့ဒါတွေကယုံနာတရားတွေပဲဒါတွေတမ်းရဝသင်ရတရားဒါတွေပဲဒုက္ခသစ္စာတရားဆိုတဲ့ဥစ္စာတွေပဲဒါတွေစဉ်စဉ်နီးမှုတွေကြောင်းတဲ့တရားတွေပဲသွားတယ်လို့ပဲတဲ့လူတွေကလည်းကြာတာပြီ။တာမယာဘုရားကဘယ်တော့ကစလာမှမသိဘူးလေ။မြင်လာတာကြာတာပဲညိုးနေပါကြာလာ။ဒါပေမဲ့လို့နေကြရတယ်တဲ့။ဘာတဘာတွေမှာတော့မြင်တိုင်းမြင်တိုင်းမြင်တိုင်းဟာကောင်းကောင်းလေးမြင်ရလို့ရှိရင်အခုမှအသေးစားမြင်ရတယ်လို့အောက်မေ့ပြီးတော့ဘာယာနေတဲ့သဘောကျနေတာပဲ။ကြာပြီ။ကြာကြလည်းပဲအခုမှအသေးစားလို့ပဲ။ဒါလေးသာနေတဲ့သဘောကျတဲ့နိုင်စားတူစီအကုန်လုံးပါပဲ။အဲကိုကြက်ကြီးနဲ့တွေ့နေလို့ရှိရင်အသေးစားလို့ပဲမငြင်းွေဘူးပြောနေတာပဲအဲဒီလိုပြောနေတဲ့ကာလပါတော့မိတို့ဘဝတွေသာကသာကဖြစ်နေမှာပဲကုသိုလ်ကရှိတဲ့ခါကာလဒီဘဝနာဘဝတွေရှိကုသိုလ်ကမရှိဘူးဆိုတဲ့အခါအကုသိုလ်ကယူပြီးတော့သေလဲသေကြပြီအဲငရဲ့ဒိဋ္ဌံဒိဋ္ဌာအသွေးကဲတော့ပဲလေးဘုံမှာရှိတန္တရာကြီးရဲ့မှာအဲလိုအဆက်မပြတ်ဘုံ30တင်းမှာကာလေဥစ္စာဒုက္ခကသာကဖြစ်နေမှာပဲအရိယာရဟ
န္ဓာပုဂ္ဂိုလ်တွေအမြင်နဲ့ကြည့်မယ်ဆိုလို့ရှိရင်ယုံနာတရားတွေကညှိ့ဝေစရာကောင်းလာပြီလေရိုးလာပြီခံစားခဲ့ပါတယ်လည်းပဲတရားစုံလာပြင်းစရာကောင်းလာအလားမေဝလေးပင်ကြီးတို့နေပင်ကြီးတို့ညှိ့ဝေခြင်းကအလားမေဝထိုက်တာလားတော့ဒီသာနဲ့ညီပြင်းစရာကောင်းလာပြီဒီလိုတွေထပ်ကတော့တို့ပဲညှိ့မှုတွေများများလာတော့အဲ့ဒါလည်းသဘောကျဘုရားဘာသာရဲ့အပြင်ဘက်ကပုံစံရင်းများဆိုတော့ဒါကြည့်တော့ပြောသေးတာပေါ့သူတို့ကအတ္တဝါဒနဲ့ဆိုတော့အဲ့ဒီအတ္တလေးဟာခံစားနေဖို့ရသူတို့ကကြားနေတာဘုရားဘာသာတရားအရအတ္တမရှိဘူးယုတ်တရားနာတရားတွေဆက်ကဆက်ကရှင်းနာတာပဲရှိတယ်အကြောင်းတရားယုတ်တရားတွေဆက်ဆက်နာတာပဲရှိတယ်အဲ့ဒီအကြောင်းတရားအကျိုးတရားတွေကလည်းပဲကိလေသာတွေရှိလို့ဖြစ်နေတယ်ဒီကိလေသာတွေမရှိတဲ့အခါကလည်းအကြောင်းတရားအစွမ်းရင်တတိမရှိတော့အကျိုးတရားတွေမဖြစ်ပေါ်ဝဲနဲ့ငြိမ့်သွားတယ်အဲ့ဒီလိုငြိမ့်သွားတာဟာဖြင့်အကောင်းဆုံးနိဗ္ဗာန်ပဲမလို့ဆိုရင်တရားကြည့်ကြရအောင်ခံစားကြရအောင်ဘုရားဘာသာထဲမှာလည်းရှိကအဲ့ဒီအတ္တဝါဒသဘောကျနေလို့ဒီကရဲမှာပဲဒီဟာလေးအတ္တလေးမရှိလို့ရှိရင်ဘာခံစားမလဲဘာမှမခံစားရရင်အလကားပဲဆိုတော့ငါ့ဆရာတရားတဲ့တော်ကမြန်မာပြည်မှုတရားကဒုက္ခမီတာအာဟုသောနိဗ္ဗာန်ဒုက္ခမီတာအာဟုသောနိဗ္ဗာန်အဲ့လိုချွေချွတ်တော်မူခဲ့တဲ့အထဲမှာအာဟုသောငါရှင်တို့ဤသာနိဗ္ဗာန်ဤနိဗ္ဗာန်ဤဒုက္ခမီချမှာပါပဲဆိုတော့ဒုက္ခချမှာပါပဲဆိုတော့ကနိဗ္ဗာန်ဆိုသိချမှာပါပဲလို့ဥဒန်းကြည့်တော့ညဆွာဖျားဥဒါကြီးဆိုတဲ့လာလူလာရေးဆိုတဲ့တော်ကြီးကမေတက္ကိနာဂီရီကျောင်းမှာဝါဆိုတဲ့အခါကရှင်သာရိပုတ္တရာနိဗ္ဗာန်ချမ်းသာတယ်ရှင်းမွန်းတယ်အဲ့ဒီကျောင်းနိဗ္ဗာန်ညာနာမကမ်းပါပဲနာလာဘာခံစားကြရရှိတယ်လေအဲ့ဒီနာလာရောဘာမှခံစားကြမရှိဘူးမဟုတ်လားဆိုဘာသာတော်စားနိဗ္ဗာန်တရားကရှင်းကြတယ်ဒေသမာပုံဒီရေဝအာဟုသောသုခရေထနာတိဝေဒီအချာယံနေလေအာဟုသောငါရှင်ဧတာဤနိဗ္ဗာန်၌ဝိရိယတံခံစားမှုနှင့်ယာနာတိအခြင်းမရှိပေ။ဧတေဝဤခံစားမှုမရှိခြင်းသည်ဖြင့်လင်ဧတာဤနိဗ္ဗာန်၌ဒုက္ခချမ်းသာပါပေ။ဤအလုံသမားတွေပြန်ပြောတဲ့အတိုင်းအဲ့လိုစူပေါင်းပြီးခံစားစရာတွေမရှိဘူး။ခံစားမှုတွေမရှိဘူးဆိုတော့ကိုယ်ကချမ်းသာတာတဲ့ခံစားမှုမရှိမှချမ်းသာတာ။ခံစားမှုတွေရှိရင်ဒုက္ခကြီး။ဟုတ်ကဲ့ခံစားမှုရပါကျင်းနေတာမခံစားပဲနဲ့နေရတော့ချမ်းသာအခုလူတွေအများနာလေတာလဲဆိုရင်ဖြစ်ရင်နိုးနေတဲ့အခါချမ်းသာတာနဲ့အိတ်နေတဲ့အခါချမ်းသာတာနဲ့ခုနှိုင်းကျင်နေလို့ရှိရင်ဒီကုလို့ချမ်းသာတယ်လို့ဆိုရမှာနိုးနေတဲ့အခါလဲကိုကြည့်နေတာကြည့်လို့တချို့မှန်နေတယ်ကိုနားတော်ကျင်တာနားထောင်လို့အဲ့ဒါလူဆင်ရင်ကျင်းပါတယ်ကိုစဉ်းစားကျင်တာလေးစဉ်းစားလို့အဲ့ဒီလိုနေရတာဟာချမ်းသာတယ်လို့ဘယ်လိုတင်ပါလဲလို့ပြောတယ်။ဟောဒီမှာတော့ငွေပြားသိနေရတာလည်းသူစားချမ်းသာနေတာ။ဟုတ်တော့ဒေရုံမင်္ဂလာဆင်းတဲ့အခါထုံလုံးခံစားခြင်းတဲ့ပုံကိုယ်တွေဘက်ကနေကြည့်ရင်တော့အိတ်နေတာဟာအလကားချိန်ကုန်သွားတာပဲလို့ထင်ပါပဲ။မခံစားခြင်းတဲ့ပုံကိုယ်တွေဘက်ကနေကြည့်ရင်တော့အိတ်နေတာချမ်းသာဆုံးပဲ။ဘုရားရှင်မလွှဲတာလည်းလုပ်နေရတာ။သမင်းစားတာတွေသောဝေသောဝေရိစသောင်းနေရတာတွေကောင်းတယ်ကောင်းတယ်ဆိုအမှန်ကတော့စားလို့ကောင်းနေတာပဲမစားရင်လည်းကောင်းနေမှာတော့မစားပဲနဲ့နေနိုင်တယ်စားလည်းမစားဘူးဆိုလို့ရှိရင်သိနေရကြတာပေါ့ဆိုတော့တခါမှမွေးရသေးတာကိုဆိုပါတယ်လူတွေဟာမနေသာလို့တစ်ချိန်တစ်ချိန်မှစားရတာကိုအဲစားလို့ဝနေတဲ့အချိန်ကျတော့မစားပါဘူးနောက်တော့စားပါဘူးဆိုလို့တော့မစားဘူးဘာလို့လဲဆိုတော့စားမှမစားပဲအဲ့လိုမစားတဲ့အခါစားလို့ရှိရင်ကောင်းတယ်မကောင်းဘူးမစားတဲ့ဥစ္စာတော့စားလို့ရှိရင်ဒီမကောင်းတယ်မကောင်းတယ်ဖြစ်တယ်မကောင်းဘူးဒါတော့စားနေလို့ကောင်းတယ်ဆုံလေးတွေကိုနောက်ကလှဲ့ကလှဲ့မခံစားခြင်းတဲ့ဘက်ကနေကြည့်မယ်ဆိုလို့ရှိရင်တော့အိပ်နေတာလို့ချမ်းသာတာပဲအိပ်ကြောနေလို့ရှိရင်ဘာမှလည်းမကြံရမစီရဘူးလို့ဆိုတာဘူးကိန်းနဲ့ဘာကြီးမရှိဘူးခေါင်းကမြင်ကောင်းကြားကောင်းလေးတွေနဲ့ချမ်းသာနေတယ်ဆိုတာကမှစိတ်ကူးနေရတာပင်မနေသေးတာပဲကြံစီရစိတ်ကူးအဲ့ဒါပါဘုရား။အဲဒီတော့ခံစားခြင်းမရှိတာကချမ်းသာပဲ။ခံစားခြင်းမရှိတဲ့နေပါချမ်းသာဖို့ကိုသမာဓိပုဒ်ကြာကလေးမှာတော့အများကြီးဟောပါတယ်။ဒါကုလူတွေကနားလည်မှာမဟုတ်ဘူး။နေပြီးတော့သာတယ်။ဘုရားဘယ်ကနေဟောတော့ဆိုကာမဂုဏ်တွေချမ်းသာနေတာနဲ့အတန်ချမ်းသာနေတဲ့နေရှင်ပြ။အကြောင်းကနေပြီးတော့
ကာမဂုဏ်အာယုန်နေနောက်ဆုံးရမှာအင်းမြင်လာတယ်မြင်လို့ကြားကျင်လာတယ်ကြားနိုင်လာတယ်နားစားကျင်လာတယ်စားပြီးတော့တွေ့သိကျင်လာတယ်တွေ့သိပြီးအလိုရှိတိုင်းပျော်ပြီးနေရတဲ့အချိန်ခါကာလချမ်းသာတာနဲ့ဒီပုံသားကြီးကိုတော့ငါတရားကြီးအမြဲစေတည်း၍ကာမဂုဏ်တွေပဲပြီးတော့ပထမဇန်ရောက်ပြီးတော့ချမ်းသာနေပုံလေးနဲ့နိုင်ရှင်တရားတရားမြတ်တွေကိုလည်းရသွားမယ်ကာမဂုဏ်တွေပဲပြီးပထမဇန်ရောက်ပြီးတော့ချမ်းသာနေတဲ့ပုဂ္ဂိုလ်မှာဒီပုံကောင်းတွေဖြစ်ကုန်ကြမယ်သာအာယုန်လေးနှလုံးသွင်းတယ်လို့ဥစ္စာတွေပြောတာလေ။သာသနာ့ဥတော်နေမှာကိုယ်ဝှချမ်းပါ။ညာတော့လူကြီးကိုလူရဲ့သူကမပြတ်ချမ်းပါလေ။ဆောဖျားညာထဲမှာထင်းလာ။သာစိတ်ကလေး။အဲ့လိုထင်းလာပြီးတော့ဆုံးကငင်းကြီးကဆုံးကငင်းကြီးအစ်မပြတ်ချမ်းပါလေ။ဆောဖျား။မနေ့ပိုင်းကာလပိုင်းစက္ကန့်ပိုင်းကိုယ်ရဟမခေါ်ပဲ။အဲပြတ်ချမ်းမရှိဘူးသူစင်းလိုက်တိတခါချမ်းလာပဲ။ဒနာကြီးလောက်ဇာဝင်သားဒနာကြီးလုံးလုံးချမ်းပါလေဆက်နေတာ။ဒီကောင်းဆိုင်ကောင်းအားမဆင်းရုပ်ကမရှိဘူး။ဆောဖျားကရောင်ကြီးတော့6နာရီ3နာရီ4နာရီ။နိုင်နေလို့ရှိရင်တနေ့လုံးတညာလုံးနဲ့တူပါနေနေလေ။ဒါသိတယ်ကြတယ်။ဒီနေ့လည်းဖြစ်တယ်။ဆောဖျားလေးကိုရှူရောင်းတော့။ဒါနေရာချမ်းသာတယ်။ခုနကာမဂုဏ်နဲ့ချမ်းသာနေတယ်ဆိုတာကချမ်းသာတယ်ဆိုဦးတော့ဒီထဲစိတ်ညစ်စရာတွေလည်းကြားတဲ့ဝင်ပြောနိုင်ဘူးလို့သာ။ပြီးတော့ကျောင်းကြပါပါဆိုင်မကိုဝေမမှုတွေရှိအောင်ပါပါ။သမင်းစားတာဆိုဦးတော့ဒီကရဲလက်သေးရ။ကျင်ရတွေ့ရလုပ်ရတဲ့ဥစ္စာတွေရှိပါတယ်။ဟိုညအကြောင်းကြပင်မပင်မမှုတွေရှိပါသေးတယ်ကိုယ်ထဲမှာ။ဒီထဲကလည်းအကြောင်းကြဆက်ရတာတွေရှိပါသေးတယ်။ဆင်းရဲတွေဓာတ်ထဲမှာဝင်နေ။ဒီထဲကစိတ်ညစ်စရာလေးတော့ဝင်လာလို့ရှိရင်လည်းကောင်းနေမှာတော့။အဲစိတ်တော်ကစိတ်စရာလေးဝင်လာတဲ့အခါတခါတရံကြလို့ရှိရင်ကိုယ်ကဒီကဝမ်းမြောက်ပြောနေတော့ဟိုကဝမ်းနေစရာစိတ်ပြက်စရာလေးသတင်းကြားလိုက်လို့ရှိရင်ဒီခါတဲ့ကနာရောကြီး70ကျော်ပါမျက်နှာလေးပါလေးပြည့်သွားတော်တော်မကောင်းပါဘူး။ချမ်းမင်းကဲဆိုတော့ကျက်ပြည်နဲ့တည့်တယ်။အဲ့ဒါကာမဂုဏ်ချမ်းသာတယ်ဆိုတာကအပြတ်ပြတ်တယ်။ကနာကြီးအဆုံမြတ်စွာဘုရားလိုကြားမင်းကဲဒါပေမဲ့လို့ခုနဇံဝင်စားနေတဲ့ပုဂ္ဂိုလ်မှာတော့အဲ့ဒီဇံစိတ်ရောက်နေရတာနဲ့ကာမဂုဏ်အာယုန်စီစိတ်ကလေးများရောက်လာလို့ရှိရင်ခါတယ်။ခုလိုမန္တနာကြီးသွားတယ်တဲ့။မနာခံခဲ့တဲ့သဘောဖြစ်သွားတယ်။ကာမဂုဏ်အာယုန်ဒီစိတ်ကမရောက်ချင်မဲ့ဟာကိုမရောက်ချင်တဲ့ပုဂ္ဂိုလ်ကာမဂုဏ်အာယုန်ဒီစိတ်ရောက်သွားတယ်ဘုရားပုဂ္ဂိုလ်တယောက်ကကောင်းသောပုံစံဒီပုဂ္ဂိုလ်ရင်းတော့ကာမဂုဏ်အာယုန်ဒီစိတ်ကူးနေတာပြောနေတာပဲဒါပေမဲ့လို့ဇန်ချမ်းသာရနေတဲ့ပုဂ္ဂိုလ်တော့ကာမဂုဏ်အာယုန်လေးဝင်လာရင်ကိုတခါတည်းတွတ်တွတ်သာသွားအောင်လို့ခံခဲ့သွားတာပဲအဲ့ဒါကြီးရဲ့လားခံစားရတဲ့ချမ်းသာနဲ့မခံစားရတဲ့ချမ်းသာဘယ်တော့ပွားလဲဆိုကာမဂုဏ်နေမှာခံစားနေကောင်းနေတဲ့ပုဂ္ဂိုလ်ဟာသာချမ်းသာလေးရောက်နေတဲ့ပုဂ္ဂိုလ်ကိုနဲ့ကြည့်လိုက်တော့ဒီကာမဂုဏ်ချမ်းသာတွေဟာနှံ့ကိုဆင်းရဲကြီးဖြစ်နေတာတဲ့အနာဒုက္ခရောက်ငါလည်းဥမှုဒီပလာရတာအဲဒီပထမဇာချမ်းသာတဲ့တကဒုတိယဇာရနေတဲ့ပုဂ္ဂိုလ်ကဒုတိယဇာကပုံပြီးချမ်းသာတာကိုပထမဇာသိကူးမြောက်ဝင်လာလို့ရှိရင်အဲ့ဒီမှာလည်းအခက်ခဲတာပဲတဲ့လူတွေပဲဟိုတရားထုတ်နေတဲ့ပုဂ္ဂိုလ်တွေဟိုတရားထုတ်တာလည်းနည်းနည်းချင်းကြည့်လဲပြီးမှာပါပဲတရားမှတ်တော့နေတဲ့ဦးလေးမှာဒီမဲ့စိတ်ကလေးဆွတ်သွားရင်သူကညံ့ကြဘူးအခံခက်တဲ့သဘောရှိတယ်မခံနိုင်တဲ့သဘောရှိတယ်အဲ့ဒါကိုပြောတယ်သူလေလောက်တာဘယ်လိုဟာလဲဆိုတာငါသိအောင်မေးစမ်းအောင်ဓာတိဇံရောက်သွားကြလို့ရှိရင်လည်းပဲဓာတိဇံဝင်စားနေတော့ပိုချမ်းသာနေတဲ့ဒုတိယဇံစိတ်မျိုးများဝင်လာလို့ရှိရင်ဆင်းရတာပဲဘယ်လိုဇံရောက်နေတဲ့ပုဂ္ဂိုလ်ကပုံပြီးချမ်းသာတယ်နော်ဓာတိဇံသတ္တရဇာစိတ်ကူးမျိုးဝင်လာတဲ့အခါကျရင်ဒါလည်းမခါသာအောင်လို့သူလည်းဆင်းရဲတယ်အာဂါဒနဲ့သာရဏဇာရောက်နေတဲ့ပုဂ္ဂိုလ်ကဒီသရုပ်ဇာမျိုးသရုပ်ဇာစိတ်မျိုးဝင်လာရုပ်အာယုံကတိုင်းအာယုံနဲ့ဝင်လာလို့ရှိရင်သူလည်းဆင်းရဲတာပဲဉာဏ်နဲ့သာရဏဇာရောက်နေတဲ့ပုဂ္ဂိုလ်ကအာဂါဒနဲ့သာရဏဇာစိတ်မျိုးဝင်လာရင်ဆင်းရဲတာပဲဉာဏ်နာပရိသတ်တွေကိုအာဂါဒနဲ့သာရဏဇာဝင်နေတဲ့ပုဂ္ဂိုလ်ကဝိညာဉ်နဲ့သာရဏစိတ်ကူးမျိုးဝင်လာလို့ရှိရင်သူလည်းဆင်းရတာပဲအောက်အောက်ခါကြီးကသူ့ဟာနဲ့သူတော့ကောင်းနေအထက်ထက်ရောက်သွားတဲ့အခါမှာဆင်းရည်ဖြစ်နေပုံသူကပြတ်နေဝဉာဏဉာဏသာဝင်သားနေတဲ့ပုဂ္ဂိုလ်စိတ်ကလေးမရှိရှိဖြစ်တာကူယောဂီတွေမှာလည်းတခါတခါစိတ်ကလေးမရှိရှိမကြောက်တရောက်ဖြစ်နေတာရှိပါတယ်နေဝဉာဏဘောရှိအဲဒီနေဝဉာဏဉာဏသာဝင်သားနေတဲ့ပုဂ္ဂိုလ်ကအာဘိဉ္စဉာရဏပညာမျိုးဝင်လာတော့ဒီလိုပဲခံခဲ့တာပဲဒုက္ခခဲ့တယ်။ငါတို့နဲ့ဆိုင်နေငါတို့နဲ့မဆိုင်လို့တော့ဒီကနေပြီးပညာဝရဏတွေချုပ်တဲ့ယောရသမပဝင်စားတဲ့ပုဂ္ဂိုလ်မှဆိုရင်တော့ကျမ်းသာဆုံးပဲ။အဲ့ဒီမှာခုနနေဝစဉာဏပညာတွေမရှိသည့်စိတ်ကလေးဝင်လာတာကိုပဲသူဆင်းရဲနေတာပဲ။အဲ့ဒါကြောင့်ငါတို့နဲ့မဆိုင်ဘူးလို့အဲ့လိုမခံစားရတဲ့နိဗ္ဗာန်ချမ်းသာဟာသမ်းပါတယ်လို့သိရတယ်တဲ့ခံစားရတဲ့သမ်းပါတယ်ဟာသူ့ဟာနဲ့သူတို့အကောင်းတာပေါ့လေသူတို့
တယ်။ဒီညမရှိသေးတော့သူကောင်းတယ်လို့ဆိုတာ။ဆိုလို့ရှိရင်တော့အဲ့ဒီတော့အဲ့ဒီချမ်းသာတရား။ဝိပဿနာတရားကမ္မထာတရား။ကမ္မထာကောင်းပါလေ။ဒါကြောင့်32ဘုထာသာတွေဆိုတာတရားရုံးမှာပါနေတာပဲ။ဒါကြောင့်နိဗ္ဗာန်ချမ်းသာဆိုတာအမှန်တန်ကောင်းတဲ့ဥစ္စာ။ဒါပဲမဲ့လို့နိဗ္ဗာန်ချမ်းသာအကြောင်းမသိတဲ့ပုဂ္ဂိုလ်တွေကတော့တော်တော်ဆင်းရဲတယ်မကောင်းဘူးလို့ထင်ရ။ဒါကြောင့်တရားမြည်ပြီးမရှိဘူး။အဲ့ဒါကြောင့်ကမ္မထာနဲ့ဆိုင်ကမ္မထာနဲ့နိဗ္ဗာန်ချမ်းသာနဲ့ဆန့်ကျင်မဲ့ဖြစ်တဲ့သံသရာဝဆင်းရဲတွေညွန်းလာတယ်ဆိုတာကြီးမွေကြရည်တဲ့ကြီးမွေပဲကောင်းတာပြီ။အဲ့ဒီကြီးမွေပဲကောင်းတဲ့ဆင်းရဲကြီးမွေပြရကောင်းတဲ့တရားတွေစင်စင်ကြီးမှုပူရပါပဲအခုတပြီးတော့ဝါမျက်ဝါသာမှုကတော့စကြာမင်းကတောက်တယ်မနလေးနဲ့တည်းစကားတွေသိကောင်းတာကွာသူတရားသူတွေရသွားတယ်ဝါမျက်ဝါသာပြရတယ်ဆိုတာတွေပဲစင်စင်ကြီးမှုကြာကောင်းတယ်ရုံနာနေနဲ့စပ်ပြီးတော့ကြီးမှုပူရဖြစ်ပြီးပါလို့ဆိုတော့ဘုညာစင်စစ်တတ်မဲ့กินသွားဖို့ရတဲ့ဒါမင်းရဲ့အရင်ဆုံးကိုပူရအောင်မယ်ရုံနာစင်ရဲတွေစင်စစ်ခြုံရင်းသွားဖို့ရတဲ့ပြောပြမယ်ခိဗံကိုမျက်မှောက်ပြုလို့ရတယ်ဖြစ်ပါတယ်တဲ့32ဘုထာသာကံတင်ပြရဘူးသာဘာတိမျိုးကိုရပြီဘုံရောက်တာကတော့ပေါင်းဆုံးပါပဲဆိုပြီးချက်တော့ဆက်မပြတ်လိုက်ဆက်သွားကြရောမာအမွေအဲဒီလိုဝါမျက်ဝါသာဖြစ်တာဘာအကြောင်းပြုပြီးတော့ဘာတွေများမျှော်မြင်လို့တော့ခိဗံသာဇွန်ဒေဝနာမိန်းသာအထဝတ္တံပဋိစ္စဧဝရူပံဝေရပတိလာဘံသောမနာသပတိလာဘံပတိဝေရေတိနိုင်လိုက်ဆိုရောဒေဝနာဝေနတောရှင်သီသောတရားမင်ကိမ္ပနာအထဝေတံဘေကေသောသောအကျိုးတုကိုသမ္ပတမနာပတိစ္စတွဲ၍သမ္ပတမနာမြုံမြင်သည်ဖြစ်၍ကျေဝရူပိုင်သောသဘောရှိသောဝေရတိလာဘံဝါမြောက်မှုရခြင်းကိုသောမနသာတိလာဘံဝါသမှုရခြင်းကိုပฏิသာဝေရေတိခံစားရပါသည်။ဘယ်လိုအကျိုးတွေမျှော်မြင်လို့ဘယ်လိုအကျိုးတွေမျှော်တွေးပြီးတော့ဝါမြောက်ဝါသာပါသလဲလို့ဆိုလိုပါတယ်ဘုရုမစကားတွေကတမျိုးပဲအခုပြောတဲ့စကားနဲ့မတူဘူး။ဒီသိနေတာကိုယ်တွေပါတယ်လို့ပြောတယ်ဥပမာစကားနဲ့ပြောလို့ရှိရင်ဘယ်လိုအကျိုးတွေမျှော်ပြီးတော့ဝါမျက်ဝါသာနေတာတော့ဘယ်လိုမရမှာသူကကြည်ကြည်ကြီးကြီးနေကွာသာခောဘာနဲ့အတ္တဝသိသံပတ္တမာနဧဝရူပံဝေရတိလာဘံဧဝရူပံသောမနသာတိလာဘံတိတဝေရေမီဗာလိနသောဗျာသာကြောင့်ပါကုန်သောအထဝေတိကျိုးသူတို့ကိုသမ္ပတ္တမတော်မျှော်မြင်သည်ဖြစ်၍ဟာကျွန်တော်ဧဝရဝေဒသဘောရှိသောဝေရတိလာဘံဝါမျက်မူရာခြင်းကိုသောမနတာတိလာဘံဝါသာမူရာခြင်းကိုတိတံဝေရင်းဤခံစားရပါသည်ရှင်ဘုရားအကျိုး၆ပါးကိုမျှော်မြင်ပြီးတော့ဝါမျက်ဝါသာနေတာတဲ့အဲ့ဒီအကျိုး၆ပါးတွေကလည်းကောင်းမြင်ပြီးတော့သင်ပြီးကျေကျေကောင်းမြင်ပြီးခုလည်းမှာတယ်တောင်းသူယောက်ျားလေသမားကြီးပฏิဇာနာတိကြာအတိကြာအတိလိုရာတိလိုရာတိနေလေးသင်လျော်စွာသင်ပြီးသင်လျော်စွာကြာအတိကြာအတိလိုရာတိလိုရာတိနေလေးသင်လျော်စွာသင်ပြီးသင်လျော်စွာကြာအတိသရာတိလိုရာတိလိုရာတိနေလစ်သင့်လျော်စွာနေလစ်သင့်လျော်စွာသရာတိလိုရာတိနေလစ်သင့်လျော်စွာသရာတိလိုရာတိနေလစ်သင့်လျော်စွာသရာတိလိုရာတိနေလစ်သင့်လျော်စွာကြာသည်ဘဝတိလည်းရသွားလို့တဲ့ဗာလည်းပဲအကျိုးတစ်ခုပဲတပည့်တော်ကဘလို့လို့ပြီးယုံရမှာအဲဒီကသူ့ရည်ရလို့ရှိရင်လည်းပဲလူပြေဖြစ်ချင်ရရှိရမယ်တဲ့ဗာလည်းအကျိုးတစ်ခုမကြအဖေလိုရာဖြစ်နေလေးသိနေရတော့အဲဒီသိရသိရရောက်ရောက်ရောက်မှာလည်းပဲသိနေရတဲ့နေချင်းပြင်မယ်နေသွားမယ်ဒီကင်းသောနေချင်းပြင်နေချင်းနေသွားရမယ်အဲဒါကလည်းအကျိုးတစ်ခုပဲတွန်းဂေါရမဘုမေပုညံဘုမေပုညံသက
ယာပြံယာပြံနိဗ္ဗာန်ကနိဋ္ဌာနိဗ္ဗာန်ကနိဋ္ဌာဒုမက်ဖို့ညံဒုမက်ဖို့ညံယာပြံယာပြံနိဗ္ဗာန်ကနိဋ္ဌာနိဗ္ဗာန်ကနိဋ္ဌာဒုမက်ဖို့ညံဒုမက်ဖို့ညံယာပြံယာပြံနိဗ္ဗာန်ကနိဋ္ဌာနိဗ္ဗာန်ကနိဋ္ဌာဒုမက်ဖို့ညံญาญาณไม่ฟังสติฆาดูแม้ผู้ญาณญาญาณไม่ฟังสติฆาดูแม้ผู้ญาณญาญาณไม่ฟังสติฆาဒုတိယမဲ့ဖို့စရိုင်းမဲ့ဖို့လည်းပဲရပါလိမ့်မယ်တဲ့အဲ့ဒါလည်းကျိုးတူပြီးတော့လည်းပဲအဲ့ဒီကလူကြီးကနေပြီးတော့ပြန်ပြီးတော့သူ့လည်လာတဲ့အခါမှာလည်းနတ်ပြည်ရောက်ကြံမင်းပြန်ကြည့်ရပါလိမ့်မယ်ဒုမဲ့ဖို့ညာကြားပြအဲဒီကကြံမင်းတွေကနေပြီးအနာဂါဖြစ်ပြီးအဲဒီကသူ့တွေသွားတဲ့အခါတော့သုရဝါဒဘုံနဲ့သင်တိုင်းတက်ပြီးသွားကြနောက်ဆုံးကျအကနိဋ္ဌဘုံရောက်ပြီးအဲ့ဒီပြိဋိဘံဆံရပါလိမ့်မယ်တဲ့မိဘကနိဋ္ဌဘုံအတူတူကလေးကိုကောင်းနေလေးမှတ်မိအောင်လေးတွေကအပြည့်စုံတော့ဘုံကောင်းနေလေးမှတ်မိအောင်လုပ်ပြီးလုပ်ထားအပြည့်စုံဆိုရင်အတူတူလေးမျိုးကိုဘုရားမနွယ်ဘွားရှင်ပြဒုမဲ့ပူညာတရားပြနိဗ္ဗာန်တိဋ္ဌာအကျိုး6ပါးအကျိုး6ပါးမြညာညာသာသာအကျာလွန်ဝန်းသာသာသာဝန်းသာအကျိုး6ပါးအကျိုး6ပါးမြညာညာသာသာအကျာလွန်ဝန်းသာသာသာဝန်းသာအကျိုး6ပါးသာသာသာဝန္တာအကျိုးတော်ပါမြညာညာသာသာဝန္တာအကျိုးတော်ပါမြညာညာသာသာဝန္တာအဲဒီအကျိုး၆ပါးကိုမြင်ရလို့ကြာမင်းအတူမှအများကြီးဝန္တာတဲ့အကြောင်းပြောထားပါတယ်ဝန္တာတွေကောင်းတယ်မကောင်းတဲ့အကျိုးတွေနိုင်ကြပါကုန်ဤဒေဝဒိဋ္ဌာမနာသာဒေဝဘုဒ္ဓသာမေလတော်ခုနာယာယုသာမေလတံဧဝံသာနာဤမာရိသာသာပထမအကျိုးကိုမြတ်စွာဘုရားကြောက်ခါထားလေးနဲ့ပရာဘီဇံတပုတ်ဘုရားဟောတဲ့ပိဋကတွေထဲမှာဂါရာတွေနဲ့လည်းရှိပါတယ်ပြောဆိုရင်အများဟန်ပြောတာလေးအချို့ဂါရာတွေကတော့နောက်ဆရာတွေမြည်ထားတာနဲ့တူပါတယ်ဇာတိပါတိမှာရှိတဲ့ဂါရာတွေကတော့ဒါတွေကတော့အရင်ဆုံးသိထားဖို့ကလူသေးတယ်ဘုရားဟောတော့ကဒီတိုင်းဟုတ်ရှင်မှာဟုတ်ဘာလို့လဲတော့ဆိုတော့တောသူတောင်သားတွေသွားပြီးတော့ဒီတရားဟောမယ်ဆိုလို့ရှိရင်ဇာတိပါတယ်ပါတဲ့ပုဂ္ဂိုလ်တွေအချို့ချို့ပုဂ္ဂိုလ်တွေကဒီလိုဂါရာရှင်နေတော့ရေးချင်းမရှိဘူးလို့ဂါရာခွက်လောက်ရေးချင်းမရှိဘူးဒါတော့အဲ့ဒီဥစ္စာတွေကတော့ဘုံတုံးကဒီလိုပြောတာဟုတ်ပုံမပေါ်ဘူးအဲ့ဒါကြောင့်မလို့မသိတဲ့အတွက်ကြောင့်အဲနောက်မှာမှတ်လို့သားလို့ပြောအောင်တော့နောက်ဆရာတွေကဂါရာပြီးသားတူပါတယ်အခုတရားမင်းတော့ပုဂ္ဂိုလ်ကပြောတာကတော့ဘုံတုံးကတရားမင်းကသူကိုယ်တိုင်ပြောတဲ့ဂါထာပဲဖြစ်တယ်လို့ယူဆနိုင်ပါတယ်။ဘာကြောင့်လို့ဆိုတော့မမကြီးမတော်မရှိကအရင်ဆုံးပါလို့ဗမာမင်းနေအုတ်ချုပ်စင်ခါကားလာတော့ကအဲ့ဒီမျိုးသိညာရှိတယ်လေထုံရတယ်။ညာရှိတွေကတုံးနဲ့တုံးနဲ့စကားပြောတဲ့အခါမှာလင်္ကာတွေနဲ့ပဲလို့သာအနောက်မှာပုဂ္ဂိုလ်တွေကြီးတာမဟုတ်သူတို့ပြောတော့တာတွေကလင်္ကာတွေနဲ့ပြောတယ်လင်္ကာတွေနဲ့ပြောက်ပြောက်လို့ခါတယ်အခြေအနေညာပြောနေကြတာသာတဲ့တော်တဲ့ပုဂ္ဂိုလ်တွေကညာကြီးပုဂ္ဂိုလ်တွေကိုလိုရတဲ့နေရာကိုရှိနေရအောင်ထိနေအောင်ညာနေတယ်ကလည်းရှိတဲ့လူတွေကလည်းရှိတချို့မျိုးသမီးတွေကလည်းရှိတာပဲဟိုရှိခဲ့တုန်းကတည်းကလည်းအခြေပြညာပြောနေရသလိုအဲ့ဒီအချို့ရေချင်းရှိတဲ့ပုဂ္ဂိုလ်တွေပြောနိုင်ပါတယ်ဟိုညာမင်းကတော့နမတညာကြီးတဲ့ပုဂ္ဂိုလ်ပဲဒီလောက်ကညာလင်္ကာတွေကတော့ဒါဖြစ်မှာပေါ့ဒါမထက်ပါဘူးဆိုတာရမယ်ဥစ္စာပါဒါကြောင့်ကိုယ်တော်မှာလည်းကသာသာလေးတွေနဲ့မြတ်စွာဘုရားကိုကြောက်နေ။ဒီဝါအတိဋ္ဌမာနသာဒေဝဘုဒ္ဓသာမေတ္တော။ခုနာယာယုသာမေလာတံဧဝံသာနာယိမာရိတာ။မာရိတာရှင်ဘုရား။ဒီဝါဤရ၌ပင်လည်းဒီဝါဤအိန္ဒသာလမီတော်။လိုင်ကူ၌ပင်လည်းဒါဒီပေါ်ပြလာတော့
ဒိဋ္ဌာမနတဒီစဉ်ဒေဝဗုဒ္ဓသာသတော်နတိဖြစ်လာ၍မေကျွန်တော်သည်ကုဏအာယုတပံနဘဝတိအသက်ကိုလတ္တံရပါသည်ရှင်ဘုရားဒေဝံဤသောဇာနာဤပြီးတော်မူပါရှင်ဘုရားအဲ့ဒါပထမဝါညုတ်စီရပဲသာသနာ့ဘာခါကာလတုန်းကမစလရွာမှာမကလူနဲ့ပြည့်ပြီးတော့ဒီနေ့ကပြောခဲ့ပါလေ33ယောက်သောပုဂ္ဂိုလ်တွေနဲ့ဝေယဝိသကုသိုလ်တွေပြုလာလို့ပဲကြားဖြစ်လာရဲ့အဲဒီကဖြစ်လာတဲ့ကာယအစွမ်းကြောင့်ကြားဖြစ်လာတဲ့ကြားတဲ့ဟာကုန်းနေပြီတဲ့အဲဒီတရားနာတဲ့အချိန်မှာကုန်းတရားမနာခင်ခုနှစ်လောက်ကလည်းကုန်းနေရနာရင်ခုနှစ်လောက်ကလည်းကုန်းနေတော့ပထမအစကပြောခဲ့တဲ့အတိုင်းပဲပုဗ္ဗနမိတွေတွေ့တာကိုပါဏာပန်းနေညှိုးသွားတယ်နောက်ဝစားတွေလည်းညှင်းဟောင်းသွန်းသွားတယ်ငယ်ကိုမှလည်းပဲအယူဆင်းနေပူသွားတယ်တွေ့ရတဲ့ထွက်တယ်နာမည်လောကလည်းမပြောဘူးဆိုတဲ့ပုဗ္ဗနမိတွေတွေ့ရတော့ဟောငါတော့ခုနှစ်ရတွင်တော့နတ်ဒီအဆုရရတော့မယ်တရားမင်းဘောအဆုရရတော့မယ်တရားရာဘူးကကြာရတော့မယ်ဆိုတော့စဉ်းစားတယ်စဉ်းစားတယ်ဘယ်တက်တာရတော့မလို့ခုလောကမှာရှိစုမဲ့ပြီးစည်းလေးတွေသုံးမသွားမယ်ဆိုရင်ဘောရောမိရားထိုင်တာဖြစ်တာပဲဝိနာစီစဉ်နာကြီးကြီးတရားစီစဉ်ကြီးဒါကြီးပြုတ်သွားတော့မယ်ဆိုတော့ပြုတ်ပြီးတော့ဒီနာစီစဉ်တွေသူများဘုံမှာရှိတဲ့ပုဂ္ဂိုလ်တူကတရားလာပြီးတော့ဖြစ်မှာဟိုဒီညမှာအဲ့ပါလေးစဉ်းစားလိုက်နေပါလေနတ်ချာပါဘုရားဒါလည်းမေစီရတို့ပြည်နာပေါ်နေပြီးသားတော်ဘုရားဟောတဲ့အိဒါမေစီရပြည်နာပါပဲ။အဲဒီနာစီစိတ်လေးနောက်ဘုံကရှိတဲ့ပုဂ္ဂိုလ်တူကပေါ်လာပြီးတော့သူသုံးဆောင်ခါးစားနေတဲ့နာဘုံနာနာနေအသုံးဆောင်နေနာသမီးဆွေရနေဗာရညာရင်ဘုံလုံးတစ်ခါတည်းအပိုင်ရှိပြီးတော့ဇာမင်းကြီးတယောက်လုံးနေပါဟောအဲ့လာကြီးစဉ်းစားလိုက်ဒီချမ်းသာဒီအိဒါလေးချင်းအဲသူအခုပိုင်းနေတဲ့နတ်စည်းစိမ်တွေကိုသူများမရရင်ဘုရားပိုင်းရှင်သားကသူကမဆွေးရတယ်ကိုသိနေတာအဲ့ဒါဖြည်းပြီးတော့ငါတော့ပြီးရတော့မယ်နတ်ဘဝသူရရတော့မယ်နတ်စည်းစိမ်တွေကျုပ်တော့မယ်လို့စဉ်းစားနေစဉ်းစားနေလုံးမပါနဲ့ဖြစ်ပြီးတော့အဲ့ဒါနဲ့ညစွာဘုရားတန်တရားနာမပဲလို့ကြံစီပြီးတော့တရားတော်လာပြီတရားနာတာတရားနာတော့လည်းသူတယောက်တည်းနာတာမဟုတ်ဘူးအစကပြောခဲ့တဲ့အတိုင်းပဲအရင်တည်းကဘုရားတန်သွားတော့မှမြတ်စွာဘုရားကအခုအတွေ့မခံသမာဘဝင်စားနေအဲဒီပြင်သွားလို့ရှိရင်လည်းပဲဘာတယောက်တည်းသွားလို့ရှိရင်အခုအတွေ့မခံမဲနဲ့နေမှလေလားငါမှဒီဘဝမှာမဲ့ဖို့ရလိုက်တဲ့ပါရမီကံရမရှိပဲအဲမပြည့်စုံပဲဖြစ်နေလေသလားဘယ်လိုဆိုလို့ရှိရင်တရားမဟောမြတ်စွာဘုရားကတရားမဟောပဲရှိနေတယ်အဲ့တော့နတ်တွေအများကြီးပေါ်နေတယ်သွားလို့ရှိတော့အဲ့ဒီထဲမှာမဲ့ဖို့ရနိုင်တဲ့ပုံကိုယ်တွေပါမှာပဲပါရင်ပြည့်စုံတဲ့ပုံကိုယ်တွေပါမှာပဲအဲ့ဒီပါတော့အဲ့ဒီပုံကိုယ်တွေအကြောင်းပြုပြီးတော့လေတရားဟောလိုက်မယ်ဟောလို့ရှိရင်ငါတရားနာရမယ်တရားနာလို့ရှိရင်ငါသည်သစ္စာရဲ့ဒုက္ခတွေဒေါမနတာတွေနှလုံးမသာမှုတွေတတ်တာရမယ်လို့ဒီနှလုံးသွင်းဆင်ခြင်ပြီးတော့နတ်တွေကိုအများကြီးသူကနှိုးဆော်လာတာနတ်စွာဘုရားဘုရားကူကြွားကြသူရဲ့ဆိုပြီးတော့အဲသွားဖို့လာဖို့ပြင်းတာဘယ်တော့ကြာတယ်မသိပါဘူးအဲ့ဒီခုနှစ်ရက်ဆိုတော့ဘုရားတရားနားနေတယ်နေစင်ပါပဲသူနတ်သူရိစေကြတယ်ဆိုတော့အဲ့ဒီလာဖို့ရစင်ပြင်းစင်နေရတာကိုခုနှစ်ရက်လောက်ကြာနေပုံရတယ်ကြာကြီးတယ်အမတ်တမဲဆိုတော့ဘုရားရဲ့ရှိခိုးကစဉ်းစားကြည့်နတ်ဆိုတော့သွားချင်းဒီမင်းသွားလိုက်ခဏလေးပဲအောင်တယ်ဟုတ်ကူမရဘူးနတ်တွေအများကြီးချူကိုင်းနေရတာပျော်ဆိုးနေရတိုင်းမင်းနေရတယ်သူကဆုံးချက်တော့ကြောက်ဘူးရတယ်ချင်းချင်းနေတယ်အဲ့ဒါထောင်းပြီးတော့ညို့ရီတွေကမျက်လုံးထဲဝင်ရသော်ပြားလေးဓမ္မတရားနာနေရင်မမီဝဲအပ်တဲ့ဝေဒနာတွေဒီဝဲအပ်တဲ့ဝေဒနာတွေဟောပြီးတော့နေရဥပ္ပခာဝေဒနာဟောပြီးတော့နေတဲ့ခိုက်တာမှာနှလုံးသွင်းပြီးတော့ခေါင်းကြီးငိုက်ဆိုင်ကြနေတယ်သောတာပတိမေပူရောက်ကိုလေးရတွေးတယ်အဲ့ဒီမှာသူရိစေကြတော့တခြင်းပဲပြန်ပြီးတော့တရားပြန်ပြတော့ဒါကိုဆိုတော့ဆိုတရားပြန်ပြတော့နောင်ပထမကသာဝင်နာနာတဲ့ကနှစ်ပေါင်းဘုရားလူကြီးအကြီးအကျယ်နဲ့ဆိုလို့ချင်းနှစ်ပေါင်းသုံးကြိမ်နဲ့၆တန်းရှိတယ်လို့ဆိုတယ်
အဲ့ဒါနောက်ထပ်လည်းပဲနှစ်ပေါင်း36တန်းတက်ရှိသွားမှာပဲ။ဆွမ်းနာအောင်အောင်တော့မနေဘူးတကားပေါက်ကနေ။ဒါတော့ပယ်လေးပါးလည်းဘယ်တော့မှမကြနိုင်တော့ဘူး။ဒါတော့ဘုန်းတော်ကြီးကြီးဘောတို့ကခဏထောက်ဝတရားကြီးကြတော့နားပါတယ်တော့ရှင်ကြီးလေးကရှင်ယုံကြည်ကိုကြီးမာရိတာရှင်ပြာဣရိဝါဤနာသာလာဤသောလိုင်းကိုတွင်လိုက်ပင်နေအောင်မေကျွန်တော်သီတိဓမ္မနာသာဆရာနာလေဒီပင်ပင်နေမူဒေဝဗုဒ္ဓသာသတော်နာသည်ဖြစ်လာ၍မေကျွန်တော်သည်ပုဏ္ဏအာယုတဖန်နဘက်ကိုလာရန်ရပါလိရှင်ဗျာမာရီတာရှင်ဗျာဧဝံဤတော်ဇာနာဤပြတော်မူပါရှင်ဗျာမိမမာယာဒါဝမ်းမြောက်စရာတစ်ခုပဲတဲ့ဒါအကြောင်းပြုပြီးတယ်ဝမ်းမြောက်ပါတယ်ဒီဒီခုထဲလည်းဝမ်းမြောက်စရာကောင်းလာပါပြီနောက်ကိုကောင်းနေပါပြီအဲ့ဒါကြောင့်လည်းဝမ်းမြောက်ပါတယ်တဲ့နောက်ဒုတိယကတော့ဒါသမုဒ္ဒံဘာတော်ဆိုတော့တရားအပြစ်ဆိုကြာပြီစီးရာဆိုရမှာကြာတရားအဖြစ်သာရိယာကြည့်ပါဘူးဆိုတာလူရာဖြစ်တဲ့သာရိယာကဒုတံဒီဝိယာကာယအာယုံဟိတ်ဝါနာနတ်ချာလာအာယုံဟိတ်တဝါအာမနုတံရတယ်တဲ့မြတ်စွာဘုရားဒီလူမဟုတ်ပဲနဲ့ဒီဥမှုနာမှုတေမှုအာမုံလောကဗာမေတ္တာမိယထမေရမတိမနောသုတဟံဒီဝိယာကာယအာယုံဟိတ်တဝါအာမနုတံအာမုံလောကဗာမိသာမိယထာမိရမတိမနောသူဝိပုံနေအာမနုတံအာယုံနတ်ပြည်၌ဖြစ်သောနတ်သက်ကိုဟိတ်တဝါစွန့်၍မသာပါကွယ်မသာပါကွယ်တရာမျိုးဒီဝိယာကာယနတ်ခန္ဓာကိုနတ်ဘဝမှာသူတော်သူရရသည်ရှိတော်ဟန်ကျွန်တော်သည်တရားမျိုးစီယထာခြင်းရ၌ယထာခြင်းယထာခြင်းအမျိုး၌မေကျွန်တော်ယမနောစစ်ပြာမတင်မွေးလျော်ဤမေတင်တို့တထတော်မျိုး၌ဘုဒီအပင်မောင်ကျိုးကြီးအမုံတော်မတွေ့မဝေးသည်ဖြစ်၍ကဗံမိဝါ၌တည်တည်နေခြင်းသို့จิตตามีย่าวบาเลยดีขึ้นเหมียจิตโนดีบุญดีเป็นหมอจูจีอ๋อมูจียัวนะบวาติเสียละนะมีบ่มีบาบีนะตะเตลุคุณน่ะมูยบ่นี่บ่ลุยโลกาอีตัวเนี่ยส่วนนี่บ่ต้องอยู่ในชาวตังถ้าดีอีตัวเนี่ยส่วนอันนี้ตองไว้ดีบาดต้องจะละลูเเม่เออนี่บ่ต้องกรณีใน6ตังนั้นนี่เนี่ยส่วนตะคองกาลินานั้นนี่เนี่ยนี่บ่ลุยอีตัวเนี่ยเนี่ยต้องกรณีใน6ตังပြတဲ့အခါကျတော့ကိုနားသက်ဆွန့်ပြီးတော့နားဘဝကသူ့ရပါတယ်။အဲဒီလိုသူ့ရတဲ့အခါကလာကြတော့လည်းလူပြည်လောကသိရပါလိမ့်မယ်။လူပြည်လောကသိကြတော့လည်းမိမိအလိုရှိရာသိရပါလိမ့်မယ်။မင်းမျိုးရဲ့ကြိုက်လို့ချင်းမင်းမျိုးရဲ့ဖြစ်ပါလိမ့်မယ်။တရားထုတ်တဲ့ပုဂ္ဂိုလ်တွေ။တစ်သေးမျိုးရဲ့ကြိုက်လို့ချင်းလည်းတစ်သေးမျိုးရဲ့ဖြစ်ပါလိမ့်မယ်။ဒညာရှိအမျိုးတွေကြိုက်လို့ရှိရင်ဒညာရှိအမျိုးတွေဖြစ်ပါလိမ့်မယ်လို့ပြောမှာပဲဇမနာဘုံနာပြောလို့ပဲတဲ့ညာကဒညာရှိတွေပေါ်တယ်ရရမှာဇမနာကအိန္ဒိယမှာရှိတယ်ဒီညာကတော့ဒညာရှိတွေပဲရှိတယ်ဒီပါဒီလာဆောင်တင်းချင်းပြညာတွေမှာအဲ့ဒီဖြစ်ရပါလိမ့်မယ်အဲ့ဒီကိုဖြစ်တင်တဲ့နေရာမှာလူရှိရမှာဒီကကလာကြီးအောင်မှာပေါ်တော့ဘယ်မျိုးတဲ့ဖြစ်ရင်ကောင်းမလဲဆိုပြီးမှာအဲ့တော့ကြည်ရပါလိမ့်မယ်တဲ့ဒါလည်းရည်ရည်ပဲကိုကြည့်ညာကြည့်ရရင်ပြရမှာလည်းသိကြောက်ကြမကောင်းဘူးဦးကြောက်ကြကောင်းနေတာသိပြီဘာမှမမှီတာအဲ့ဦးရေပေါအရေးကြီးတယ်လို့တဲ့ကိုမသိချင်တဲ့နေရာလေကြောက်ပြန်မှာအဲ့ဒါကြောက်ကြကောင်းတယ်တီလာတရားပဲသိပြီကိုကြည့်ညာကြည့်မယ်ဆိုဘာအရေးကြီးနေလို့သာသိသွားတဲ့ကိစ္စမရှိဘူးအဲ့တော့သူ့လိုရှိရကြည်ရပါလိမ့်မယ်တဲ့ဝေဖြိုးအဲ့ဒါကိုမျောလင်းပြီးတော့လည်းဝမ်းလို့ချင်းတစ်ခုဖြစ်ပါတယ်ဘာမှမဟုတ်ဘူးတရားအပ်ပြီလိုရာချွေအဲ့တော့အမတ်တမဲ့ဆိုတော့ကုလူတွေစဉ်းစားလိုက်မယ်ဥမင်းကြားမင်းလူကြီးတာသောတာပန်ပုဂ္ဂိုလ်ကြီးလူကြီးတာဖြစ်အခုလိုခစ်ဆိုးတဲ့မှာဘယ်သာဖြစ်မလဲမသိဘူးလို့ပြောအောင်မကြောက်အောင်မလဲအဲ့ဒီအိန္ဒြေအိန္ဒြေဝီးသေးတယ်သူကအခုဟုတ်လက်ပြန်လည်းပြန်မဟုတ်သေးဘူးဝီးရှိသေးတယ်သူကနောက်တစ်ခုကလူတို့ဤလူစီယံငါဘုရားဤနှစ်အရေအတွက်နဲ့ဥပဒနာတွဲပဲအရတမဲ့ဟူကိုမြေပေါင်း3ကြိမ်နဲ့6သန်းဆိုလဲတာမဟုတ်ဘူးအခုမိမိကိုယ်တိုင်းကိုယ်ပိုင်ဆွဲသုံးထွန်လူတို့ရဲ့အသက်က
လောကမှာပြောဆိုရှိတဲ့အတိုင်းအနှစ်တရားမှာတစ်နှစ်တစ်နှစ်လောက်ယော့လာတယ်လို့ဆိုကြပါတယ်သူကအခုလူတွေရဲ့အများအသက်ရှင်ဝင်နေခြင်းနဲ့သူကဟုတ်ပုံပေါ်တယ်။တရားလက်တဲ့တော်ကားကလာတော့မှနှစ်ပေါင်းနှစ်တရားတစ်တန်းအခုနှစ်တရားတရားအသက်ရှင်တဲ့ပုဂ္ဂိုလ်ကနည်းနည်းရှိတော့အဲ80 80လောက်သလောက်ပဲရှိတော့တာကိုဝိပဿနာပညာကိုဒီနှစ်တရားတရားမှာပြောကြတယ်အပ္ပတန်တနည်းနည်းညော့သွားတယ်လို့ဒီလိုပြောကြတယ်။အဲ့ဒါဟုတ်ပြီဖြစ်ပြီမဟုတ်ပြီဖြစ်ပြီအဲ့ဒီဥစ္စာနဲ့ပဲတွေ့ရမှာပဲ။ဒီကျင်လည်းမူးမရှိမှုတို့ကဖြစ်တဲ့သောယုံနာနေမပြတ်တမ်းဖြစ်ရတဲ့အခါမှာအဲ့ဒါနဲ့တွေ့လိုက်လို့ရှိရင်ဓမ္မရူပေသနာယုတ်တရားတို့အနည်းပေါင်း3ကလေးနဲ့6သန်းဆိုတာဝိရှိသေးတယ်။အနည်းတရားမှာတနည်းတနည်းညော့သွားလို့ရှိရင်ဘုရားလက်ထက်ကနေပြီးအနည်းတရားတနည်းတနည်းညော့သွားလို့ရှိရင်နှစ်ပေါင်း900လောက်ကြလို့ရှိရင်စေနေတန်းရောက်ပါတယ်။ဟာနာမဲဟုတ်လား။နှစ်ပေါင်း900လောက်ကြ။သူနှစ်ပေါင်း2500လောက်မှာအဲ့ဒါ90 80လောက်ရောက်ပြီ။အဲနှစ်ပေါင်း900လောက်ရှိတဲ့အခါကျတော့ဒုညာပြောလို့သိလာလဲမဟုတ်ဘူး။ကိုညာနဲ့စေနေတန်းရောက်။ဒါဖတ်လို့လည်းသိရမှာ။အခုကနေကြည့်မယ်ဆိုလို့ရှိရင်တော့2500လောက်လည်းတော့900မှ2500လောက်တော့ထုတ်ကြည့်လို့ရှိရင်6500လောက်ပေါ့။6000ကျော်လောက်ပဲ။သိရမယ်။အနောက်နှစ်ပေါင်း6000ကျော်လောက်ကြလို့ရှိရင်ဒါဆယ်နေတန်းရောက်ပါဘူးဆယ်နေတန်းကတော့အသက်တူဆုံးဆယ်နေတန်းရောက်တဲ့အခါဘယ်နဲ့နေမလဲဆိုတော့သက်ကဝုဒိတုံမှာဟောထားတယ်ဆယ်နေတန်းရောက်တဲ့အခါကျတော့ကလေးတွေဆယ်နေတန်းခုကလေးတွေဆယ်နေဆယ်နေလောက်ရှိမှာပေါ့ဒါပေမဲ့ကိုခါကျတော့ဆယ်နေဆိုရင်တော့အကိုကြီးဖြစ်ပြီဒီလို7နှစ်7နှစ်15 6နှစ်လည်းရှိတာရှိမှာပေါ့လေသူလည်းပဲအကြောင်းပဲတရားရအောင်80 80လားဆိုရင်လည်းဟိုတချို့တချို့ရတ္တီကသာကောင်းတဲ့လူတွေပါသူလည်းနဲ့ဟုတ်ပေါ်အဲ့ဒီရက်ကလူတွေအကုန်လုံးလည်းမဟုတ်ပါဘူးကွာမြန်မာမှာရှိတရားကျော်150-160အသက်ရှိတာတွေရှိသေးတာပဲကွာဟိုရတော့လည်းဒီလိုနေမှာပါစနေတာဆိုရင်လည်း15နှစ်လောက်အသက်ရှိတဲ့ပုဂ္ဂိုလ်20လောက်အသက်ရှိတဲ့ကြည်ဦးမှာပါပဲလို့ကအဲ့ဒီစနေတာရောက်တဲ့ခါကာလကြဘယ်နဲ့ဖြစ်မလဲဆိုတော့ကြည့်ကြည့်ပြပေးကြသွားတာပဲဆိုတာအဲ့လိုအနေစာတရားလည်းပြီးမယ်ကောင်းတဲ့ဥစ္စာတွေကအကုန်လုံးပွဲကုန်မယ်ကောင်းတဲ့အရာတွေကဆိုတာလည်းပဲစားကောင်းတော့ပွဲတယ်များအခုတည်းကကောင်းနေပြီတော့ဘယ်ဟုတ်မှာမိမိရုပ်ကိုလူတွေကမကောင်းဘူးဆိုတော့ပြည့်ရင်လုံးလည်းမရဘူးပြဘာကုန်တော့ဖွယ်ရရမယ်လို့မကောင်းမဲ့တဲ့ဖြစ်တာဒါကြောင့်မို့လဲသက်သားနေရဒုဒုလာပြေးလာတယ်တဲ့ထိုင်မှာညလာတဲ့ညောင်းလာတဲ့အခါလူတွေသက်သားပြည်တဲ့အခါကာလကျတော့စားကုန်တော့ဖွယ်တွေကအပြီးနှံတွေကစပြီးတော့အစီဝါးစာတွေလည်းပြည်နေတော့အဲ့ဒီကောင်းတဲ့စာရတွေမှီပြီးတော့အသက်ရှင်တာဥဒုလည်းပြပါတယ်ဥဒုကောင်းတဲ့ဥဒုတွေမှီပြီးတော့အသက်ရှင်ရဲ့ကောင်းတဲ့အာရတွေမှီပြီးတကလားအသက်ရှင်ရဲ့အဲမိဘကတည်းကဥဒုတွေအဲအဟာရတွေအကောင်းနေမိပြီးတော့ရုပ်ကောင်းရုပ်သားနေဖြစ်တော့မိဘကမိပြီးဖြစ်လာတဲ့အဲဒီမူလရုပ်ကလည်းပဲကောင်းနေတယ်အဲ့ဒါတွေလက်ရှိပါတယ်အဲဒီသဏ္ဍာန်တို့တဲ့ခါကာလကြတော့ဒီအကောင်းနေအကုန်ပွေသားမယ်ဘာသာ၆ပါးမှာဖြစ်တဲ့သောယုံနာကိုပွေသားလိမ့်မယ်ဘာတွေတော့ဆိုလို့ရှိရင်လူတွေရဲ့ကြတာကတော့အတိတ်ပေါ်လာကြတော့ကြောက်လာတယ်အတိတ်ပေါ်လာတဲ့ကြောက်လာတယ်ဘဝနဲ့တန်းစီးပေါ်တဲ့ထောပါသေးရင်အသည့်အသည့်ဖြစ်ပေါ်လာတဲ့နာယုတ်တွေပြောက်သွားတဲ့နာယုတ်တွေပိုင်းချပြီးဥရိယဗျာညာဆိုတာလည်းပြီးတာပဲဒီလိုပြရတဲ့အချိုးပေါ်တယ်ဆင်းတဲ့ပြီးတော့ဘင်းကညာဗျာညာဤနွားညာနေပြီးတာကြားတယ်ဒါလည်းပါမှာပါပဲကြားကြားကြီးလည်းတော့ဟုတ်ပါဘူးသူရောစားညာမဲ့ညာဘူးညာပြုတ်ကနာညာဆိုတာပါဠိတန်ကျင်းလဲအားထုတ်သွားမယ်ဆိုလို့ရှိရင်အဲဒီဥစ္စာမတရားဆိုမတရားကိုတရားဆိုတာဘယ်လိုလဲပြီးတော့ဒီမှဆိုတာဘယ်လိုလောနာခါတယ်ခါတယ်လည်းဒီကရကလာကြလူရသိသွားဖို့ဆိုတာကတော့အဲ့ဒါတော့ဆိုတာလည်းမချက်တတ်ကြဘူးနဲ့ဒီပါတယ်လို့သာအဲ့လိုမလုံးတာဘူးနဲ့ဒီပါတယ်ခါတယ်ကြွယ်လိမ့်မယ်လေထုံတုံးထုံတန်တွေနဲ့ထုံသွားတယ်ဟာများတော့မှထုံတုံးတွေတဘိုးတုံးတွေနဲ့လူသာဆိုတာဟာချင်းအကောင်းဆုံးပဲတဲ့ဆိုတော့ဒီကကလာဆန်လည်းပဲအကောင်းမရှိတော့ဘူးတဲ့လို့ဘုရားလာမှာသာသာပြီးတော့နေတဲ့ခံလို့ရင်ပြီးတော့ဘူးတဲ့ဒီဥသာအရင်အကောင်းဆုံးပဲဘုနာရဲ့မှတ်သားပါကွယ်အဲ့ဒါဖြစ်နေမယ်တဲ့ဘုနာရဲ့မှတ်သားပါကွယ်အလုံးစုံသောကုသလကာမဖရာတရားတွေကွယ်သွားနိုင်မယ်ကုသကာမဖရာတရားတွေညာနှုံထုံနှုံထာအကုသိုလ်တရားတွေအကုသလကာမဖရာတရားတွေကတော့အမှန်တန်ဆုံးသွားပါလိမ့်မယ်ကုသိုလ်ဆိုတဲ့နာမည်တော့မကြည့်တော့ဘူးတဲ့ကုသိုလ်ရဲ့ဘာသာဟုတ်နေတယ်လို့အခုတော့မကုသိုလ်တွေဆိုတာတကယ်မပြောချင်ဘူးကုသိုလ်တကယ်မသုံးတော့ဘူးကုသိုလ်တွေအကုသိုလ်ရဲ့လည်းမရှိဘူးဘာမှကျိုးစားအားထုတ်လို့အောင်မြင်သားမြောက်လာလို့ရှိရင်အဲ့ဒါအကောင်းတယ်လို့ပြောကြည့်တာပဲဆိုတာကျုပ်ကဘုရားထုံနှုံထာ
ကုသိုလ်ဆိုတာလေအကုန်ပွယ်လိမ့်မယ်ကုသိုလ်ဆိုတဲ့ဝဟာရတောင်မှပျောက်သွားလိမ့်မယ်အဲ့လိုမြတ်စွာဘုရားပြီးတော့တရားတရားနဲ့မျိုးစိနဲ့တူတယ်ဆရာလက်ထက်တော်ခါကာလာတော်မှာအမိကိုယူသေးတယ်အမိဝဖဝကြည်တယ်လူကြီးတွေပါလေယူသေးတယ်အဲရဟန်းသူများတွေပါလေယူသေးတယ်အဲဒီလိုပုံကိုယ်တွေကိုသီမွန်ရတယ်တဲ့ပူဇော်ရဘာလို့ပြင်းတော်လဲအဲမိဘဘဝကြီးတယ်ဒီကြီးကြီးကြီးတွေပြိတာတယ်ယူနေတယ်အဲအကိုင်းချိန်တယ်ကိုကောင်းတော့ကိုရင်တရားရှိတယ်လို့ဒီလိုသီမွန်ရတယ်တနေ့လာရောက်တဲ့ခါကျအဲဒီလိုမဟုတ်ဘူးမိဘဘဝမကြည်တဲ့ပုံကိုယ်တွေမှသူကသီမွန်မှဆိုတာကိုလို့သာအဲမိဘတွေမပြုစုဘူးမယိုသေးဘူးအဲမိဘတွေမယိုမသေးလို့တဲ့ပြင်းမာတယ်ဘယ်လိုလူတွေညလဲချင်းမောဆိုတာကဟာဒီကူတော်တယ်ပါသတိကောင်းတယ်မိတော်ကရဲဝံတာတဲ့တဲဝံအဖေတော်မှသူရဲဝံတဲဝံဒီကူကနာသတိကောင်းတယ်ဒီကူဒီလိုဆုံးရသတိရှိတယ်ဆိုပြီးဒီလိုချင်းမောရမှာဆိုတာဒါလည်းဟုတ်လို့ဆရာရှိတယ်သူကခုနေကာကလာတချို့တရားကဒီလိုအားဒီကိုတော့ဝတ်ကြမိဘလူကြီးသူကြီးတွေယူရရာမမသိဘူးဆိုရင်အဲ့ဒါတွေသဘောကျအဲ့လိုမယူသေးအောင်လို့လည်းပဲတမင်တကာဝါဒတွေလည်းပြနေတယ်အခုကတော့ဒါကိုဘုရားဟောတည်တာတွေနဲ့အညီလို့ရတာပဲသူတို့လည်းတေတော့ကြည့်တယ်ကြားတော့မရှိဘူးဘုရားဟောတာကလည်းဒီလိုကြည့်လို့မလို့ရှင်းမဲ့ဥစ္စာတွေကိုဟောထားတယ်ဒါတွေကဓမ္မတန်းကိုဘုရားဟောတဲ့ဒေသနာတွေနဲ့စဉ်းစားကြည့်လို့ရှိရင်ရှင်းမဲ့ကြီးရတော့ကိုရည်ရည်ရှိပါလေသင်ယုတ်ဒီရှိပါလေဘေဒင်တို့အဲဒီစေတနာရောက်တဲ့ခါကျတော့ဘုရားမို့ကုသိုလ်တရားတွေအကုန်လုံးပွေလိမ့်မယ်တဲ့ပွေပြီးတော့လူတွေဟာလည်းတုံနဲ့တုံနဲ့မေတ္တာတွေကြောင်းဒီအာဃာတတရားရညိုးတရားတွေတုံနဲ့တုံနဲ့ဟာတဲ့ခါလဲအာဃာတတွေများလိမ့်မယ်တရားပါဒဒေါသတွေတုံနဲ့တုံနဲ့မုန်းထားခြင်းတွေများလိမ့်မယ်ညှမခြင်းတွေဝရကစိတ်ကကလိုရဲ့စိတ်ကြတယ်မင်းသားကိုတက်တက်မှန်မှန်ဖြစ်တယ်။ဘာနဲ့ကကြည့်လို့ဆိုလို့ဒီပုံမှာဘုရားမရာမဖြစ်အောင်မုတ်ဆိုးနဲ့သားကောင်နဲ့တွေ့တယ်ဆိုတာမုတ်ဆိုးမှာသားကောင်ပေါ်မှာရပါလားဒေါသတွေကလိုရဲ့စိတ်တွေဖြစ်တယ်လို့ပဲတော်တယ်မှာသမင်းတို့ယုံတို့စသည်ချင်းသွားပြီးတော့ရှားပွေလိုက်လာတဲ့မုတ်ဆိုးကသားကောင်တွေ့လို့ရှိရင်လူသားဖို့ရပဲသူဘာမှသနာစိတ်တွေပါလေဘာမှမရှိပါဘူးမြန်မာပြည်လူတွေစိတ်မရှိဘူးဘာမှငင်းညာလည်းစိတ်မရှိဘူးကိုယ်ချင်းသာတရားမရှိဘူးသတ်ဖို့ရပဲသူစဉ်းစားတာအဲ့လိုပဲတဲ့အမိနဲ့သားတော်မှာတဲ့အချင်းချင်းတခါတည်းဒီလိုပြောပါတော့ဒေါသတွေများမယ်သတ်လို့တော့စိတ်တွေများလိမ့်မယ်အဲ့တန်လေးပေါ်မှာတခါတည်းအဖားနဲ့သားတွေးထုံးမှုတွေဖြစ်လာတာအဲညီကောင်မောင်နှမအချင်းချင်းဘယ်လိုဟာတွေတောင်းမှတယ်တကယ်ပုဂ္ဂိုလ်တွေဆိုမင်းပြောကြကြည့်မလဲတော့ဒိန်နဲ့ဒိန်နဲ့အမေစီကမူးသွားလို့သာသမီကတောင်းမှမိဘတွေအပေါ်မှာဇာပါလာဒေါသတွေပတ်လို့တဲ့စိတ်တရားမနာကိုမြင်းမြင်းထန်ထန်ဖြစ်နေတယ်။ဘာကောင်တွေ့တဲ့မုတ်ဆိုးကသားရှင်တဲ့စိတ်တွေတည်းပြင်းမြင်းထန်ထန်ဖြစ်သလိုပဲတဲ့ဒီလိုပဲဖြစ်နေမယ်ဒီလိုဖြစ်တော့ကိုသာကြီးတို့ကလည်းအာကြီးတော့သူတို့လက်ထဲမှာဒီလောက်တဲ့လက်နဲ့ကောင်းနေတယ်ပဲ။ညာရလိမ့်မယ်လက်နဲ့ကောင်းနေအဲဒီလက်နဲ့ကောင်းနေတဲ့သူနဲ့သူနဲ့တခါလဲပါကြကြကြလို့ခွန်လေးရဲ့အတွင်းမှာဒီလေတခါတည်းပုံမလောက်ကိုပြီးသွားနိုင်တယ်ဆိုတယ်တော့ခုနထုံလုံးကြီးမှတက်ပြီးဒါလည်းဟုတ်လို့ထုံသွားပဲအဲ့ထုံလုံးကလူကလက်နဲ့ပြီးကောင်းလာတယ်အခုတောင်မှတခါတည်းဘုံကြီးလုံးချလိုက်လူတွေပိန်ပေါင်းများစွာတွေပိန်နေတာဟုတ်သွားမကြောက်ကြပါဘူးနင်းနာဆိုတာရှိရဲ့နင်းနာဆိုတာခေါ်နေရဲ့အတွင်းမှာဘောင်းနဲ့ချိန်လုံးလို့လဲအဲ့လိုထုံသွားနင်းနာနေတဲ့မညာထကြလို့သေးကုန်နိုင်မယ်ဘယ်လိုပုံကိုယ်တွေကြာမလဲဆိုတော့ဒီပုံကိုယ်တွေကတို့ကလည်းသူများကိုမငင်းစေခြင်းမူတို့လည်းသူများမငင်းစေပါစေနဲ့ဆိုပြီးတော့တော်တဲ့တောင်းနဲ့ချောင်ချပြီးတော့နေကြလိမ့်မယ်တဲ့ဆိုရင်တော့ဒီလူတွေကတတ်တည်နေတဲ့လူတွေပါပဲဒီကြောက်ပြီးတော့မှာမဟုတ်ဘူးအညာသားတွေတော်ချစ်တောင်းညာတို့ကသင်းမြစ်သေးဦးသေးပြီးရှာပြီးတော့ဒီခုနှစ်ရဲ့အတွင်းပုံတော်တို့တို့စားတော့ပြီးတော့ဘုံတော်လုံးနေကြလိမ့်မယ်ကြောက်လို့ပေါ်လေဟိုမှာသာသာပြတာနေနေတော့ကြောက်တာနဲ့ပြူတော်တယ်ပါလေဆွတ်ပြေးပါလိမ့်မယ်အဲ့ဒီလိုလူတွေကြောင်ကြောင်ညညပြီးတော့ဒူးတလေကြားနေပါလေအဲခုနေ့ကျော်လုံးတဲ့အခါကာလကျတော့ဘာဘာညာညာမတွေ့ရတော့ဒီတော်တွေကနေပြီးထွက်လာတဲ့အခါမှာတယောက်ထားပါတော့အဲ့ဒါရှင်တဲ့လူတွေကမရှိဘူးအသေးသေးပဲတွေ့ဘယ်အချိန်အင်္ဂလိပ်စာကြီးက
ရောက်တဲ့တွေ့ဝေအမှန်ရှားတယ်လို့ဆိုတယ်။မန္တဝေကြီးသွားမှဒီဥဒနာဥဒနာစားကြီးသွားမှလည်းခါတယ်လူတယောက်တယောက်တွေ့ရောက်နေတယောက်နဲ့တွေ့ရင်အဲ့ဒီလူတွေကလူကောင်းတွေပဲ။ကြားနေတဲ့လူတွေကစားတို့ကလူတို့တွေမဟုတ်ဘူးလို့။ဒီတိုင်းပဲအဲ့တော့တယောက်နဲ့တယောက်နဲ့ကလည်းတွေ့ခဲ့တော့အဲ့ဒီတွေ့တဲ့ခါကလည်းတယောက်နဲ့တုံးနေတဲ့ခါလဲအမတ်ချင်းချင်းကငယ်ရင်းရင်းနှီးနှီးတဲ့ခါလဲမေတ္တာတရားတွေပွားများရနိုင်မယ်ပွားများပြီးတော့ကျန်တဲ့ပုဂ္ဂိုလ်တွေကတို့အဲမကောင်းမှုအကုသိုလ်တွေပွားများလို့မတော်မတင်တဲ့မှုတွေပြုကြလို့ရှင်မျိုးတွေအကုန်လုံးပြုံးပြီးကုန်ပြီအမေလည်းရှိသေးတယ်မရှိဘူးအဲဦးကြီးလူလေးတွေလည်းမရှိဘူးဘိုးဘွားတွေလည်းမရှိတော့ဘူးအဲသူမျိုးသားချင်းတွေမရှိတော့ဘူးအခုကြည့်တဲ့ပုံစံတွေတောင်းကျင်တဲ့သူတို့တော်တာနဲ့သတိနဲ့တောင်းနေတာဘာမှရှိရပြီးပြည့်ပြည့်မဟုတ်ဘူးဘိုးကြီးတွေကျွန်းတဲ့လူတွေလည်းမရှိတော့ဘူးအကုန်လုံးပြည့်ပြုံးပြေးကုန်ကြပြီပြီးတော့တို့ကုသိုလ်ကောင်းမှုတွေပြုကြအောင်ဆိုရဲဘယ်လိုဟာပြုရင်ကောင်းမလို့ဆိုတော့သူတို့လောလောဆယ်ပြုလာတာဒုနဲ့ဒုနဲ့အဲရပါတဲ့ဒေါသတွေများပြီးတော့သတ္တချက်တွေကစပြီးတော့မကောင်းမှုတွေ့တာကိုမကောင်းတွေ့တာကမကောင်းဘူးလူသားချောင်ရသည်မတတ်ချက်မဆက်ချက်ဘူးဘာဏိပါဒမှာကြီးချောင်ရလိမ့်မယ်အဲဒီလိုဘာဏိပါဒမှာကြီးချောင်တဲ့ပုဂ္ဂိုလ်တွေကုသိုလ်ကောင်းပြီးကောင်းတဲ့စိတ်ဓာတ်တွေကလည်းပွားသူတို့ရဲ့ကုသိုလ်စိတ်ကြဥဒုဟာရတွေကောင်းတော့အဲဒီမှာစဝေသောပုဂ္ဂိုလ်တွေကောင်းလာပါလိမ့်မယ်အဲဒီဥဒုဟာရတွေမှီပြီးတော့မိဘတွေတန်တန်းကရုပ်ကောင်းတော့အဲ့ဒီကမွေးခွာလာတယ်သားတွေကသင်တော်နေနန်းနဲ့ဆင်းရဲတန်းကမိဘတွေသားသမီးတွေကအနည်းနဲ့30အသက်ရှိလိမ့်မယ်လို့ခေါ်တာဖြည်းဖြည်းချင်းတက်မှလည်းတူပါရဲ့စေတနာချုံးနေတာလည်းမပြောဖြည်းဖြည်းချင်းပြန်နေလို့ချင်းအကြကြီးဖြစ်နေမှာအဲဆင်းရဲတန်းကတဖြည်းဖြည်းနဲ့ဆက်တဲ့နှစ်ဒီလာဆက်တဲ့နှစ်ဒီလာတို့ဒီကောင်းဖြစ်ပါလိမ့်မယ်ဘာလို့လဲဆိုတော့ဆိုးရုံတုံးကလည်းဒီလိုဆိုးရုံသာဖြည်းဖြည်းချင်းပါပဲဆိုးတော့စေတနာမှာတော့ကိုဒီလိုပဲတဝက်တဝက်လျှော့လျှော့ပြီးတော့ပြတာနေ့တစ်ဆောင်တန်းကနေပြီးတော့သာသမီတွေဟာ1500တန်းဖြစ်လာလိမ့်မယ်ဒီလိုပြတာပါဒါပေမဲ့လို့မိဘကနေ့တစ်ဆောင်တက်ရှင်ပြီးသာသမီကနေ့တရားပြီး1500ဒီလိုတော့မဟုတ်ဘူးပြည်ပြင်းပြောတယ်အများကြီးနေ့တရားတန်းကနေပြီးတော့1500လူဒေသနာအပြင်ပြရမှာ50မဟုတ်ဘူး10နှစ်ကိုပြလိုက်တယ်ကွာဒါပေမဲ့လို့နေ့တရားရှိတဲ့အသက်ရှင်တဲ့မိဘကနေပြီးသာသမီတွေ10နှစ်ဖြစ်တာဒီလိုတော့မဟုတ်ဘူးပြည်ပြင်းပြောတာအဲ့ဒီမှာလည်းတက်ရမှာလည်းဒီလိုနေမှာပါပဲသို့တော်လည်းအများကတော့တက်ကကြတော့ကိုထွက်ထွက်တက်တက်ဆိုပြီးတော့ဒီလိုကြတယ်မဟုတ်ပါဘူးဒီဒေသနာမှာတက်ကဝတိတုံမှာသုခမှာလည်းဒီတဝက်တဝက်ဆုံးပြရပါတယ်တက်တဲ့နေရာမှာလည်းဒီလိုပဲအဲတစတစတက်တက်ပြီးတော့ကြရပါတယ်ဇနတရှိတဲ့မိဘတွေရဲ့သားသမီးတွေကအနည်း20တက်ရှိနေတယ်ဒါလည်းဘုန်းကြီးဘုန်းကြီးတော်ကြတော့ဒီလိုပဲဖြည်းဖြည်းချင်းစီမှာလည်းတော်ကြတယ်ဘုန်းကြီးလည်းဟုတ်ပါရဲ့ပညာတရားဟိရိဥဒဘာတရားဒီလိုပဲအနှစ်တရားမှတစ်နှစ်တရားတွေလုံးနေပါလားအနှစ်တစ်ထောင်မှ10နှစ်ဒီလိုတွိုးလိုက်မယ်တော့ဒီလိုထင်တယ်အဲ့လိုသဘောပေါက်ပြီနဲ့ဒီလိုပဲဒီလိုမှာသဘောပေါက်တာတစ်ခုကတော့ကြား20တန်းကမိဘတွေကမိုးလေတဲ့သားသမီးတွေကနှစ်40တက်ရှိလိမ့်မယ်လို့ပြောတယ်ဒီမှာလည်းဒီလိုပဲဒီနှစ်ရှိရင်ပြောမှာနောက်က20ဆိုတော့အနှစ်ပေါင်း2000ကျော်မှပဲဒီလိုရောက်ပါတယ်အဲ့လိုပြောရမှာအဲ့လိုပြောလိုက်လို့ရှိရင်အခုပြောတဲ့ဗျာမင်းကအခုဗျာလက်ထက်ကဗျာအသိကလေးကိုဗျာငယ်လေးစီတာနှစ်ပေါင်း36ကလေး36ကလေး36ကလေးမှာအခုနှစ်ပေါင်း2000ကျော်2000ကျော်လောက်ယော်နေတာပဲနောက်တော့နှစ်ပေါင်း9000ဆိုပါတယ်အဲ့ဒီကနေ9000ရောက်လိုက်တာအဖြေဆောင်သားနေတဲ့ပါတဲ့36ကလေးမှာ9000ဆိုတော့ဘာမှသိမရသေးပါဘူး6ကလေးအဖြေဆောင်သား6ကလေးတော့ပဲရှိသေးတာပါ9000ဘာမှမရသေးဘူးမာကလေးနဲ့ကြတော့နာဟုတ်ကြည့်ပါဦးအဲ့တော့အဲ့ဒီစနေတန်းကနေပြီးတဖြည်းဖြည်းပြတ်သွားမယ်ဆိုလို့ရှိရင်ဒီလိုပဲနှစ်တရားတစ်နှစ်တစ်နှစ်ဒီလိုပြတ်သွားမယ်ဆိုရင်ဒီပလာရတာလေမြေကြီးကိုလုပ်တဲ့အခါမှာတက်ကာဘူးကြီး30ပြည်ပေါင်း36ကလေးလောက်ပါအဲလူတွေရဲ့တက်တာဘယ်လောက်ရှိနေမလဲဆိုပြီးရင်ကဏ္ဍနဲ့တွေ့ထားတယ်နည်းပဇာနဲ့ပြောတော့ပြည်ပါမယ်မှတ်မိမှာမဟုတ်ဘူးဆိုတော့လူတွေရဲ့တက်တာဟာအ ਨੇ ဆုံးမကောင်းတဲ့ဒုစရိုက်တွေမပြုတ်လို့ပါပဲဟုတ်ကဲ့ဒုစရိုက်တွေမပြုတ်လို့ပါတော့30 36000လောက်ရှိပါတယ်30 6000လောက်
လူတွေရဲ့သက်တမ်း36000လောက်ကျမှပြီကြားကသူကသက်တမ်းကိုပါအဲဒီကျမှဘုရားနာတိရစုတွေမှာဘူဖုန်ကြီးဝင်တယ်သက်တမ်းနေကျွမ်းတာတခြားကြောင့်မဟုတ်ဘူးဘုရားမင်းကဒီဘယ်လောက်မကောင်းတဲ့ခေကြီးတဲ့လူလာဖြစ်မယ်ဆိုဘယ်နိုင်ဘယ်ဖြစ်မလဲဘယ်နိုင်လာဖြစ်မလဲစဉ်းစားမှုဆိုလို့ပြောနေတာဒုစဒုစအဲဒီကြတော့အခုဝါဒတွေလည်းရှိမှာမဟုတ်တော့ခုလူတွေခုလူတွေမဟုတ်တော့ဘယ်ဖြစ်သလဲလူကောင်းတွေဖြစ်ကုန်ပြီတဲ့သက်တမ်းရှိကုန်ပြီဘဒတိကုံကြီးဆရတားကနေပြည့်တဲ့အစ်ပေါင်းအဲ3,000-6,000လောက်အပက်စီတဲ့ခေကာလကြမှာဒါအနည်းဆုံးဒီတဲ့လည်းပဲရှိချင်းရှိမှာမဟုတ်လေဒါဘုန်းကြီးကအနည်းဆုံးကိုတွက်ထားပါတယ်အဲလူတွေရဲ့အသက်တန်3,000-6,000လောက်အပက်စီတဲ့ခါကြမှာလူပြည်တာဖြစ်မှာအဝေးရှိတယ်ပြောသူကသားမရမဖြစ်ပါဘူးအဲ့ဒီကြတော့လူတွေကကောင်းနေပါတယ်ပါဠိဘာသာတိနတုစိတ်ကြပါတယ်ဒီဆောင်တော့ကောင်းနေပါလူကောင်းနေပါပဲအဲဒီလူကောင်းတွေတည်းမှာလာပြီးသောတာပန်ကဖြစ်မှာပြီးတော့အခုလေဖြစ်ကြည့်တဲ့ဘယ်သွားပြီးတော့သောတာပန်ဖြစ်လို့ဘယ်နေမလဲဘယ်နဲ့နေမလဲဘာစဉ်းစားကြမလို့လို့ကအဲတော့သာပြီးပေါ်တယ်ပေါ့နော်ဗျာအစ်ကြအစ်ကံမေတုမကြအစ်လူရာရှိရဲ့လူရာလူကြီးလောကမှာဖြစ်ပါလိမ့်မယ်လူရလူကြီးလောကမှာဖြစ်အဲဒီလူရလူကြီးလောကမှာဖြစ်တော့လည်းအာမုံတော့မတွေးမဝေးပဲသောတာပန်ပုဂ္ဂိုလ်ဆိုတော့တွေးဝေးခြင်းမရှိပဲနဲ့သူ့ရတဲ့ခါမှလည်းမတွေးဝေးဘူးရောဝေဒနာတွေဖြစ်ပြီးတော့နေလို့ဒုက္ခတွေအများကြီးခံနေရပဲလို့သူကတတိနဲ့သူ့ဟာနဲ့သူတော့တတိရှိနေတာမပြောနိုင်လို့မပြောတာတော့ရှိနေလဲရှိမှာပေါ့သူ့ဟာသူတော့တတိရှိတတိကောင်းတွေးဝေးပဲနဲ့သေမယ်မတွေးမဝဲနဲ့သေပြီးတော့အဲ့ဒီဖြစ်ရဘဝမှာလည်းမတွေးဝေးဘူးဟိုရောက်တဲ့ခါကာလကြတော့လည်းပဲရောက်ရရောက်ရမှာမတွေးမဝေးပဲနဲ့ဒီဝမ်းထဲမှာနေရပြီအဲ့ဒီကမွေးဖွားလာခါလေးလင်္ကာနဲ့ဘာသာပြန်လိုက်မယ်ဆိုရင်တော့သဝံအမုံလာပညာသာဝိရဟံသာတနေရတောတတိယတကညာယေနာဝိရိဒ္ဓာမိသာသာနောပတိတတောတတိယအေမန္တေညာစွာပြာသွားကျွန်ုပ်သည်သွားသောအထိုးကျွန်ုပ်သည်အမုံလာပညာသာမတွင်မွေသောညာပညာနှင့်ပြည့်စုံတော်မူသောရှင်တော်မြတ်ဘုရားကြီးဝါမတွင်မွေသောယတနာရှိသောယသဝဗျာဤသာသနေသာသနာတော်၌ဝိဟရာဝိဟရံတော်နေရှိတော်အဲဒီခါကလာလူပြည်လောကရောက်လာကိုပြောတဲ့လူတွေဆန္ဒတားကနေပြီးတက်သွားတော့နှစ်ပေါင်း30နဲ့60000လောက်ရှိတဲ့သက်တမ်းကအ ਨੇ ဆုံးတော့ပြည့်တဲ့လည်းပဲများကျင်တယ်များမှာပါပဲရှင်ပြောပါစီကထဝဲထဝဲတက်သွားတဲ့နည်းနဲ့ဆိုရင်ဘယ်တော့မကပါဘူးအများကြီးရှိပါတယ်။ဘုရားထုတ်တဲ့နည်းနဲ့ကြွထားပါတယ်နည်းလို့ရှင်ပြောဝစီကအဲဒါတော့တက်တန်းရှိတဲ့အခါမှာလူပြေရောက်ပြီးတော့လာတဲ့အခါကျတော့အမုံလာပညာသာမတွေ့မွေသောညာပညာနဲ့ပြည့်စုံတော်မူသောဒီအမုံလာပညာသာပြတနာရာ၌လူဝင်းစီတော်မူကံရသော်ဗျာဤသာသနေသာသနာတော်နဲ့ဝိရံဝိရံတော်နေရသည်ရှိတော်မြတ်စွာဘုရားဤသာသနာမှာနေရတယ်မြတ်စွာဘုရားဤသာသနာကတော့အဲ့ဒီတော့ဘယ်ရှိတော်မလဲသာသနာကအခုရကရာဇာတိပြထားတယ်နှစ်ပေါင်းသာသနာ9000ဆိုတာကိုသာသနာ9000ဆိုတာကသူစေနေတာမရောက်ခင်ပါလေကိုမာဘူးစေနေတာရောက်တော့သာသနာအနှစ်ပေါင်း9000ရှိနေတယ်ဒီမှာဆရာဆရာလက်ထက်ကနေတယ်နှစ်ပေါင်း9000ရှိနေအဲ့ဒီမြောက်ပြင်တဝက်လောက်တင်ကုန်မှာသာသနာအဲဒီကနေပြီးတခါတက်သွားတော့နှစ်ပေါင်းပုံမှန်မြတ်တာတွေအလွန်အကျွံမစားရဘူး3,000 နဲ့6,000လောက်ပြည်လူတွေအသက်ရှင်တဲ့ကာလဆိုအလွန်အကျွံစားလို့ဒါမဲဘူးဆိုတာနတ်ကမရနိုင်ဘူး3,000-6,000လောက်ဆိုတော့ကြားရတဲ့နဲ့အတူတူပေါ့လေနှစ်ပေါင်း3,000-6,000မယ်ကြားပြီးအများကြီးပဲ3,000-6,000ကြာမှာပေါ့မှာအဲ့ဒီမြတ်တာတွေကိုစားရမယ်တဲ့အလွန်အကျွံမစားရဘူးအဲ့ဒီခါကလာမြတ်စွာဘုရားဤသာသနာမှာနေတယ်ဆိုတာအခုလိုဘုရားသာသနာတွေဟောပြောနေလို့မဟုတ်ဘူးသူ့ဟာသူယာဂိတသာသနာမပြောက်လို့နေတာသောတာပန်ဖြစ်သွားတဲ့ပုဂ္ဂိုလ်ကဘယ်တော့မှဒီသာသနာကမပြောက်ဘူးသိနေရကြတာသူကမပြောက်ဘူး
အဓိဘောဓဟံဖြစ်ပါလို့ရှိရင်နောက်ဘဝသေးပြီဘယ်မှာဖြစ်ဖြစ်ဘုရားသာသနာပဲဘုရားသာသနာဒီဘောဓဟံဘုရားသာသနာမပြောက်ဘူးမပြည့်ဘူးနာကျင်ရောက်နေလည်းပဲဘောဓဟံဘုရားကြီးတည်းဒီပဲဘောဓဟံဘုရားသာသနာဓမ္မကျင်ရောက်နေလည်းပဲဘောဓဟံဘုရားကြီးတည်းဘောဓဟံဘုရားသာသနာအချိန်ကရသဗျာဓမ္မကြီးကျဲသောကြီးတွေ့တာတဲ့ခါကကြာကာလကြတော့ဇမားတွေကလာကြတယ်။ပန်ရှင်းမြတ်တာရှင်ဘောရမဆိုသုံးကကြီးကတဲ့ဝိပတိကြီးတဲ့အရဟံစကြီးတော့ကိုးပါးတော့ဘုံနာပြည့်စုံလို့တမ္မာတမ္ပုဒ္ဒနဲ့ဆိုပြာဖွင့်နေတယ်။ပန်ရှင်းမြတ်ကဒီတုန်းကကျွန်ုပ်တို့ဟာအဲ့ဒီမြတ်စွာဘုရားရဲ့သာသနာမှာတရားကျင့်သုံးပြီးတော့အခုဒီဒီမှာပြောင်းလာတယ်ဒီလိုကျွန်ုပ်တို့သူဆိုပြီးတော့သူအများကြီးပေါ်တယ်ဒီဝိသေမြတ်စွာဘုရားလက်ထက်ကဇမားတွေအများကြီးဒါကဒီကိမြတ်စွာဘုရားလက်ထက်ကဇမားတွေကလည်းဒီလိုပဲဝေသဘုရားလက်ထက်ကဇမားတွေရှိတယ်ဘာကုသံဘုရားလက်ထက်ကကောဏဂုံဘုရားလက်ထက်ကကသဝဘုရားလက်ထက်ကအသီးကြီးပဲသူတို့ဟိုမှာဇမားပြည်မှာအဲသူတို့ဟိုမှာသူပြားနေသူပဲဟိုမှာသူပြားတယ်ဆရာတယ်သူပြားနေသူကြီးကြံနေသူဟိုမှာသို့တော်လည်းပဲအခုလူပြင်းပါတော့ကိုယ်ကိုင်းဒီကိုင်းကွဲတယ်လို့ညင်းတော်မနေကြပါဘူးဟိုမှာမညင်းဘူးသူ့သားတော့ဟိုမှာညင်းနေခဲ့တယ်သူ့သားသူပြားနေသူပြားကပုံကြည့်တော့တကူကြည့်တယ်ဟာသူပြားကဟောတာဘာမှလည်းသွားညင်းနေခဲ့တယ်သူတော့မညင်းပါဘူးအဲဒီမဲ့လို့သူတို့ကိုပြားနေကိုကိုဆရာနေကိုဘုရားတဆူရဲ့ပါဝကနဲ့ဘုရားတဆူရဲ့ပါဝကမရောဘူးသူကဒီလိုသူကောင်းတာရှိတယ်ဘောရဏသွားပြလက်ထဲမှာသောတာပန်ဖြစ်ပြီးတော့အရိမတိယပြလက်ထဲကျတော့မှာတခါတည်းရဟန္တာဖြစ်မယ်လို့သူကောင်းတော့တာရှိတယ်ဒါလည်းပါမပုဂ္ဂိုလ်ကိုကျမ်းကြီးဆရာကြီးတယ်သူကသဘာဝမကြဘူးဒီလိုကမကောင်းကောင်းဘူးဆရာမဟုတ်ဘူးသူကအဲဘောရဏဘုရားရဲ့တတိဆိုလို့ရှိရင်အရိမတိယဘုရားတတိမဖြစ်နိုင်ဘူးသူကဘောရဏဘုရားတတိကဘောရဏဘုရားတတိကဲဘောရဏဘုရားသာဘုရားဤသာသနာမှာသောတာပန်မဖြစ်သေးဘူးဆိုရင်တော့အဲ့ဒီကြရင်တော့ဟုတ်တယ်လို့တော့ဖြစ်နိုင်တယ်ဘုရားဘုရားကြီးလက်ထက်မှာသောတာပန်ဖြစ်ပြီဆိုလို့ရှိရင်အရိမတိယဘုရားလက်ထက်မှာသဒ္ဓါကနာဂာနေအဲ့ဒီလိုဖြစ်နေတာမပြောဆိုပဲနဲ့ဒါလေးစောင့်ကြည့်လိုက်ရတာကသူကနဲ့သူသွားတာပဲသူပြားနေတယ်သူသွားသူပြားနေတယ်သူသွားတယ်သူသားမဆိုနေချင်းနဲ့မဲ့ဘုံနေပါအသီးနာအာယူပါဘုံနေဆိုတာရှိတယ်အာယူပါဘုံနေဆိုတာကတော့နာမရှိအဲရုပ်မရှိဘူးသူကနာကြီးတဲ့စိတ်ကြီးတဲ့ရှင်ကကိုယုတ်ကိုခန္ဓာကြီးမရှိဘူးကိုဝင်ဘာမှမရှိဘူးစိတ်ကြီးတယ်အခုဆရာလက်ထက်ကနေပြီးသောတာပန်ဖြစ်အာယူပါဘုံရောက်သွားလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ကလည်းသူဘုရားသာသနာနေနေတာဒီကောတော့ဘုရားသာသနာမှာလေဘောဆရာကြီးအဆုံးပါတယ်သူကြည့်နေတာဟိုအဲ့ဒါကိုပြောတာအဲတရားတွေဘာတွေနားနေတာတွေဘာတွေပြောတာမဟုတ်ဘူးရှင်ကြီးရပြီးသားတရားလေးတွေဆက်ပြီးတော့ကြည့်နေတာအဲ့ဒါဒီသာသနာနေနေတာပဲအခုဆိုပါတော့ဘုညာဆရာကမထမ်းပေးလိုက်တော့ဘုရားပဓာန်လေးနဲ့ကိုရောက်ရရောက်ရမှာအားထုတ်နေဘုညာသုံးပါးတဲ့ကသူအားထုတ်နေတာပဲအဲဘုညာသုံးပါးဆိုတာလည်းကိုသင်ကြတော့ဥပမာပြောတာပါဒါလည်းပဲခေါရုံမြတ်စွာဘုရားကြီးသုံးပါးပါတာပဲဓမ္မရှင်ကြီးလိုချင်ရမှာပဲ၅ပါးသီလသောက်တည်ရမယ်၁၀ပါးသီလသောက်တည်ကျင့်တယ်၁၀ပါးသီလသောက်တည်ကျင့်တယ်ဒါတော့သမထဝိပဿနာကျင့်တွေကိုကျင့်တယ်အဲဒီလိုကောင်းမှုတွေလုပ်တဲ့ကမြတ်စွာဘုရားကြီးသုံးပါးတဲ့ကျင့်နေတာပါဘုရားကြီးသာသနာမှာနေတာအဲဒီလိုပဲဘောဓသာဘုရားကြီးတရားတွေကိုဟောခါကာလမှာဟောတဲ့ပုဂ္ဂိုလ်ကမရှိနိုင်ပါဘူးမရှိနိုင်ပါဘူးမင်းသင်ကြားရှိနိုင်တယ်ကွာမရှိနိုင်ဘူးမရှိပါမယ်လို့သူ့မှာတရားမင်းမှာသောတာပန်ဖြစ်တာတော့သူတရားကမေ့တာမဟုတ်ဘူးစာကြည့်တာကမျိုးမှမဟုတ်ပဲသူ့သာတရားကိုယ်တိုင်ကိုယ်တိုင်သာရှိတဲ့ယုံနာနဲ့ရှုနေရတာကိုသူ့သာအဲ့တော့ဘာကြောင့်မို့နိဗ္ဗာန်သီနာကောက်ခင်ရိပ်သွင်းခြင်းကိုဗန္တိညဇာရိယသွားတော့ဟန်ထိုးကျွန်းလို့ဒီအမုံလာတညသာမတွေ့မွေတော့ညာတညလည်းပြည့်စုံတော်မူသောရှင်တော်မြတ်ဖျားရင်ဒီနေ့အမုံလာပင်ညသာမေခွန်ပြသနာရာလည်းတို့ရင်ရှိတော်မူသောညဇာဖျားရင်သာသနေသုံးမသာသနာတော်၌ဝေရံဝေရံတော်နေရလေရှိတော်ပါမဇာနောဉာဏ်ပညာဆင်းခြင်းနဲ့ပြည့်စုံသည့်ဖြစ်ပြိတ္တောတပံမှတ်ရမှုသတိတရားနဲ့ပြည့်စုံသည့်ဖြစ်၍ညာယေနာတွင်လျော်သောနေခြင်းဖြင့်ဒုရိသာမိမိသွားရပါလိမ့်မည်ရှင်ဘုရားသာသနာဘုရားသာသနာတွေကွယ်သွားတယ်ဆိုရင်လည်းသူ့မှာသာသနာမကွယ်ဘူးလို့ဆိုတယ်ဒါပြောတာကလေထဲမှာထွန်ရက်တဲ့ခါနာနိဗ္ဗာန်ကားတော်ရှိတော့ဘုရားသာသနာဗုဒ္ဓသာသနာကွယ်သွားတယ်ကွယ်ဘူးဘုရားသာသနာတော်မှာအခု90ရာထက်ကပွင့်တော်မူတဲ့ပါပါဘုရားအဲ့လိုဆရ
ဝိပတိညစွာဘုရားလက်ထက်ကဇမားတွေကသူတို့ဝိသုယဝိပတိညစွာဘုရားရဲ့သာသနာမှာနေနေတာပဲကဘာတွေတောင်ပြည့်လို့ကျန်တာသာသနာပဲရှိတော့သူဝိသုယဘုရားသာသနာနေတာသီခိဘုရားလက်ထက်ကသာသနာအတူတူပဲအဲဝိသုဘုရားလက်ထက်ကဇမားတွေအတုသာသနာနဲ့နေနေတာပုဂ္ဂတာဘုရားလက်ထက်ကကောဏဂုံဘုရားလက်ထက်ကသာသနာဘုရားလက်ထက်ကဇမားချင်းနေတဲ့ပုဂ္ဂိုလ်တွေကလည်းသာသနာဘုရားသာသနာသူတို့နေနေတာပဲသူတို့ဥမာသာသနာဘုရားသာသနာကွယ်လို့ဘောရုံရစွာဘုရားတော်ပွင့်လို့ပြိနေပါသာပါမယ်ဒါပေမဲ့တုသာသနာနဲ့သူနေနေကြတယ်အဲဒီတော့ဘုရားကောင်းကောင်းမလဲဘုရားတွေရမယ်ရှိရဘုရားမှာအခုလူပြေလောကသာဖြစ်တာကိုပြောတယ်နော်လူပြေလောကသူဖြစ်နေမျိုးရှင်တယ်ဒီမှာမင်းမျိုးဖြစ်တယ်မင်းမျိုးဖြစ်တယ်ညာကျင်မျိုးမှာဖြစ်တယ်ဒီညာဒီမှာအကောင်းဆုံးမျိုးသူရွေးပြီးဖြစ်မှာပေါ့ဒီညာဖြစ်နိုင်တယ်ဆိုတော့တရားတို့လည်းမတိုးတက်ပါဘူးအဲ့ဒီဖြစ်ရဘဝမှာသူမင်းမျိုးဖြစ်ရင်လည်းသူမင်းဖြစ်နေမှာပေါ့တင်းမျိုးဖြစ်ရင်လည်းတင်းဖြစ်နေမှာပေါ့ရှိပါဦးငါမှာညာကျင်မျိုးဖြစ်ရင်လည်းညာကျင်ပုံကိုကြီးဖြစ်နေမှာပေါ့သူကစက်တန်းကြတဲ့ပုံကိုတော့ဖြစ်ရမှာအဲ့လိုဖြစ်နေတဲ့အခါမှာလူများတွေအားထုတ်လို့ရလို့ရှိရင်ငါတို့ညာရင်နဲ့အင်းလျော်သောနေခြင်းနဲ့အင်းလျော်သောနေခြင်းနဲ့တွားပါလိမ့်မယ်။ဒါရကမတို့ကုမဝုဒ္ဓရှင်ပုဂ္ဂိုလ်တွေကတော့ကိုရောက်ရရောက်ရဘဝမှာဒီအပေါင်းအသင်းတွေလိုက်ပြီးတော့ယူဝါဒတွေအမျိုးမျိုးပြောင်းနေတယ်အခုဘုရားဘာသာဖြစ်နေမယ်နောက်ဘဝမှာဘုရားဘာသာမဟုတ်တဲ့မျိုးတွေသွားခြင်းအဲ့ဒီယူဝါဒတွေယူမှာပဲဘလူးမအဲဒီယူဝါဒတဲ့ယူမဲ့သူကမိဘတွေယူဝါဒတရားထုတ်တဲ့ပုဂ္ဂိုလ်ကလည်းဆရာသမားတွေယူဝါဒဘာဝဉ္ဇဉ်မိတ်ဆွေသင်္ဃာတွေယူဝါဒအဲ့ဒါတွေလိုက်ပြီးတော့ယူဝါဒတွေယူမှာအဲ့ဒီပုဂ္ဂိုလ်တွေရဲ့အရှင်မျိုးတွေဖြစ်မှာမုတ်ဆိုးရဲ့မုတ်ဆိုးသားသမီးဖြစ်ရင်မုတ်ဆိုးဖြစ်မှာပဲတင်္ဃာသားသမီးဖြစ်ရင်တင်္ဃာဖြစ်မှာပဲအဲ့ဒီလိုဟာတွေတောက်ပြီးတော့ဖြစ်မှာလို့ကအလွန်ကြီးအဲ့ဒါပုထုရှင်ပုဂ္ဂိုလ်ရဲ့မသိလျော်တော့နေခြင်းမျိုးဖြစ်သွားဖို့အခုသောတာပန်ပုဂ္ဂိုလ်ဖြစ်နေတော့ဉာဏ်နဲ့ကသူပါသိရသိရဘဝမှာမိမိတရားလေးကရှိနေတော့စိတ်ကောင်းနှလုံးမှာပါလားစိတ်ကလည်းကောင်းနေတယ်ကွာအဲရောက်ရောက်သူကြားမှာကြောက်ပြီးတော့သိလျော်တော့နေခြင်းပဲဘီလာစင်စင်ကြယ်ကြယ်နဲ့ပေါ့ရှင်းဆောင်နွားလာဘဝသက်ကိုသာခြင်းမှခြင်းချောင်းလို့ဘဝဥစ္စာကိုခြင်းမှခြင်းချောင်းလို့အဲကာမဂုဏ်တို့နဲ့မပြည့်မလျော်သားမှုတွေပြုခြင်းမှခြင်းချောင်းလို့ဒိဋ္ဌိကြောဆိုခြင်းမှခြင်းချောင်းလို့ဒိဋ္ဌိသတ်စားခြင်းမှခြင်းချောင်းလို့ပြည့်ခြင်းလည်းပဲမကောင်းမှုအမှုလူတွေများတွေခြင်းချောင်းလို့သိလျော်သောနေခြင်းဖြင့်ဒီပါပါလိမ့်မယ်ရှေ့ဆောင်နွားလာအဲဒီလိုနေရာမှာလည်းပဲသာမန်သီလမျှတယ်မဟုတ်ပဲနဲ့ပဋိသတ်တော်တပါမှရပတိပတိလေးတဲ့ဒီပတိလေးကလည်းမပြောက်ပါဘူးသာမဇာတော့ဉာဏ်ပညာဆင်ញင်မှုအမှန်တိုင်းကိုယ်တိုင်ဉာဏ်နဲ့အမှန်တိုင်းသိမှုဉာဏ်လေးရတယ်ပဲဒါလေးကလည်းမပြောက်ပါဘူးအဲ့ဒါလည်းသိကောင်းတယ်လို့ကလေလေးကနွားကြီးနဲ့ဘုရားတို့လို့သောတာပန်ဖြစ်သွားတဲ့ပုဂ္ဂိုလ်ကအဲ့ဒီပတိလေးမပြောက်ဘူးဟာပြောက်လည်းပြောက်ပြောက်မကောင်းဘူးတရားထုတ်သွားခြေတိုင်းခြေတိုင်းနဲ့အမှန်နေရသွားရင်လာရင်လည်းသူအမှန်ကလေးသူ့ဟာသူပါနေတယ်မအားမလားလို့ဘုရားမထိုင်နိုင်မှုထားအောင်တော့သူကအကြောင်းအားလျော်စွာသူအမှတ်တတိတရားပါတယ်မတ္တိလေးသူစဉ်းစားစိတ်ကူးလေးဖြစ်လာရင်အဲ့ဒီစိတ်ကူးလေးနောက်ကလိုက်တာမတ္တိဒေါဘာတိတိဒေါသတိတိပေါ့လေကျညာတဏ္ဍာများဖြစ်လာလို့ရှိရင်သားပြီးတော့လိုက်တာလေဒုက္ခဝေဒနာလည်းတွေ့တဲ့အခါလည်းသူကလိုက်လာတယ်တတိလေးကဒါကြောင့်ညသောဘုရားလက်ထက်ကလင်းစာနေဆိုရက်ပုံနှင်းမှာပုံနှင်းမှာသူကသောတာပန်သူရောက်ကြတာဘာသာဘာသာပုံနာတယ်သူကချမ်းသာပေါ်သူကတော့ဘုရားဘာသာမဟုတ်ဘူးသူကဒီနေ့တော့ဘုရားတန်ထိနိဗ္ဗာန်သို့အာနိယောဓမ္မပုံနာတွေပြင့်ပြီးတော့သူကဒီမှာဒီမှာညှုပ်တာပေါ့လေပူဇော်ဝဲကြီးတော့ဆရာလေးမှာပေါ့လေပုံနာဆရာကြီးဓမ္မနာဆရာကြီးငါဗျာရဲ့သာသနာတော်ကဝိရိယကြီးဉာဏ်ဌာနအားထုတ်ရလို့ရှိရင်နိဗ္ဗာန်ချမ်းသာတင်းစားနေရောက်သွားရလို့ရှိရင်နောက်တစ်ခါမှမပြောဘူးလို့ပြောတာကျမ်းမပြေတော့ဘူးလေ။ဟာ။ကျင်းတို့ရဲ့လေထဲကနွားလာကြီးတွေကတော့အမေတို့ကကျင်းနေတာကောင်းပါလေဆိုပြီးဘုရားပုံနာတွေအမင်းကြည့်မယ်လို့နောက်တစ်နေ့ထပ်ခါထပ်ခါထွန်ရတယ်။ပူဇော်မယ်လို့ပူဇော်မယ်လို့။ဝိရိယကတော့ပြင်းပြထန်ထန်နဲ့တခါတော့အဲ့ဒီနေ့ကသမင်းကြည့်နေတဲ့ခါကျတော့မင်းဘောရဝန္ဒဆိုရတဲ့စပ်ပြီးတော့မင်းဘာမှမပြောနဲ့ကွာ။ဒါလေးတော့ငါသိခံပါအောင်တောင်းပါ။အာနိယောဒန္တာအာနိယောဒန္တာ။ဒီနေ့သားကြီးကပြောတယ်။တခါမှပြန်လမ်းမှကြိုးကို။ဒါတော့
တတိယလာရင်အကြောင်းအရာလေးဆိုတာတတိယလာရင်တော့ပြောမှာပဲမပြောဘဲနဲ့တော့ပြည့်မှုတယ်ဘုရားတော့ဘာသာရသာပုံနာတော့ဟုတ်ပါဘူးကွာတဲ့ပြင်းပြင်းနဲ့တခါကြီးပါကြီးတော့ပြေးထားလို့ရသေးတာလေသမဏကြီးတဲ့ကပောက်ကြီးတောင်ပိတ်ထားရရမင်းပါဇာလက်နဲ့တက်လို့ရှိတာလေဘာလို့မပိတ်ထားမရရမလဲဒီနေ့တည့်ရတော့ပြီးခါမှာကွာတဲ့ပုံသားတွေရှင်းမှာငါဆရာပုံသားတွေရှင်းမှာမင်းဘောရောဆရာအကြောင်းနေလာချီးကျူးလိုက်လို့ရှင်ရင်ဒီပုံသားတွေကငါ့ဘောရှင်လွဲကုန်မယ်ဆရာအားထုတ်တဲ့ခါမှာဆိုလို့ရှိရင်လဲဘောရောအချက်လက်တွေညားလာဒီချက်လက်ပေါ်အယူရက်ထင်မှာပေါ်တယ်တော့တရားကိုတရားရနိုင်တာအဲဒီပုံသားဟာဘောရမဆရာကိုဝယ်နေတဲ့အယူရက်ပဲဆိုပြီးတော့ဒီတွေ့တဲ့သမင်းလေးတို့မစားဘူးဆိုပြီးတော့ကြာဟောကသဘိမ့်မောက်သွားမှာဆိုဆိုရင်တော့သဗ္ဗဒုက္ခဗမုစတိအဲ့ဒီလိုတောင်းမှတော့တဏ္ဍဇာနီကပြောတယ်ဟိုဒါကတော့မတတ်နိုင်ဘူးတဲ့ပုံသားတွေနဲ့ကိုယ်ဆရာပုံသားတွေနဲ့ကြွက်ရင်လည်းကိုယ်မကြွက်ရင်လည်းမတတ်နိုင်ဘူးတဲ့ဥသာတော့သတိရလာလို့ရှင်တော့ပြောမှာတဏ္ဍဇာနီကလည်းသူကကောင်းမှာပါလို့ဆောတာပါငါမိတ်ဆိုခဲ့ပြီရတာနဲ့သူကဒါချင်းအမေဒီလိုပြောလို့ရှိရင်တော့ငါအမေသတ်ပါဓာကြီးနဲ့ပါနဲ့တခါဓာကြီးချင်းပါသီလတရားဟာသချင်းနဲ့သပြင်ချင်းနဲ့ပြောပဲတဲ့ဥစ္စာတွေပြောကြချင်းပြောရမှာပဲဆိုတော့နောက်တော့ထောက်လို့လည်းမရခေါ်လို့လည်းမရတော့ဒီမှာမင်းမင်းသဘောအတိုင်းနဲ့ဆိုပြီးဆားရတာနောက်တစ်နေ့ကျတော့ဘုံသားတွေဘုံသားဆရာတွေတရားသမင်းကြီးမင်းကြီးတဲ့ခါကလည်းနင်းသားကြီးကလည်းဘုရားကြီးဒီလိုသားနဲ့သူကပြင်းလို့ပါတယ်သမင်းနေနေလိုက်ပြီးတော့ချဲ့ပေးကျွေးမှုစေတနာကောင်းကောင်းပါပဲ။ဟိုတို့ဘာသာမှမဟုတ်ခွဲပဲဆိုပြီးတော့တို့မယုံမပြေမလုပ်ပါဘူး။ကိုယ်ဘာသာမဟုတ်ဝင်မဲ့လည်းကိုခင်မုန်းရဲ့တာဝန်ဝတရားရှိတယ်လေသူကပြင်ကျွေးတာဆိုတော့ကောင်းကောင်းမုံပါပဲစေတနာကောင်းကောင်းထက်တဲ့တန်တန်လိုက်ပြီးတော့ကျွေး။အเจ้าမညွှန်ရှင်တော့အဲဒီသူအဝတ်အစားပေါ်လေသမင်းနေမှာပေါ့လို့သာသာဒီပေါ်မလားမသိပါဘူးသူကအင်းကြီးရဆိုတော့သူကအဝတ်ကြီးရသူအချုပ်ပဲချုပ်ပါဘူး။အဲ့ဒါနဲ့တခါတည်းညှိပြီးတော့ခလုတ်တိုက်လဲပါရောတခါတည်းခလုတ်တိုက်လဲတော့တခါတည်းလဲတယ်ဆိုတော့ဒုတိယပါရင်ဒါမှပေါ့။နာတော့ဒုက္ခဝေဒနာတွေဖြစ်လာ။ဝေဒနာတွေကကြိယာတော့မှတ်ရမှတ်ရလာတော့မြတ်စွာဘုရားကကြိယာ။ကြိယာလာတော့တခါတည်းထိုင်ပြီးတော့လဲဥစီပြီးတော့နမောတသဗ္ဗဘုရားတော်ရာတော်သမ္မာသမ္ဗုဒ္ဓသာဆိုသူကြီးဒီကိုတော့သင်တို့ဟာသာဝရုသူကြီးဒီကိုတော့ဘုရားရဟာတို့သမုစတိလွမြောက်ရဘာလားသာတို့ဗြဟ္မဏဝါဒအောင်းမယ်ပဲဟုတ်မလဲဗျာတို့ဘောဓမာဘုရားတကြီးပဲဒါသာဒီအယူရဲ့ပုဂ္ဂိုလ်ရဲ့အယူမယူတဲ့ပုဂ္ဂိုလ်ရဲ့ကျွေးတဲ့သမင်းတို့မသားနိုင်ဘူးဆိုပြီးဘုံသားတွေကတခါသဘင်ပေါက်ပြီးထသွားကုန်တယ်ပါဠိတော်ထဲမှာဟောခဲ့တယ်လို့ပါပဲအဲတော့ဘာလားသာဘုံသားကသူအဲ့ဒီနည်းသာနီဘုံတင်းမှာကိုမလိုက်မဲလိုက်လုပ်ပြင်မဲလဲဘာမှမတတ်နိုင်အဲ့ဒီမှာသူပြောလို့သာရတာပါလို့ဆိုတော့ဒုက္ခဝေဒနာလေးတွေ့တော့တတိယလာကိုတရားအောက်ထုတ်ထားတဲ့တရားလေးကတတိလေးပေါ်လာဒုက္ခဝေဒနာဖြစ်လို့ချင်းအမှတ်တတိလေးရောက်တရားလည်းတတိယတရားလည်းတတိယဆရာသမားလည်းတတိယဒီလိုအားလေးကတတိယရောက်အဲ့ဒါကြောင့်ဒီတတိလေးကမပြောက်ဘူးဆရာပဋိသေတော်တဖန်မှတ်ရပြီးရှင်းပြနေရပါလိမ့်မယ်အမှတ်ရပြီးတော့ဟောဖြစ်ပြနေတဲ့ယုံနာတရားပါပဲလားအိဋ္ဌာပဲဒုက္ခပဲအနတ္တပဲဆိုတဲ့သံသေညာလေးနဲ့လည်းပြည့်စုံနေရပါလိမ့်မယ်တဲ့သံသာနောမာသာကိုယ်တိုင်းပြီးတော့သံသေညာနဲ့ပြည့်စုံနေပြီညာယေနာသင်လျောသောနေခြင်းနဲ့ဝေရိတာမိနေသွားရပါလိမ့်မည်အဲ့ဒါမတ္တတိလေးနဲ့အဲ့လိုယောဂအမျိုးမျိုးတွေဒီတရားနာတရားအိဋ္ဌာဒုက္ခနာတာသိတယ်ပညာလေးနဲ့ကြည့်ရကြည့်ရဘုရားမှာမိသွားပါလိမ့်မယ်လေဒါဝေးကြီးနော်နေပေါ့ပုံကြီး6သန်းလောက်ယူနေတယ်အဲ့ဒီတော့ကိုလူဖြစ်တာကြောက်တာလူပြည်လောကရောက်ပြီးတော့ဒါဘုရားသာသနာကတော့မရှိဘူးဒီမှာသာဝုစရနေပါလိမ့်မရှိဘူးဘုမာတရားထူတာတဲ့ကြောက်ပြရတယ်ညာကြည့်ဦးမလားမရှိမလားအဲ့ဒါတော့ပြောတာကိုဥစ္စာတွေကဘုရားဆိုတော့လည်းပြတ်မယ်မဟုတ်ဘူးသူရှိနေလဲကြည့်ဦးမလားမြေကြီးတဲ့မြုပ်ရှင်နဲ့မြုပ်ကုန်ဆွဲပြီးတော့ဒါပဲမဲ့လို့ဟုံးပါသာသနာဓမ္မတွေကြားမင်းမှာပြင့်နေပါပဲတဲ့ဒီလိုပဲသင်လျော်တော့ခြင်းချင်းပြင့်နေသွားရပါလိမ့်မယ်ခိကာလာတွေကဘယ်လိုပဲအောင်းဆောင်ဘယ်လိုဆွေးဆွေးဘယ်လိုခိတည်ပြောင်းပြောင်းမြတ်စွာဘုရားတရားကိုပြင့်နေတဲ့သင်လျော်တော့ခြင်းချင်းကလားသူ့သာနာမှာမပြောင်းမလဲပဲနဲ့အစဉ်တိုင်းသူပြင့်သွားရပါလိမ့်မယ်အဲ့ဒါလေးတွေတိတိမြင်နေကြတဲ့ကောင်ဝန်တာပါလေဝန်တာကြသိကောင်းတယ်အခုဒီမှာတရားထုတ်တာတရားပြုနေတဲ့ပုဂ္ဂိုလ်တွေအတူတူပေါ့တရားမင်းမှာသာချလိုက်ရတဲ့အခါမှာ
ဝန်သားကြလို့ပဲအခုတရားရတယ်တရားပြည့်စုံတယ်တကယ်ပြည့်စုံလို့ရှိရင်ဘောလည်းမပြည့်စုံရင်တော့မပြောတော့ဘူးတကယ်ပြည့်စုံလို့ရှိရင်အတူတူဝန်သားကြကောင်းတာပဲမဟုတ်ဘူးလားနာကောင်းတဲ့ဥစ္စာရှင်ကွယ်ဖို့သွားဟောင်းအာမုံလာပင်ညာတာဝိဟာရံသာသနေရတော်မိမိရအလိုရှိတဲ့အညာယေနာဝိရိတာမိသံဃာနောပဋိပတ်တော်ဗန္ဒိညာစွာဗျာသွားဟောင်းတော်ဟံထိုကျွန်ုပ်သည်အာမုံလာပင်ညာတာမတူမူသောအညာပညာနှင့်ပြည့်စုံတော်မူသောရှင်တော်မြတ်ဘုရားရှင်ဤဥပါပဲတနည်းအာမုံလာပင်ညာတာမေခွန်ပြဒနာရာနဲ့တူခြင်းမရှိမှန်ကားသာဖြစ်ကြနိုင်သောမြတ်စွာဘုရားဤသာသနေသုံးပါးသာသနာတော်၌ဝိရဟံဝိရံတော်နေရသည်ရှိတော်ဘာနေရသည်ရှိ၍ဥလေသမမောင်ကုန်းသားရဲ့ငါမဇာနောမဇာကိုယ်တိုင်းသိတော်တိတံသံသင်းမဇာကိုယ်တိုင်းသိတော်သံသင်းညာနဲ့ပြည့်စုံသည်ဖြစ်၍ပရိသတ်တော်တပံမှတ်ရသောတိနေပြည့်စုံသည်ဖြစ်ညာရင်သာသင်လျော်သောနေခြင်းဖြင့်ဝိရိတာမီနေပါပါလိမ့်မည်ရှင်ဗျာအဲ့ဒါအကြောင်းပြုပြီးလည်းဝမ်းမြောက်ပါတယ်တဲ့သုံးခုရှိပါတယ်နော်ဆိုတဲ့အတွက်ကြောင့်ဆိုတဲ့ကြောင့်ဘုရားအသေးဘုရားအသေးတို့ရာတိဘုရားအသေးလေလစ်သင့်လျော်စွာလေလစ်လျော်စွာဘုရားအသေးဘုရားအသေးတို့ရာတိဘုရားအသေးလေလစ်သင့်လျော်စွာလေလစ်လျော်စွာဘုရားအသေးတို့ရာတိလေလစ်သင့်လျော်စွာဘုရားအသေးဘုရားရှင်ရေလေးသိမြော်သွားဘုရားရှင်ရေလေးသိမြော်သွားတရားဟောရတာလေးလိုက်ဆိုကြပါဦးသုံးခုပြီးပါတယ်ဗျာဘုန်းကြီးပြောကြတော့တရားအတိထပြီးတော့ဖြည့်ခဲ့ရတယ်ဒါကအကျိုးတော့ပါနောက်ရသည့်တရားဘုရားကအစ်စ်ဘုရားကပေါ့လေနှစ်ပေါင်းဒီနှစ်နဲ့ဆိုလို့ရှိရင်နှစ်ပေါင်းသုံးကလေးနဲ့၆ပါးဒီလောကအပ္ပတာနဲ့အဲဒီခါကာလကြတော့ရှင်ရဲ့နှစ်ပေါင်းသုံးသိန်းကျော်အနည်းဆုံးသုံးသိန်းကျော်သက်ရှိတဲ့အပ္ပတာကြမှာသူဒီလောကမှာဒီလာဖြစ်လိမ့်မယ်နိဗ္ဗာန်တကယ်ကဘုလက်ပြန်တဲ့ဖြစ်နေတဲ့အောင်းမေ့ပြီးတော့သူကပြောပြောနေတော့ညာမင်းလူမိသားစုဘယ်ညာတင့်မလဲမသိဘူးပြောကြအခုဆိုတော့သူအရှင်းလာနှစ်ပေါင်းဒီရဲ့အပ္ပတာနှစ်ပေါင်းသုံးသိန်းကျော်ကြတော့လူတွေအကောင်းကြီးတယ်ဟိုမှာသူကဘယ်မှာသူဒီကစမ်းပါပါအဲ့တော့မထုံမနေအဲဒီခါကာလကြမှာလူဘဝလုံးလူလောကဖြစ်ဖြစ်ပြန်တော့လည်းကိုယ်ဖြစ်ချင်တဲ့အမျိုးမှာဖြစ်နေမယ်အကောင်းဆုံးပြည့်ပြည့်စုံမျိုးရွေးပြီးတော့ဖြစ်မှာပေါ့လေဘဝနိုင်ငံဖြစ်မှာအိန္ဒိယတဲ့ဖြစ်မှာဥရောပမှာဖြစ်မှာအမေရိကဖြစ်မှာမပြောတော့ဘူးလေဒီမှာဖြစ်နေတာပြောတော့ဘယ်ဖြစ်ဖြစ်ကောင်းမှာပါပဲဒီကြိုင်ဟာရေဒါကမိတ်နာအဲ့ဒီဖြစ်ရဘဝမှာလည်းပဲသိနေရသော်နေရပါလိမ့်မယ်တဲ့အဲ့ဒါလေတဘွားလည်းဟုတ်ရှင်ပါဟုတ်ဘူးဘုန်းကြီးတွေ့ကြည့်တော့တဘွားလည်းဟုတ်ပုံမပေါ်ဘွားလည်းလူကထက်ကထက်ကတော်တော်ပြည့်ရမှလည်းတူရဲ့နောင်နာကသူကလားတဲ့နောင်နာမှသူကိုယ်စက်ကလေးကြည့်တယ်အဲသိနေရသော်သိနေရသော်ကြီးတဲ့နေသွားပါလိမ့်မယ်တဲ့လူတွေတချို့တချို့ပုဂ္ဂိုလ်တွေကသီလပြည့်နေပေမဲ့လည်းသူမပြည့်ဘူးပေါ့လေအဲသူပတ်ဝန်းကျင်ကပုဂ္ဂိုလ်တွေကမသိနေရတာပြည့်နေမယ်သူတော့မသိဘူး။ဘာဝဉာဏ်ပုဂ္ဂိုလ်ကအမှုမဲ့အမှားမဲ့နေနေမယ်သူတော့အမှုမဲ့မှားမဲ့နေနေဘူး။အဲတတိတရားလေးနဲ့အမှားကလေးနဲ့အခုယောဂီတွေလိုပေါ့။ယောဂီတွေကတရားထုတ်သွားလို့ရှိရင်ရထဲရောက်တော့ဘာဝဉာဏ်ပုဂ္ဂိုလ်ကဘုံတော်တော်နဲ့ဘုံတော်တော်စဘုံတော်တော်ပြောဆိုနေကြတာပဲ။သို့တော်လည်းဒီကတရားကောင်းမှန်ကျမ်းနာအထုတော်လည်းပုဂ္ဂိုလ်ကတရားလေးနဲ့ကိုပဲသူချင်းနေတဲ့သူမှားတယ်။အဲသူတိတာချိန်မရတော့မှလည်းသွားရင်လည်းမတ်တတိလေးနဲ့သူကကောင်းနေတာတို့အယူပြနာတရားလေးတွေကြံပြီးတော့ခင်ရင်လိုက်နှလုံးသွင်းလိုက်ယူလိုက်မှားလိုက်ပြီးလိုက်ပါအကြနေတာကအဲ့ဒါသင်လျော်တဲ့နေချင်းမြင်နေသွားပါလိမ့်မယ်တဲ့အဲ့ဒါကြောင့်မဟုတ်ဘူးဟောဒီအမတ်ဗလာဝါမြဝါရဲသုံးခုရှိသွားတယ်နော်ညာယေနာမေသရာဒေါသသံဗောဓိမေဝိသတိညာယေနာမေသရာဒေါသသံဗောဓိစေဝိသတိဉာဏ်ညာတာဝိရိတာမိသွေဝအန္တောဝိသတိမာရိတာရှင်ဖရာညာယေနာသင့်လျော်သောနေခြင်းဖြင့်သရတော်ရှင်သုံးနေတိုင်းသောမေကျွန်တော်ကသံဘောဓိကိုယ်တိုင်းသိရသောအထက်မဲ့ညာသည်စေဝိသတိကေယိပညာအမိ
အဲ့ဒါလည်းဖြစ်ဖို့ရရှိပါတယ်ဖြစ်နိုင်မယ်လို့ဆိုတာပါပဲအဲ့ဒီလိုလူကြီးလောကမှာသင်နေသောနေခြင်းဖြင့်နေနေရင်တဲ့မှတ်သတိနဲ့မှားရလိုက်ပညာပြေးလိုက်မှတ်သတိမှားရလိုက်ပညာပြေးလိုက်နေနေရင်လည်းညာရင်းပြက်ပြီးတော့တစ်ချိန်ကြတော့သံဃောရိညာဖြစ်ပါလိမ့်မယ်တဲ့သံဃောရိဆိုတာအထက်မဲ့ညာသောတာပန်ပုဂ္ဂိုလ်မှာဖြစ်တဲ့သရဂါမိမဲ့အနာဂါမိမဲ့အရဟတမဲ့ညာတွေကိုသံဃောရိခေါ်ပါလေဒါပေမဲ့ဒီမှာတော့သံဃောရိကအရဟတမဲ့တဲ့အချိန်ရောက်လို့တော့ရှိသေးဘူးသူကသရဂါမိမဲ့ကိုဆိုသေးတယ်သရတာဖွင့်တယ်ဒုတိယမဲ့သက်ကိုညာသရဂါမိမဲ့ညာပြောတာတဲ့သရဂါဖြစ်နေတယ်ကုနာကြီးကိုဟောပြတဲ့အခါမှာကုနာကြီးသရဂါဖြစ်ပါလိမ့်မယ်ပါရမီရင့်တန်လို့ဖြစ်တဲ့အတွက်ညာတာအထမဲ့ညာကိုသိခြင်းငါလိုရှိသည်ဖြစ်ဝိရိယသာမိနေရပါလိမ့်မည်အဲ့ဒီတရားကမဖြစ်ခင်ကလည်းပဲတရားဖြစ်ဖို့ရာသူအထမဲ့ညာဖြစ်ဖို့ရာလိုလားပြီးတော့လေနှလုံးသွင်းအားထုတ်နေမှာပဲစဉ်းစားတိုးတက်ဖို့ရာကိုသရဂံဖြစ်ပြီးတော့လည်းတဲ့မဲ့ဖို့ရဖို့ရဒီလိုပဲအလိုရှိပြီးတော့သူနေသွားမှာပါပဲဝိဝါသောဧဝသောသရာညဖို့ရတော့ကြသည်ပင်လင်မေကျွန်တော်အန်တော့လူကြီးလောက၌အဆုံးသီးဘွေတိဖြစ်ပါလိမ့်မည်တဲ့သရာကဖြစ်တဲ့ဘဝမှာနောက်ဆုံးပဲသရာကဖြစ်ရင်အဲ့ဒီနောက်ထပ်ဒုဘဝထပ်မှဖြစ်တော့ပြောရစွာပြရွှေချစ်တော်မူပြီးတော့ကြာမင်းဟာလူဘဝဘယ်နှဘဝဖြစ်မယ်လို့တော့မပြောဘူးတဘဝလဲလို့ထင်နေကြတယ်တဘဝလဲဟုတ်ပုံတော့မပေါ်ဘူးဘဝရည်တော်များများဖြစ်နေတယ်လို့အနည်းပေါင်းကလည်းပဲခုနပြောတဲ့တည်းအဲ့ဒီမှာအသက်သားက3သိန်းရောရှိနေတော့တဘဝဆိုရင်အနည်းပေါင်း3သိန်းရောအနည်းဆုံးဘဝဆိုလို့ရှိရင်6သိန်းရော9သိန်းရောနည်းဘူးကွာဒါတည်းလည်းရှိစီလည်းရှိမှာပေါ့လေခင်ဗျာဒီလိုလည်းရှိမှာရှိမှာသူကနောက်ထပ်လည်းပြန်ပြီးကြားရဖြစ်အောင်ကနောက်နာစကားရှိတယ်စိတ်အောင်ပါအဲ့တော့ရှိရဘဝမှာသင်လျော်တော့နေခြင်းနဲ့နေသွားတော့သဒ္ဒါကဖြစ်ပါလိမ့်မယ်။သဒ္ဒါကြီးမဲ့ကိုရပြီးတော့သဒ္ဒါကဖြစ်ပါလိမ့်မယ်။အဲသဒ္ဒါကဖြစ်တဲ့ဘုရားနောက်ဆုံးဘုရားပဲ။နောက်ဆုံးဘုရားပဲဖြစ်ပါလိမ့်မယ်။သုတာဟံမနုဿာကာယအာယုံဟိတဝါနာမနုဿံကုဏဒေဝဝိသာမိဒေဝလောကမိဘုဒ္ဓမောမာရိတာရှင်ဗျာဟောရနေခါကျွန်တော်ဒီမိတွဲဆွချူပန်ယူစီမာနုတာအာယုံလူအပ်တံကိုမာနုတာအာယုံလူအသက်ကိုဒိဋ္ဌဝါနာအိဋ္ဌဝါနာဆွင့်၍မနုသာကာယလူဘဝလူခန္ဓာကိုမှသူတော့သူရခဲ့သည်ရှိသောခုနတခါဒေဝလောကမီနတ်ပြည်လောက၌ဒေဝလောကမီတာရင်းသာညီတော့နတ်ပြည်လောက၌ဥဒ္ဓမောမြတ်သောဒေဝတရားမင်းသည်ခုနတဖန်ဝိသာမိရှိရပါအရှင်ဘုရားအဲ့ဒီကလူကြီးကသရဂံဖြစ်ပြီးတော့သူရလာတဲ့အခါနတ်ပြည်ဖြစ်ပါလေဖြစ်တော့လေဥဒ္ဓမောမြတ်သောနတ်တော်ဗာရိယတော်ဒီလောက်ပဲပါပါတယ်ဒါပေမဲ့လို့သက္ကတာကတော့နတ်ပြည်တဖန်ပြဖြစ်တာကိုတဖန်ဆိုတော့သူတာဝတိနနာကြီးဖြစ်ရတာတာဝတိနနာကြီးဆိုတော့လေဥဒ္ဓမောမြတ်တဲ့နတ်ဆိုတော့ကြားကအများဆုံးသူရှိတာကိုအဲကြောင့်သက္ကတာဆရာကဥဒ္ဓမောဇေဝမြတ်သောနတ်ကြားပဲကြားပြဖြစ်နေတယ်ပြောတယ်ပြန်ပြီးတော့ကြားမင်းဖြစ်အောင်အဲ့ဒီအကျိုးမြင်ပြီးတော့လည်းပဲမမြတ်ပါပါနဲ့နောက်တစ်ခါလူကြီးကပြန်လာရင်လည်းနတ်ကြီးပြန်ပြီးပြန်ရင်းကြည့်ရမယ်အဲ့ဒါလေးအမှတ်တမဲ့တော့ပြောလို့ရှိရင်တော့ဒုသာလူကြီးကတဘွားနှစ်ဘွားလောက်ဖြစ်ပြီးတော့ပြန်လာမယ်အနေမျိုးဘယ်လိုရှိပါလဲဒါပေမဲ့သိကြစဉ်းစားကြည့်ရင်ဒီလိုမတိုက်ခဲနဲ့ဖြစ်ဘာဖြစ်လို့လဲဆိုတော့ဒီခုတရားမင်းကသူ့ရဲ့တရားတိုင်းနေပေါင်း3ကြိမ်နဲ့6သန်းဟာလူလောကမှာခုနတွေ့ကြတဲ့နေပေါင်း3သိန်းကျော်အပ္ပတန်းရှိတဲ့အခါမှာလူကြီးလာပြီးတော့ဒီဖြစ်တော်မှာဓမ္မနတ်ကြီးတရားတယောက်ကြည့်အောင်လေအပြစ်ဖြစ်လာတယ်တရားကြည့်ရမယ်သူလိုပဲတရားဖြစ်နိုင်တဲ့ကုသိုလ်ကလူရှိတယ်တရားဖြစ်နေတယ်တရားကြည့်အောင်အဲ့ဒီတရားကလည်းနေပေါင်းသူလည်းပဲ3ကြိမ်နဲ့6သန်းအပ္ပကြည့်ရမှာလူကြီးလောကလိုတကယ်ယောဂဝေဒနာဖြစ်ပြီးအပ္ပတူပြီးပြရမှာမဟုတ်ဘူးမှာတို့ရဲ့အတ္တအတိုင်းမြင်ရမှာဘုရားဖြစ်တဲ့ပုဂ္ဂိုလ်က
နာဒီမှာကိုလူပြည်လိုယောဂဝေဒနာတွေဖြစ်ပြီးဒီကလည်းမဟုတ်ဘူး။ကံဒီဘုံကနဲတဲ့ပုဂ္ဂိုလ်တွေတော့တူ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 နေတာရှိပါတယ်။ကြာပြည့်တဲ့ပုဂ္ဂိုလ်ကဘုံကနဲမှာမဟုတ်ဘူး။သူတို့ပဲနေပေါင်း300နဲ့600တဲ့ရှိရ။အဲတော့လူပြည်လောကကသူလာဖြစ်တဲ့အချိန်ကနေပေါင်း300ကျော်ဆိုတော့ခဏဘုံကြီးတွေ့တာ။ဘုံကြီးရော300ကျော်ထားခြင်းနဲ့ထားပါတော့ဟုတ်လား။တဘွားနဲ့ဟိုမှာလက်သက်က36တာမရှိသေးဘူး10ဝနဲ့လည်းမရှိသေးဘူးသူကအဲ့ဒီကြားမင်းရဲ့သက်တမ်းကုန်မှသူပြန်ပြီးတော့ဟိုရောက်မှသူကြားပြင်းမှဟိုကြားကြီးတယောက်ရှိနေဒီကကြားတစ်ခုတက်ရှိလို့မကြားနှစ်ခုတော့ဖြစ်လို့မရဘူးသူကတစ်ခုချင်းပြရမှာအဲ့ဒီတော့သူပြန်ပြတဲ့အခါအနာကျင်ကြားမင်းဖြစ်မယ်ဆိုလို့ရှိရင်သူကြားမင်းသူတွေလာတဲ့အခါမှာဒီရာရာတို့ကိုဆက်ခံတဲ့အဲ့ဒီဒုတိယပြကြကသူတွေတဲ့အချိန်နှစ်ပေါင်း3ကလေးနဲ့6ပန်းကြာတဲ့အခါကျမှသူငါတို့ပြန်ပြီးတော့တက်ရလိမ့်ဒီလိုမှခိုက်ဒါတော့လူပြေလာဖြစ်ပြီးတော့သဂရာကံဖြစ်ရာဖြစ်ပြီးတော့နတ်ပြေပြန်ရောက်တရားဖြစ်နိုင်တယ်ဆိုတာလည်းပဲတဘဝနှစ်ဘဝပုံပုံမပေါ်ဘူးကဘဝတွေတော်တော်များဝင်ပေါ်တယ်တော်တော်များမှလည်းခိုက်မှာအဲ့ဒီတက်တန်းကလည်းပဲလူတက်တန်းကလည်းတော်တော်ရှင်းနေလို့ဒီလိုပါဟိုခုနဘဝဆိုတာကလေးကအဲ့ဒီလိုပါလဲရှိတယ်ခုနဘဝဆိုတာလူပြည်နာပြည်အကျော်ယူရမယ်လို့ဒါကြတာပြန်များကပြောထားပါတယ်လူပြည်နာပြည်အကျော်ယူရတယ်ခုနဘဝဆိုတာဘဝခုနှစ်ခုပဲလို့ဒီလိုပဲယူဆကြပါတယ်အဲ့ဒါလည်းပဲဒီတိုင်းဟုတ်ပုံမပေါ်ဘူးကွာဘာလို့လဲတော့အနာဂံဖြစ်တဲ့ပုဂ္ဂိုလ်ဟာဧကံဘဝံတပိတဝါနာဂံမှာတဘဝပဲဖြစ်နိုင်တယ်တဘဝပဲရှိတယ်လို့ပြောတာပါသောတာပန်မှာခုနှစ်ဘဝသဂရဂံမှာနှစ်ဘဝနာဂံမှာတဘဝဒီလိုပြောတာပါပါဠိကဒါနေ့တွေကပါဠိပါအဲ့တော့နာဂံတဘဝဆိုတော့နာဂံဖြစ်တဲ့ပုဂ္ဂိုလ်ဟာသုရဝါဒ၅ဘုံတက်ဖြစ်တယ်ဆိုတော့သုရဝါဒ၅ဘုံ၅ဘုံတက်ဖြစ်တော့အာဝိဟာကစပြီးတော့ဖြစ်တယ်။ယဟနာမဖြစ်သေးလို့ရှိရင်အဲဒီကသူတွေတော့အတ္တပါရောက်သွားတယ်။အတ္တပါဘုံကယဟနာမဖြစ်သေးရင်သုရပါရောက်တယ်။သုရတာကနေပြီးတော့သုရတိသုရတိကနေပြီးတော့ကနိဋ္ဌ၅ဘဝရှိတယ်လို့၅ဘဝဆင့်ပြီးတော့ဖြစ်နိုင်တယ်။ကနိဋ္ဌရောက်လို့ရှိရင်တော့အဲဒီဘဝယဟနာဖြစ်ရတယ်။နောက်ဘဝထလည်းမဖြစ်နိုင်ဘူးလို့အဲဒီမှာတော့ပရိနိဗ္ဗာန်ဆံဖို့ပဲ၅ဘဝရှိတယ်သောရဝါဒ၅ဘုံသင်္တိုင်းတက်သွားလို့ရှိရင်၅ဘုံရှိအရူပ၄ဘုံမှာဖြစ်ခဲ့လို့ရှိရင်အာဂမနဲ့သာရဏကနေပြီးယဟနာဖြစ်ဖြစ်မဖြစ်ရင်ဝိညာဉ်နဲ့သာရဏဘုံဝိညာဉ်နဲ့သာရဏကနေပြီးတော့အကိစ္စညာအကိစ္စညာနေပြီးယဟနာမဖြစ်ရင်နေဝသညာဘုံရောက်နေဝသညာညာဘုံကြတဲ့ယဟနာအဲ့ဒီမှာလည်း၄ဘုံဖြစ်နိုင်တယ်အဲ့ဒီတော့ပရိသေဘုံနဲ့ယူမယ်ဆိုလို့ရှိရင်အနာဂတ်မှာ၄ဘဝသော၎င်း၅ဘဝသော၎င်းဖြစ်နိုင်တယ်တဲ့ဘာဖြစ်လို့ဧကံဘဝတစ်ခုသောဘဝလဲဘာလို့ဆိုသလဲဘယ်လိုမေးခွန်းထုတ်တော့ဘောမေးခွန်းထုတ်တာမူလတိကဆရာကဖြေတယ်ဒါကဧကံဘဝတစ်ဘဝခေါ်တာပဲတဲ့ဘာဖြစ်လို့တုံးဆိုသူဟာကဘဝမပြောင်းဘူးတဲ့သူသောဝါဒ၅ဘုံဆိုပေမဲ့လို့ယူပဘဝကြီးတယ်ပဲတဲ့အာယူပဘဝကြီးတယ်မပါဘူးတဲ့ဟာယူပဘဝတစ်လက်အာယူပဘဝတစ်လက်ဘယ်လိုဖြစ်ရနှစ်ဘဝခေါ်ရလဲခုကတော့သူတဘဝတည်းတစ်မျိုးတည်းဘဝအမျိုးမျိုးဆက်သွားတာကိုတဘဝခေါ်ရတယ်အာယူပ၄ဘုံမှာဆက်ပြီးတော့ဖြစ်သွားတယ်ပဲအာယူပဘဝကြီးတယ်ဆက်ဖြစ်သွားတော့ကတဘဝပဲခေါ်ရတယ်ဒါနှစ်ဘဝမခေါ်ရဘူးအဲဒီသဂရကနှစ်ဘဝသောတာပန်ခုနဘဝတည်းလည်းဒီနည်းတည်းယူရမယ်တဲ့သူကညွှန်းလိုက်သေးတယ်သူကအဲ့ဒီလိုဆိုတော့အဲ့ဒီလိုဆိုတော့လူဘဝတဘဝဆိုတာပရိသေဘဝကိုပြောတာမဟုတ်ဘူးလူဘဝကြီးတဲ့ဆက်ဖြစ်နေလို့ရှိရင်ဒါတဘဝပဲအဓိပ္ပာယ်ရတယ်လူဘဝနေပြီးနတ်ဘဝကြောင်းသွားပြီဆိုရင်အဲ့ဒါနှစ်ဘဝဖြစ်လာနတ်ဘဝကြီးတဲ့ဆက်ဖြစ်နေကြလို့ရှိရင်လည်းဒါတဘဝပဲပေါ့နဘဝကနေလူဘဝပြန်လာကြလို့ရှိရင်ချင်းအဲ့ဒါသုံးဘဝဖြစ်လာအဲ့ဒီလိုပဲအမျိုးပြောင်းမှတဘဝတဘဝတော့ဒီလိုတိပဲရှိပါတယ်ဒါသူမူလတ္တိကလည်းဖွင့်ထားတယ်ဒီလိုယူမှလည်းသူကဟိုခုနကပြောတဲ့ဧကဘဝတပိတဝါရမှာပရိသေဘဝယူလို့ရှိရင်အဲ့ဒါအထက်မှဟိုမှာ၅ဘဝတောင်ရှိနေတာသူကအဲ့ဒီလိုဆိုရတယ်ပြီးတော့
ဘုန်းကြီးသဘောကျတာတော့လူများကတော့သဘောကျချင်မှကျတယ်ဘုန်းကြီးတော့ဒီတိုင်းသဘောကျတယ်ကြားပြီးပါအဲသောတာပန်ခုနဘဝဆိုတာဟာလူဘဝကြီးတဲ့ရှင်နေလို့ရှိရင်အဲ့ဒါတဘဝပဲအလူဘဝနေပြီးတော့ငါးဘဝနေနေ၆ဘဝနေနေဘယ်တော့စီစီပေါ်လဲအဲ့ဒီကနေပြီးနတ်ဘဝတစ်ခါပြောင်းသွားလို့ရှိရင်လည်းနတ်ဘဝဖြစ်သွားတယ်နတ်ဘဝမှာလည်းဆက်ကဖြစ်နေမယ်ဆိုလို့ရှိရင်အဲ့ဒါတဘဝပဲသူကဒီမဲ့နှစ်ဘဝပဲရှင်နတ်ဘဝနေလူဘဝတစ်ခါကြောင်းလာကြတယ်ရှင်သုံးဘဝအဲလူဘဝမှာတစ်ခါဆက်ကဖြစ်နေအဲ့ဒါသုံးဘဝပဲရှင်သာမတက်ဘူးဒါကနတ်ဘဝရောက်တဲ့လေးဘဝနတ်ဘဝကနေပြီးတော့ဆက်ကဖြစ်နေလဲလေးဘဝပဲမတူဘူးဒါကလူဘဝကြောင်းလာလို့ရှင်ငါးဘဝအဲလူဘဝဆက်ကဖြစ်နေလဲငါးဘဝပဲမတူဘူးအဲ့ဒီကနေပြီးတစ်ခါနတ်ဘဝရောက်သွားကြလို့ရှင်အဲ့ဒါ၆ဘဝအဲအဲ့ဒီမှာလည်းဆက်ကချင်းနဲ့6ဘဝပဲကနာမတူဘူးနာတိကနေဒီကလူပြေပြာရောက်လာလို့ရှိရင်9ဘဝရှိသွားပြီ။အဲ့ဒီမှာတော့ကိုနောက်ဘဝတစ်ခါမသွားဘူး။အဲ့ဒီမှာရဟန္တာတိရောက်။တဘဝပရိသေတဘဝလည်းတော့မဟုတ်ဘူးပေါ့လေ။လူပြေမှာပဲဒီရဟန္တာတိသိနေမှာသာနတ်တိတစ်ခါမပြောင်းဘူး။အဲ့ဒီလိုအဓိပ္ပာယ်ရှိပါတယ်။အဲ့ဒါပဋိကတုပရမသောတာပန်မှာတွေ့တယ်။အဲ့ဒါဟာအသိယုတ်ကြီးရှိပါတယ်။ဘာလို့လဲတော့ဆိုတော့ကာသဝဏ်ရစွာကြလေတကသောတာပန်ဖြစ်ခဲ့တဲ့နတ်တိနတ်ပြည်မှာရှိပါတယ်ဘုရုံးကသောတာပန်ပဲအခုလည်းကာမဝဇ္ဇနာပြည်မှာရှိတော့သောတာပန်ရင်လည်းရှိမယ်သောတာပန်ရှိဖို့ကများပါတယ်ဒါရကံဖြစ်ပါတယ်ရှင်ရှိမှာပေါ့လေနာဂာတော့မဟုတ်သေးဘူးသူကအခုဘုရားလက်ထက်မှာလည်းသူရှိသေးတာအဲနတ်ပြည်အသက်နယ်ကတော့ဟိုဘုရားတစ်သူနဲ့ဒီဘုရားတစ်သူကြားမှာအများကြီးပဲနတ်ပြည်ဆယ်ပဲလည်းမရဘူးအသက်ဘဝတရားလည်းမရဘူးလိုက်လို့မရဘူးအဝေးကြီးပဲအဲသင်ချင်တဲ့အများကြီးပဲနှစ်တယ်အဲဒါကြောင့်အဲ့ဒီဟာမျိုးဖြစ်ပါလိမ့်မယ်နာဘဝလည်းဆက်ကကြီးဖြစ်နေတော့တဘဝပဲဒီလိုဖြစ်ပါလိမ့်မယ်ဒါကြီးဆရာတော်ဘုရားကြီးကတော့ဒီဘဝဒီလိုနေတယ်လူပြည်လောကမှာလည်းယုတ်ကဇိုးကြီးတွေဆိုရှိရဲ့တဲ့ဒါကြီးတွေကကဘာဥပနေပြီးတော့အခုလက်ဒီလည်းပဲအဲသူတို့ရှိနေတာပဲတဲ့သာသနာဘုရားခေါက်ကံဘုရားလည်းကောက်ကံဘုရားလည်းဆက်ကနေပြီးတော့အခုဘုရားလက်ထက်တောင်နေသူတို့အသက်ရှင်နေတဲ့နာကြီးတွေရှိနေတယ်တဲ့အဲ့လိုလိုပဲအထက်နာကြီးတွေမှာလည်းပဲသူတေတာနဲ့ပို့ပြီးတော့အသက်ရှင်နေတဲ့နတ်တွေလည်းပဲရှိတယ်လို့ယူသိတဲ့အကြောင်းအဲဒီနာသမီးတွေထောက်နေပြီးဟိုကတ်တော်နဲ့သွားရတဲ့တက်ကသောတာပန်ဖြစ်ခဲ့တဲ့နာသမီးတွေထောက်သပြီးတော့အဲအဲ့ဒါသူတို့ဟာတေတာရှိနေတာတွေအထူးရှိနေတဲ့နတ်တွေပဲလို့ယူသိတဲ့အကြောင်းသူကတော့အဆုံးဖြတ်ပေးပါတယ်ဘုန်းကြီးကတော့အခုပြောတဲ့အနာဂါမတဘောကနာဂမတဘွားဆိုတဲ့ပါဠိကိုဒီကဆရာကတဘွားဆိုတာဟာပရိသေတဘွားပြောတာမဟုတ်ဘူးတဲ့အမျိုးတူတဘွားကိုပြောတာတဲ့အမျိုးတူဆိုရင်ဘယ်နှဘွားဖြစ်ဖြစ်တဘွားပဲယူရတယ်အဲဒီလိုပဲသရကနှစ်ဘွားဆိုတဲ့အမျိုးတူဘွားဆိုရင်ချင်းပရိသေတဘွားပြောတာမဟုတ်ဘူးတဲ့သောတာပန်လည်းခုနှစ်ဘွားဆိုတဲ့မှာတဘွားကအမျိုးတူဘွားကိုဆိုရင်တဘွားပဲယူရတယ်ဒီတိပဲယူလေးလို့ပြောထားတယ်အဲဒီအတိုင်းဘုန်းကြီးကတော့သဘောကျတယ်အဲဒါနာကျင်မှာသာသနာ့ဆရာလက်ထက်ကနေသောတာပန်ဖြစ်ပြီးတော့ယခုဘောရောဆရာလက်ထက်တောင်ရှိပြီးတော့နေတဲ့နတ်ပြာဒီလိုပဲဘဝတွေကြောင်းသွားတော့လဲနားချင်းတဲ့ဆက်ကချင်းတော့တဘဝပဲယူရပါမယ်တကယ်ရေလူပြည်နဲ့လူပြည်ဖြစ်ပြီးနတ်ပြည်တစ်ခါကြောင်ဖြစ်လို့ရှိရင်တော့ဒီနှစ်ဘဝသုံးဘဝဖြစ်နေမှာပေါ့လေဒါပဲရှိတယ်အဲလိုရှိပါတယ်ဒါကြောင့်သူတရားမင်းကလည်းပဲသူတရားရှိတဲ့အခါနှစ်ပေါင်း3ကလေးနဲ့6တန်းကြတဲ့အခါလူတို့ရဲ့တရားအချင်း၃သိန်းကျော်ရှိတဲ့တရားမှလာပြီးလူဖြစ်ပြီးအဲဒီကသဂရာကဖြစ်ငါဖြစ်ပြီးတော့နတ်ပြည်ပြန်သွားတဲ့အခါတရားမင်းဖြစ်မယ်အဲဒီသူတရားမင်းဖြစ်တဲ့အခါမှာခုနကသူမရှိတဲ့အခါမှာဆက်ပြီးတော့ခံတဲ့တရားကသူအသက်သားဖြစ်ပြီးစုရရမယ်မစုရပဲနဲ့ဆိုရင်မှတရားနှစ်ခုဖြစ်နေမှာသူကအဲဒီတော့အနည်းပေါင်း၃ကလေးနဲ့၆သန်းလောက်ကြတဲ့အခါကျမှပြန်ပြီးနတ်ပြည်ပြန်ရောက်မှာအဝေးကြီးပါလေတဲ့သူအဲ့လိုဖြစ်မယ်တဲ့သူပြောပါတယ်။ဒါလေးတွေမှတ်သားဖို့ရပါပဲ။ဘုန်းကြီးကကြာစဉ်းစားရတာဒါလေး။အဲဒီကဗျာပြင်းမှာအဲဒါရမနာပြင်းမှာဗျာဖြစ်ပြီးတော့ဒီအနောက်ဘယ်သွားမလို့ဆိုတော့အဲဒီကဗျာဖြစ်ရင်လည်းအဲဒီကနေပြီးတော့ခုနပြောတဲ့သံဇာနောပဋိသတောပဋိသတောမှားရသည်ဖြစ်၍သံဇာနောကိုယ်တိုင်မသာတိတော့သံဃာညာနဲ့ပြည့်စုံနေဖြစ်၍ဝိရိတမိနေရမယ်ဆိုတော့ဒီလိုနေပါတော့ပတိညာနေတဖြည်းဖြည်းချင်းကျဲပြီးတော့သဂရာကံနေပြီးအနာဂါယဟနာဖြစ်လိမ့်အနာဂါဖြစ်လိမ့်မယ်ယဟနာမဖြစ်ဘူးအနာဂါဖြစ်အဲဒီအနာဂါဖြစ်ပြီးတော့
်တရားပေါ်အနာဂါဖြစ်ပြီဆိုရင်တော့ဟိုကာမောသရဏတိမှာနေလို့မဖြစ်ဘူးအနာဂါဖြစ်တော့ကာမရာဂမရှိတော့သူပျော်လည်းမပျော်တော့နေလည်းမနေကျင်တော့နေလို့လည်းမဖြစ်တော့ဘူးအဲဒီကနေပြီးတော့တရားပေါ်ကသုရိယာမှာဘူးတရားပေါ်ကသုရိတဲ့ခါကာလမှာအကနိဋ္ဌာရောက်လိမ့်မယ်အစဉ်တိုင်းအကနိဋ္ဌာရောက်လိမ့်မယ်ဒေဝနိတာတရာဇေဝအကနိဋ္ဌာယတတိနောအန္တိမေဝတ္တမနာမိသောနိဝါသောဘွိတတိဇေဒီဝအကျဉ်တ်တို့သည်ယတတိနောမြတ်သောခြံရာရှိကုန်၏အကနိဋ္ဌာအကနိဋ္ဌာမငယ်သောအသက်ဘုံကံစသည်တို့နဲ့ပြည့်စုံသောကြာကနိဌာလေးမြည်ကုန်၏ကနိဌာကနိဌာမြည်ကုန်သောရေဒီဝါကျင်တ်တို့သည်တန်နေရှိကုန်၏အန္တိမေဝတ္တမနာမိအန္တိမေအဆုံးစွန်သောဘဝသည်ဝတ္တမနာမိဖြစ်လာသောမေကျွန်တို့၏နိဝါသောနေရာသည်သောနိဝါသောသို့အကနိဌာနာတို့၏နေရာသည်ဘုရားတည်းဖြစ်ပါလိမ့်မည်ရှင်ဘုရားအစဉ်တိုင်းရင်ကျက်ပြီးတက်သွားတဲ့အခါနောက်ဆုံးအကနိဋ္ဌရောက်ပြီးပြိဋိဘံဆံရပါလိမ့်မယ်။တရားဘဝကနေပြီးတော့အနာဂတ်ဖြစ်နေပါပြီ။အဲဒီတဘဝတည်းဖြစ်မလား။နောက်ထပ်ဖြစ်ပြီးမှဖြစ်မလား။အဲ့ဒါမပြောတော့ဘူးသူက။တရားဘဝနေပြီးအနာဂတ်ဖြစ်။အနာဂတ်ဖြစ်တဲ့အခါကလည်းအဲ့ဒီကသူ့ရည်သွားတော့ရှိဘူးသွား။သောတာဝါဒ၅ပုံမှာအောက်ထစ်ဆုံးအောက်ဆုံးဖြစ်တဲ့ဝေဟဘုံပုံမှာရှင်းမယ်တဲ့ဝေဟဘုံပုံဝေယဘုံဘုံနာဂံရောက်သွားလို့ရှိရင်အဲ့ဒီဘုံနေမဲ့ရင့်ကျက်တဲ့ပုဂ္ဂိုလ်ကယဟန္တာဖြစ်ပြိဋိနိဗ္ဗာန်သံသာလည်းရှိပါတယ်။မရင့်ကျက်တဲ့ပုဂ္ဂိုလ်ကတော့နောက်ဆုံးအဲ့ဒီအသက်တန်းရှိတယ်။လူသက်တန်းကဘာပေါင်းတစ်ထောင်နဲ့ဟိုနှစ်မဟုတ်တော့ဘူးကျတော့ကဘာနဲ့တွေ့ရတယ်။ကဘာပေါင်းတစ်ထောင်ရှိတဲ့အခါကျတော့အာဝိယဘုံကစုရည်လေ။ဖတ်တာပါဘုံရောက်။အဲ့ဒါကြမ်းင်းကလည်းဒီမှာယဟန္တာမရှင်းနိုင်ဘူးတဲ့သူကနာဂံဖြစ်နေတယ်အဲ့ဒီကစုရည်ပြီးတော့အတ္တဘာဝုံရောက်နေတယ်အတ္တဘာဝုံမှာအသက်တန်းကကဘာပေါင်း2000ကြီးပဲအဲ့ဒီမှာလည်းယန္တာဖြစ်ပြီးပြိဋိနိဗ္ဗာန်ဆံတဲ့ပုဂ္ဂိုလ်ရှိပါတယ်အဲ့ဒီမှာလည်းပြိဋိနိဗ္ဗာန်မဆံမဲနဲ့သူ့မှာတော့ယန္တာမရှိတော့အဲ့ဒီကနေပြီးသူ့တွေလည်းခါကလာအာဝိအတ္တဘာသုဒ္ဓဘာဝုံရောက်မယ်အဲ့ဒီကကဘာပေါင်း4000ကြီးအဲ့ဒီမှာလည်းယန္တာဖြစ်ပြိဋိနိဗ္ဗာန်ဆံတဲ့ပုဂ္ဂိုလ်ရှိတယ်ဒီကြားမင်းကအဲ့ဒီမှာလည်းသူယန္တာမရှိသေးဘူးတဲ့နာဂာချင်းနဲ့ပဲသူ့တွေပြီးတော့တကသုဒ္ဓဘီဝုံရောက်မယ်အဲ့ဒီမှာကဘာပေါင်း8000ကြီးပဲအသက်တန်းအဲ့ဒီမှာလဲယန္တာဖြစ်ပြီးတော့ပြိဋိနိဗ္ဗာန်စာနိုင်ပါလေ။ဒါပေမဲ့လို့ကြာမင်းကတော့ကိုအဲ့ဒီမှာလဲယန္တာမရှိသေးဘူးတဲ့။နာဂံဖြစ်နေသူတွေပြီးတော့တော့အကနိဋ္ဌရောက်မယ်။ဒါကိုပြောတာလည်းကိုကနောက်ဆုံးဘုရားအဲ့ဒီရောက်မယ်အဆုံးဆုံး။ကြားတဲ့ကဘုရားတွေမပြောဘူးအဆုံးဆုံးကိုခုံပြီးတော့ပြောတာ။အကနိဋ္ဌရောက်အကနိဋ္ဌရောက်တဲ့ခါကျတော့မြန်မာတော့ယန္တာရှိရတယ်။ဒီဘုရားလည်းပဲနောက်ထပ်လည်းထမရှိဘူး။ဒီချင်းလည်းမပြောင်းတော့ဘူး။အဲ့ဒီကတော့နောက်ဆုံးပဲသူကတော့ခေါင်းတိတ်ပုံပဲ။ပြောင်းလို့မပြောင်းတော့ဘူး။အဲ့ဒီမှာယန္တာဖြစ်ပြိဋိနိဗ္ဗာန်စာမယ်။အဲ့ဒါဥဒ္ဒံသောတာကနိဋ္ဌဂါမိပုဂ္ဂိုလ်ခေါ်တယ်အနာဂါမသုဒ္ဓဝါဒဘုံရောက်ရောက်ချင်းယန္တာဖြစ်စွာရှိတယ်ယန္တာဖြစ်အတန်းတဝက်လောက်ကြမှာယန္တာဖြစ်တာလည်းရှိတယ်တန်းတဝက်ကျော်လောက်မှာယန္တာဖြစ်တာလည်းရှိတယ်အဲဘယ်ဘုံဖြစ်ဖြစ်သုဒ္ဓဝါဒ၅ဘုံဆိုရဟနာဖြစ်ပြိဋိနိဗ္ဗာန်ဆံပါရှိမယ်လုံးမှာဖြစ်လို့ရှိရင်လည်းပဲတဘုံတဘုံချင်းတစ်ဆင်းချင်းတစ်ဆင်းချင်းတက်တဲ့သောတာရှိတယ်အစဉ်ချင်းမတက်ဖဲနဲ့ခုံတက်သောတာလည်းရှိတယ်ကြောကြောပြီးတက်သောတာလည်းရှိတယ်အခုကတော့ဘုံအစဉ်တိုင်းတက်သောတာပဲအဲအဝိဟာကအတ္တပအတ္တပသုဒ္ဓတာသုဒ္ဓတာသုဒ္ဓတိသုဒ္ဓတိကအကနိဋ္ဌအားလုံးကဘာဘုံဘယ်လောက်ရှိတော့ဆိုတော့1000ရယ်2000ရယ်3000ရှိသွား4000နဲ့9000ရှိသွား7000နဲ့ဆိုတော့9000 8000ဆိုတော့15000 15000ရှိသွားနောက်ဆုံးအကနိဋ္ဌက16000ရှိတယ်15000နဲ့16000နဲ့ပေါင်းတော့က5000 6000 3000နဲ့1000ပေါ့အဲကဘာပေါင်း3000 1000အဲ့ဒီကြမှာတရားနဲ့ကသူကယဟန္တာဖြင့်ပြိဋိနိဗ္ဗာန်ဆံမှာဟုတ်ဘူးဝိစီရယ်အဲ့ဒါသူတူတဲ့မဟုတ်ဘူးတဲ့အနာရဝိန်တထေကြီးဆရာလက်ထက်ကဒီလိုအကြောင်းတော်ထူတာနဲ့ကျောင်းတာကဖြစ်တဲ့အနာရဝိန်တထေကြီးပြီးတိုင်းပဲတဲ့သူလည်းပဲနတ်စီကနေပြီးတော့အနာဂံဖြစ်ပြီးတော့အဲ့ဒီလိုပဲသုဒ္ဓဝါဒပုံနေတင်လိုက်တယ်ဆိုသူလည်းပဲကဘာပေါင်း3000 1000အဲ့ဒီကြမှာရဟန္တာဖြစ်ပြိဋိနိဗ္ဗာန်ဆံ
ဝိသကာကျောင်းမကြီးဘုရားရောင်ကျောင်းမကြီးဝိသကာဆိုသူသူလည်းပဲဒီလိုပဲတဲ့နောက်ဆုံးမိမာလည်းတိကနေပြီးတော့ပရဏိမိတနဲ့ပရဏိမိတကနေပြီးတော့အနာကဖြစ်ပြီးတော့သုဒ္ဓဝါသရောက်အဲ့ဒီကြတော့ဟိုနာဟိုလည်းအမျိုးသမီးတွေမဟုတ်တော့ဘူးနာမိမမဟုတ်တော့ဘူးမှာဒီမှာကတော့အတူတူပဲယောက်ျားရဲ့မိမရဲ့အခွဲချမ်းပြီးအတူတူပဲဘုံဝန်သနာနေအဲ့ဒီမှာသုဒ္ဓဝါသဘုံနေအဝိယအတာပါသုဒ္ဓသုဒ္ဓတိကနေဒဆင်းနေတဲ့ပြီးတော့ကဘာပေါင်း3000တထောင်ကျရင်ပြိဋိဘသာမအတူတူပါပဲသူအဲ့ဒီမှာတရားမင်းနာရီတိဝိသကာဘုဘဝမှာမွေးလျော်တဲ့တတ္တဝါတွေကချမ်းသာနဲ့ပြည့်စုံတယ်ဆိုတဲ့ပုဂ္ဂိုလ်ကတော့သူတို့လိုပုဂ္ဂိုလ်မရှိဘူးတဲ့ဒီပုဂ္ဂိုလ်တွေဟာလည်းချမ်းသာပြည့်စုံဆုံးပဲတဲ့အဲဒီလိုပရိနိဗ္ဗာန်သံဃာကိုကြည်ပြီးတော့ပြောပါတယ်တဲ့ဒါကြောင့်လည်းပဲအကြံနဲ့ကသူဝမ်းမြောက်ပါပဲနောက်ဆုံးကြလို့ချင်းအဲဒီကအနာဂတ်ဖြစ်ပြီးတော့ဇမတိသုဒ္ဓဝါသရောက်သုဒ္ဓဝါသ၅ဘုံနဲ့ဆင်းနေတက်ပြီးတော့နောက်ဆုံးကဘာပေါင်း3000တောင်ရှိတဲ့ခါကြတော့ဘုအကနိဋ္ဌဘုံကနေပရိနိဗ္ဗာန်ဆံရပါလိမ့်မယ်ဆင်းရဲခါတဲ့အဲဒီမှာညင်းရမှာဘူးဒုတိယကတော့ဘယ်ပြီးတော့မလဲအရင်ပရိနိဗ္ဗာန်သာနာမသိဘူးဒါပဲလေအဲဒီမှာတခါတဲ့ပရိနိဗ္ဗာန်စံငယ်နဲ့အရိမတရားဖျားတွေလည်းပဲသူခုသွားရပြီအရိမတရားဖျားတွေအဲဒီမှာသုဒ္ဓဝါသဘုံကနေပြီးတော့ခုရပါလေအာဝိယဘုံကနေပြီးခုရမှာပဲနောက်ကြားတဲ့မှာတော့ဒီသဘာဝ၃000အတွင်းတော့ဖျားပွင့်မုံမပေါ်ဘူးမပွင့်ရင်အပြစ်စကားဘုရားတွေပဲပွင့်ရင်အဲ့ဒါတွေလည်းသူလာခုရမှာပေါ်တယ်တော့သဘာဝလောကအကြောင်းတွေတော့အများကြီးပြီးသွားမှာပေါ့အဲဒီမှာပရိနိဗ္ဗာန်စံမှာအဲ့ဒါကိုအကြောင်းပြုပြီးတော့ဝမ်းမြောက်ရတယ်ဆိုတဲ့အကြောင်းကိုလျှောက်ထားပါတယ်အဲဒါဆိုသားမအောင်လားဒီဥစ္စာဒုမဲ့ဖို့ညာတရားပြန်နိဗ္ဗာန်ကနေထားတဲ့ဒုမဲ့ဖို့ညာဆိုတော့ခဏကပြောတယ်လူပြည်မှာဒုတိယသရိုင်းမဲ့ဖို့ညာရပါလိမ့်မယ်ဒါတခုပေါ့နောက်အဲဒီကသူ့တွေတဲ့ခါကျတော့နှစ်ပေါင်း3ကြိမ်6သန်းလောက်ကြာတဲ့ခါကျတော့တရားပြန်ပြီးဖြစ်ပါလိမ့်မယ်တဲ့ဒါဝိနနာပြန်တရားပြန်နိဗ္ဗာန်ကနေတာအဲဒီကြားဘဝနေပြီးတော့အနာရသိအဲဒီကနေပြီးအဝိယအတ္တဘုရားတော်သုရတိကနေထာသင်လိုက်တဲ့တော့ကနေထာကြတော့သဘာဝပေါင်း3000နဲ့1000ကြတာဒီမှာပြိနိဗ္ဗာန်ဆံရပါလိမ့်မယ်အဲဒါအကြောင်းပြုပြီးတော့ဝါမျက်ဝါတော်ကို6ခုကဲဆိုဒုမဲ့ဘုံညာဒုမဲ့ဘုံညာတရားပြံတရားပြံနိဗ္ဗာန်ကနေထာနိဗ္ဗာန်ကနေထာဒုမဲ့ဘုံညာဒုမဲ့ဘုံညာတရားပြံတရားပြံနိဗ္ဗာန်ကနေထာနိဗ္ဗာန်ကနေထာဒုမဲ့ဘုံညာဒုမဲ့ဘုံညာတရားပြံတရားပြံနိဗ္ဗာန်ကနေထာနိဗ္ဗာန်ကနေထာโจ6บาสุ6บาเมียญาญาเมียญาตะจาลวนบาตะจาลวนบาโจ6บาสุ6บาเมียญาญาเมียญาตะจาลวนบาตะจาลวนบาโจ6บาเมียญาญาตะจาသားရည်အကြောင်းနဲ့လျှောက်ပြီးတော့ဆုံးကြတော့မြတ်စွာဘုရားကိုအယောသေးပြုခြင်းနဲ့စပြီးတော့လျှောက်ပါလေယံကရောမတိဇမုနောတမန်ဒေဝေဟိမာရိသာဒရိသာတုံချံကသမခန္ဓာပါမံကရောမတိမာရိသာရှင်ဘုရားဘုဝေရှိခာကာလ၌ဇမုံသောဗြဟ္မာမင်းအားသမန္တေဝေဟိနတ်တို့နှင့်တကားမယံကျွန်တော်တို့သည်ရခြင်းအယုသိပြုခြင်းရှိကိုပူဇော်ခြင်းကိုကရောမပြုခဲ့ပါကုန်၏
စီးတော့မှာတော့တပည့်တော်တို့ဟာပြမာကိုယ်ဝင်ကြပါရဲ့လူပြည်လောကကကိုယ်လည်းလားမရကိုယ်ကိုယ်သလိုပေါ့တယ်လည်းလူပြည်လောကကလည်းတော့ချိုတော်ရဆိုရင်ပြင်းပြပင်လေးကိုယ်ဝယ်တာရှိတယ်တော်တွေတောင်းနေကိုယ်ဝယ်တာရှိတယ်ဒီလိုကြီးကကြီးတွေလည်းကိုယ်ဝယ်တာပါပဲအင်းကြီးတွေအိုင်ကြီးတွေလည်းကိုယ်ဝယ်တာပဲပင်လေလည်းကိုယ်ဝယ်တာပဲမြစ်တီချောင်းတွေလည်းကိုယ်ဝယ်တာလူတွေအမျိုးမျိုးပဲတော်တချို့လည်းဒီပင်နေတဲ့ယုတ်ကုသိုလ်တွေတောဆောင်တာတောင်ဆောင်တာတွေကိုယ်ဝယ်တာရှိတယ်။အကျိုးလည်းပဲဒီကောင်းငင်ကနတ်တွေဆိုပြီးတော့မမြင်ရတာမှန်ပြီးကိုယ်ဝယ်နေတာလည်းရှိတယ်။လူတွေကမမြင်ရတဲ့နတ်တွေကိုကိုယ်ဝယ်ကြတာပေါ့။နတ်တွေကလည်းသူကဇမားဆိုမြင်ရတာပေါ့။ဇမားတခါတခါကြားတဲ့အခါသူတို့မြင်ရတယ်။ဒီကိုကြည့်တယ်။အဲဒီဇမားကိုသူကကိုယ်ဝယ်ရတယ်။အားလုံးကတတိယတော့ရှေးတုန်းကတော့အားလုံးနတ်တွေနဲ့တကွပဲ။ဇမားကြီးကိုယ်ဝယ်ကြတယ်ဗျာ။ဇမားရှိခိုးနေရတယ်ဇမားရှိခိုးကြပူဇော်ကြဒါတွေလုပ်နေပါလေတိရစ္ဆာတုံရှံကတ္တမဣဇယခုခါကာလနိုင်မှုကတုံရှံရှင်ဖျားအတန်သို့ရှိခိုးပူဇော်ခြင်းယုတ်တိခြင်းမှုကိုကတ္တမပြုပါကုန်တော်အရှင်ဖျားတဲ့ဒီနေ့ကစပြီးတော့ဖြင့်အဲ့ဒီဇမားကြီးရှိခိုးနေကြပူဇော်နေကြလုပ်တယ်မလို့ဖဲနဲ့ရှင်ဖျားကလည်းရှိခိုးပူဇော်ပါတော့မယ်ဘုရားကလည်းရှိခိုးပူဇော်တော့မယ်လို့သူပြောတယ်ဟုတ်လားအဲ့ဒါယူကြည့်တယ်တော့ဆရာတရားမှာပြီးပါလို့ရှိရင်ဘုရားကိုပဲတော့ယူဒီလေးနဲ့ပြွာမှာမလွယ်မကင်းတာတိရစ္ဆာန်တွေကတော့ရှိရမှာမို့လဲဘုံမှာကြောက်ကြကောင်းတဲ့ပုဂ္ဂိုလ်တွေရှိခိုးရတာယူရတာတွေလို့လည်းရှိတာပါပဲဟိုလူစိုးသူစိုးတွေကြတဲ့ရှိခိုးတောင်းမှာတော့ဒီလိုလည်းရှိတာပေါ့ဒါကတော့ကြောက်ရှိလို့ပေါ့အဲတချို့လည်းပဲနတ်တွေဘာတွေကသူစားမှုဆိုလို့ကြောက်လို့ရှိခိုးရအဲ့ဒါတော့ပြင်ဒါအပြင်းမရှိပါဘူးဓမင်းကသံတရာကောင်းကျိုးတွေပေးလိုက်မယ်တော့အာကိုပြီးတော့ယုံကြည်တာကတော့အဲ့ဒါကတော့သူကဘာသဘာဝမကြောက်ဘူး။အဲနတ်တွေဘာတွေကိုသံတရာကောင်းကျိုးတွေရလိုက်မယ်လို့ညော်လိုက်ပြီးရှိခိုးလို့ရှိရင်တော့ဒီဥစ္စာကတရားကိုအယူသိမှုဖြစ်တယ်သူ။အခုရှိကဇမားကြီးကိုဝယ်နေတာပဲလေရှိခိုးနေတာဒီလိုကနေ့ကစပြီးတော့တဲ့ရှင်ပြားကိုရှိခိုးပါတော့ဟန္တာရေခုလည်းငယ်တာမန်ကိုယ်တိုင်ပြုပါတော့ယူသိရှိခိုးခြင်းမှုကိုတုံရှာရှင်ဘုရားကရောမပြုပါကုန်၏ရှင်ဘုရားတဲ့မြတ်စွာဘုရားရှိခိုးကြောပြီးတော့လျှောက်ထားပါလေအဲဒီလိုလျှောက်ထားပြီးတဲ့နောက်သူ့ဟာလေးပါလေဆိုမှာသားကြီးဟာပထမကမြတ်စွာဘုရားဒီကိုကရောကိုရရှင်းဥစွာဝင်တော့သစ္စတိခဏသားကိုစောင်းနဲ့ပြီးပြီးတော့ပူဇော်ခိုင်းရတယ်တော့အဲဒီကနောက်သစ္စတိခဏသားနဲ့စကားလက်ဆုံးကြမှာသူဝင်ပြီးတော့ကရောကြတယ်ဒီဇေဒီကနာသားကိုရှေ့ဆောင်ခေါ်သွားဟိုပထမအစတုန်းကလည်းပြောခဲ့ပါတယ်ယူသေးတဲ့သဘောပါပဲဟိုဆရာတော်ဥပ္ပုအကြောင်းနဲ့ဆရာတော်ဥပ္ပုအကြောင်းနဲ့အဲဒီတော့ကဟိုတယ်မော်ရင်နောင်တော်ကြီးနဲ့ခေါ်တာပေါ့လေကွာအဲဒီအကြောင်းနဲ့အခုပြောခဲ့ပါတယ်မင်းမင်းမယ်လို့ဆရာတော်ကြီးကြီးရောက်တော့ဆရာတော်ကြီးကတကယ်လဲအဲဝန်အဲအတွင်းဝင်လို့တဲ့ဝင်ကြီးကသွားပြီးတော့ကြောက်တယ်အရှင်ဘုရားဘေးမင်းမြတ်လာနေပါတယ်ဆရာဆက်ကြောက်ဆရာတော်ဥပုဘ္ဗာလည်းတော်တော်ဘောက်ကြကြတယ်ဒီဝါရဲ့လို့ဆိုဆင်းသူကဆက်ဆံရေးပါတယ်သူကတဲအဆင်ပြေဖို့မပေါ်ဘူးအေးကွာမင်းတို့ဘုရင်လာပါနဲ့ငါကတကယ်တည်းပါအယူအသည်ပြုပြီးအခါရအောင်ပါလားသူလာကျင်တာတော့ငါဒီမှာမိုက်တဲ့ဒီလာကြတော့ပါသူပြောလိုက်တာဆိုတော့ပြောလိုက်တော့ငါတဲ့နောက်တော့မပြောပါဘူးလေသူကဘုရားယူသေးတော့ပေါ့လေရှင်မင်းကလည်းအဲ့ဒီမှာပဲတကယ်တည်းနေရင်ပဲဒီမှာမင်းအခင်းကျင်းပါရှိနေမှာတော့အဲ့ဒီမှာကြတော့ပြီးတော့စကားလည်းမပြောပါဘူးကြတော့ပြီးတော့ပြန်သွားကြတယ်လမ်းကြတော့မေးတယ်ဒီမင်းဟိုဆရာတော်ကြီးကမင်းကြောက်တော့ဘာပြောတော့ဒီလိုဒီလိုပြောစီးกว่าမင်းမလျှောက်တော့ငါလည်းလျှောက်တော့မလျှောက်အောင်ပြောတယ်သူကယူသေးတဲ့သဘောပါပဲတကယ်ဆိုတော့မင်းဆိုတာတကယ်တည်းပါအဲ့ဒီတော့အာနာပိုင်းနေပဲလူတယောက်ကိုသတ်ကျင်သတ်နိုင်တာပဲ။ဘာအကြည့်ရှိရှိမရှိရှိသူ့အာဏာပိုင်းနေတာပဲ။ဒါတကိုးရှိနေတာပါပဲ။အခုကြာမင်းဟာလည်းဒီလိုပါညစွာကြားတာသိကတယ်ဆိုတာအဲယူသေးတဲ့သဘောနဲ့သူကခွင်တောင်းပြီးတော့မှသူသိကတာကိုအာယူသေးတဲ့သဘောပဲ။ဒါတော့ကြာမင်းကစေတိကနာသာရှေးဥစွာဘုရားစီလှုပ်ပြီးတော့ခွင်တောင်းအဲဒီခွင်ရမှဘုရားသိကရလို့တဲ့ဒီသတိကနာပါကျေသူတင်တယ်အမှင်ကျေသူတွေများတယ်တဲ့မင်းအကြောင်းပြုပြီးတော့သိကရတရားနာရပြီးတော့အကျိုးတွေရပြီးတော့သွားကျေသူတွေများတယ်တဲ့ပြီးတော့မင်းကို
အဖလက်ထက်ကရတဲ့အနာမင်းကြီးຢာလူမင်းပေးရမယ်ဆိုຢာလူတဲ့ပေးနောက်တစ်ခုကမင်းတို့ရှိပြီးတော့နေ့တည်းဆွဲလာပြီးတော့နေတဲ့သူရိယဝိသက်သာဆိုတဲ့နာသမီးလည်းပဲမင်းပေးပါလေလို့သူကပေးတယ်။သူကအဲ့အရာတွေလည်းပါတယ်ကိုသူကဘုရားလျှောက်တဲ့ဟိုစောင်းသိချင်းထဲမှာသူကဒါလည်းပါတယ်။အဲသက်ကောစီမီဝရံပြစ်သာဒါလီနာနာမိတော်တာဟံဗရိဝါရိယလေးဧဝံကာမောတလုံးမောင်းပါအဲဒီသစ္စဇိကနာသာကရသော်ဖျားဖျားမဖြစ်မိဖျားဖြစ်ကစားလို့ပါပေါ့အဲ့ဒီအချိန်မှာသူကဒုရိယဝိသတာနာသမီးကိုသူကဆွဲလာပြီးတော့နေတော့ဗေနီးနဲ့မှသူဆောင်းသွေးဆောင်လို့မရတဲ့ခါကလည်းသူကသူစောင်းယူပြီးတော့အနီးပါသွားတယ်ဒီစောင်းသခြင်းနေနဲ့စောင်းကြည့်တယ်ဆိုတာကိုအဲ့ဒီစောင်းသခြင်းနေနဲ့ဒီလောကမှာဆိုရင်ချင်းချိတ်ဆက်ပြီးကြတာပြောဆိုတဲ့စကားမျိုးတွေပေါ်တယ်သူသူသိချင်းတွေကဘုညာအဲ့ဒါတွေတော့တဲပြီးတော့ဘယ်နဲ့မပြီးလို့စောစောကတဲမဲ့ဘယ်နဲ့မရွတ်ခဲ့ပါဘူးနည်းနည်းနှစ်ဖို့သုံးဖို့လို့တော့ရွတ်ပြခဲ့တယ်အခုလဲဆိုင်းလာတော့ဒါလေးတခုရွတ်ရတယ်သူသိချင်းတွေမှာသက်ကောစင်မီဝရံဒိသသက်ကောကြမင်းသည်ဒါရဏနံဒါရဏနတို့ဤဣဒ္ဓရောအရှင်ဖြစ်တော်မူသောသေကောတရားမင်းသည်မေင့ဝရံလူကြီးအားစုကိုတောင်းတော်ဟုသုလကိုစေရစွာကြေပညာံမကြမင်းကမင်းလူကြီးအားရစေမယ်ငါသုပေးတယ်လို့ဘယ်လိုများသုပေးခဲ့လို့ရှိရင်သုလကြီးပေးခဲ့လို့ရှိရင်ဟာငါသည်တံသင်သုရိယဝိသုဒနာသမီးကိုဝရေရံသုတောင်း၍ယူပါအာမေဃာဤကာမောချစ်ခင်ဆွဲလာခြင်းသည်ဧဝံဤတို့တော်မြဲမြံခိုင်ခံလာပါ၏ဒီချင်းကိုသာရရာကြည့်အောင်လို့အတန်ထဲပါနဲ့ဆွဲပြီးတော့ဆိုရင်တော့ကောင်းမှာဘုညေတော့အသေးပဲပြီးအောင်လေကျတော့မကောင်းဘူးမင်းကသူဆိုတော့တော့တော့ကောင်းမှာပါသူကစောင်းနေတကားတယ်ဆရာကတော့ကြည့်ကြည့်ပါလားပဲစောင်းမှာနဲ့ချင်းမှာနဲ့ကိုက်နေတယ်ဆိုတဲ့တကားတယ်တဲကောင်းတယ်လို့ဆိုတော့ဘုညေဆိုတဲ့မျိုးဆိုရင်လည်းကောင်းနေတော့တယ်ဆိုရင်တော့သာမကောင်းဒါပေမဲ့လည်းသူကအသေးပဲကတော့ပြီးပါပြီ။ဆရာမင်းကလည်းလူကြီးအားစုတောင်းတော့မင်းပေးမယ်ဆိုလို့ရှိရင်တည်းငါတခြားစုမယူဘူးတဲ့။ဒုရယဝိသသာတဲ့မင်းကိုပဲငါတောင်းပြီးယူမှာတဲ့။ဒါတော့ကိုဆွဲလာနေတာ။သူကသူ့ပါတာကိုအဲ့ဒါအကြောင်းပြုပြီးတခြားမင်းကသူ့ကိုပေးတာ။အဲဒုရယဝိသနာသမီးလည်းမင်းကပေးပါလေ။မင်းကြည့်သူများတို့ဆိုပြီးတော့သူကသူ့ပေးလိုက်။သူ့ပေးပြီးတော့တခါလိုက်ရသော်ပြတရားနာလို့ခုပြောတဲ့အကျိုးတွေရသွားတဲ့အတွက်ဝမ်းမြောက်ဝမ်းသာလို့လည်းခါတယ်ညီကြီးကလည်းလက်ပုတ်ပြီးတော့အကြမ်းကပူတန်းကျူးလိုက်တယ်တဲ့ဘာဥဒါနောဆိုနမောတသဗ္ဗဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓသနမောတသဗ္ဗဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓသနမောတသဗ္ဗဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓသလို့သုံးရင်ပူတန်းကျူးတယ်ဒီနမောတသကတော့ဘုရားဘာသာဘုရားသာသနာမှာတော့အမှန်တန်ထင်ရှားတဲ့တရားပါပဲတရားတွေမှာတော့ထင်ရှားဆုံးလို့ဆိုအောင်ပါပဲနမောတသနဲ့ဘုရားသရဏဂစ္ဆာမိတို့ဒီသရဏဂုံနဲ့နမောတသတော့ဘုရားဘာသာဆိုရင်လူတိုင်းလူတိုင်းကြားပါပဲဒါထင်ရှားဆုံးပါပဲဒီတရားတော်တွေနဲ့အဲတချို့ကဘယ်ဗြမာကြီးကနမောကိုဆိုတယ်ဗျာမင်းကတသကိုဆိုတယ်စသည်ချင်းပေါ်လေးနမောကတူတသကတူအဲဘဂဝါတော်ကတူအရဟတော်ကတူသမာသမုဒ္ဒတာတူဘယ်လိုခွဲကြပြီးတော့တချို့စာလေးတွေရေးထားရှိတယ်ပိဋကတ်တွေလိုက်ကြည့်တော့ဒီလိုဟုတ်ပါဘူးအကုန်လုံးအစုံကြီးတွေပါပဲသာမတိပြမကြီးကလည်းနမောတတာဘဂဝါတော်အရဟတော်သမာသမုဒ္ဒတာစုံဇာနင်းကလည်းနမောတတာဘဂဝါတော်အရဟတော်သမာသမုဒ္ဒတာစုံဟောဇမာဟုဆိုတဲ့ပြမကြီးကပုဏ္ဏကြီးကလည်းမြတ်စွာဘုရားရှိခိုးတဲ့ကနမောတတာဘဂဝါတော်အရဟတော်သမာသမုဒ္ဒတာစုံဒီရပုဂ္ဂိုလ်တွေလည်းအကုန်လုံးပါပဲဒီလိုနမောတတဘုရားတော်ရာတော်သမာဓိဘုရားတော်အဆုံးကြီးတဲ့ပါပဲ။ဟဲ့လား။အဲဒီနမောတတဘုရားတော်သာဖျက်ရှိခိုးပဲ။အဲ့ဒါနဲ့ဥဒါကျူးတယ်။ညီကြီးကိုလက်နဲ့ပုတ်တာကဘာအရေးပဲလို့ဆိုတော့အာဒီညီချင်းပေါ်မှာတည်ပြီးတော့ငါဒီတရားရတယ်။ကောင်းမင်ပေါ်မှာတည်ပြီးတော့ရတာမဟုတ်။ကောင်းမင်ပေါ်နာပြေမှာတည်ပြီးတော့ဒီတရားတို့ရတာမဟုတ်ဒီညီချင်းပေါ်မှာတည်ပြီးတော့ဒီတရားတို့ရပါသေးတယ်။
မင်းနဲ့ငါရမိတ်ဆွေဖြစ်ပြီးတော့မင်းဘုံမှာတည်ပြီးတော့ငါဒီတရားတွေရပြီရဲ့ဆိုတဲ့အနေနဲ့တက်တည်ထူပြီးတော့လဝနဲ့ပုံပြီးတော့အာရပါရဥဒန်းကျူးတာတဲ့ဥဒန်းနဲ့ကျူးစရာကောင်းပါလေအဲ့ဒါဒီတော့ဘောဟောတဲ့အခါကလားတရားမင်းကလည်းသောတာပန်ဖြစ်တယ်ဒါလည်းမကပါဘူးတဲ့ရှင်းပေါင်းတော့နတ်တွေလည်းပဲတရားသူတွေရကြပါလေနတ်ရှင်းပေါင်းနတ်တွေလည်းအများကြီးလည်းရတော့ဘူးရမှာပါပဲရကြပါပဲတရားတွေနာကောင်းတဲ့တရားတွေအဲဒီတရားတွေရပြီးတော့သွားပါတယ်ဆိုတော့ကြောင့်ဒီသက်ကပညာသုံးပါအမှန်တန်ကိုကြီးညိုစရာကောင်းပါလေအစအရင်ကချီးတာတွေကလည်းပဲအမှန်ကောင်းအလယ်ပိုင်းလည်းကောင်းဆုံးမင်းလည်းကောင်းအဲတော့အခုတရားထုတ်လာတဲ့ပုဂ္ဂိုလ်တွေအတွက်တော့ဘိုးကောင်းဘယ်လိုကောင်းလဲတရားမင်းကသူ့အကျိုးတွေပြောတော့တာကိုအဲဒီအကျိုးတွေကိုတို့လည်းတို့ရမယ်အကျိုးတွေပဲဟုတ်လားကြာမင်းရတယ်လို့တို့လည်းဒီကျိုးတွေရမှာပဲအကုန်လုံးထတ်တူမကြစေကောင်ဘောလေထတ်တူကြတာလည်းအများကြီးပါပါတယ်ခေါင်းကနောက်ဘဝမှာကိုဖြစ်စင်ရဖြစ်ရမယ်ဆိုတာသူကဖြစ်နိုင်တယ်ဆိုတော့ရှေ့ဘဝတွေမှာဒီတတိတံစဉ်နဲ့ပြည့်စုံပြီးတော့အသိလျော်သောနေခြင်းဖြင့်နေသွားရမယ်ဒါဖြစ်နိုင်တယ်တိုးတက်ပြီးတော့အထက်မဲ့ဘဝတွေလည်းရသွားလိမ့်မယ်ဒါဖြစ်နိုင်တယ်နောက်ဆုံးကြလို့ရှိရင်တော့အဲပရိနိဗ္ဗာန်သံသာတော့ဓမ္မကြီးသံကျမတို့ရောက်ပြီးသာမဲ့ပုဂ္ဂိုလ်တွေလည်းတရားဖြစ်နေတာပဲကိုယ်ကဖြစ်ရှင်လို့ရှိရင်အခုလူဘဝတွေဇာန်ရမယ်လူဘဝကဇာန်ရသွားလို့ရှိရင်နတ်ဘဝတွေရောက်သွားရင်အဲ့ဒီမှာပြမတိပရိနိဗ္ဗာန်ဇာန်မှာပဲသုတော်ဝါသတွေသွားပြီးဇာန်နေတာအဲအခုလူဘဝကပဲဇာန်မရတဲ့အောင်တော့လူဘဝကတရားတို့ရောက်သွားတဲ့ပုဂ္ဂိုလ်တွေကသေဒီချမ်းမဲ့နတ်ပြည်လောကရောက်အဲ့ဒီရောက်တဲ့အခါကလာကြရင်တရားနှလုံးသွင်းပြီးတော့ဇာန်လုံးလုံးကူနေရတယ်အဲ့ဒီမှာအဲဇာန်ရပြီအဲ့ဒီကနေပြီးတော့ဇမတိရောက်ပရိနိဗ္ဗာန်သာနိုင်တာပဲအဲ့ဒီတော့ဒီအကျိုးတွေဟာဗျာမင်းသာရတဲ့အကျိုးတွေမဟုတ်ဘူးတို့လည်းဒီအကျိုးတွေရနေတာပဲလို့နှလုံးသွင်းပြီးတော့ဝန်သာစရာတွေပါပဲဒါရင်ဒီကလည်းသုံးပြီးသက္ကပညာတို့ကုန်ပြီနောက်ကရင်ကြလို့ရှိရင်တော့ဘဝဇလာပြည့်အောင်မတရားသိဟောရမယ်ဇမဥစ္စာတရားတွေဟောမလို့ယူရထားပါတယ်အဲဒီသံဃာကလေးသုံးဖို့ဆိုပြီးတော့ဒီနေ့တရားသိနေတယ်လေးနိုင်လည်းပြီးသွားတယ်။သကြာအသေးသကြာအသေးတို့ရာချီတို့ရာချီနေလေးသင့်လျော်စွာနေလေးသင့်လျော်စွာသူ့မဲ့ဖို့ညာသူ့မဲ့ဖို့ညာသကြာပြန်သကြာပြန်နိဗ္ဗာန်ခဏိထာနိဗ္ဗာန်ခဏိထာအကျိုး၆ပါးအကျိုး၆ပါးဉာဏ်ညာဉာဏ်ညာသေဒနာတော်၌ခေါ်ကြတော်မူပါသောမိဝဲသည်မမိဝဲသောတရားတော်နားလည်ကြ၏မမိဝဲသောတရားတွေရှောင်ကြ၏မိဝဲသောတရားတွေပွားများကြ၍ဝိပဿနာဉာဏ်စင်ရိယမဉာဏ်စင်ဆင်းရဲခတဲ့ဉာဏ်ဖြစ်သောနိဗ္ဗာန်ချမ်းသာများကိုမိမိတို့လိုရှိရသောမဉာဏ်ပုံညာတို့ဖြင့်ဉာဏ်ညာစွာဆက်ရောက်၍မြတ်မောပြုနိုင်ကြပါစေကုန်သတည်း